ပရိသတ်များအားလုံးမင်္ဂလာပါရှင်။ခင်နာထိမန့်ချန်နယ်ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့တက်ဆက်ပေးမယ့်ဆက်လက်ကစိုင်းစရာမိုးကြော်သူရေးသားထားတဲ့ငရေပြည်မှလာတဲ့စီတမန်စသင်းပိုင်းကိုတက်ဆက်ပေးသွားမှာဖြစ်ပါရစေရှင်။မင်းလိုလူမျိုးကိုဒီတစ်ခါပဲကြုံရသေးတယ်ဗျာ။ရှောင်းရှောင်းကဝမ်ဖုံကိုချီးရင်းနဲ့တပင်းချလိုက်တယ်။ဝမ်ဖုံကလည်းပြုံးလိုက်ပါရစေ။ခမည်းတော်ဖြစ်လို့တပင်းချနေရတာလေ။ရှောင်းရှောင်းကတပင်းတစ်ချက်ချလိုက်ပြန်တယ်။ကျုပ်ကစိတ်မကောင်းဖြစ်လို့ပါပါများစိတ်မကောင်းဖြစ်ရတာလေရှောင်းရှောင်းကကျုပ်လိုလူမျိုးတယောက်ကမင်းလိုယူနေတဲ့တယောက်နဲ့တွေ့ရတာတော်တော်ကံကောင်းတယ်လို့ယူဆရပါတယ်ဝမ်ဖုံကကံကောင်းတာလားကံဆိုးတာလားဗျရှောင်းရှောင်းကပထမတော့ကံဆိုးတယ်အခုတော့ကံကောင်းနေပြီဗျဝမ်ဖုံကနားမလည်နိုင်ပေဖြစ်သွားတယ်ရှောင်းရှောင်းကစကားဆက်လိုက်ပါတယ်ကျုပ်ကမင်းကိုမတွေ့ခင်ကအဆအဆရရအဆင်ပြေပါတယ်ဒါပေမဲ့မင်းနဲ့တွေ့ပြီးတဲ့နောက်တော့အချိန်ကြီးဆိုးလာတယ်ကွာဒါကြောင့်ပထမပိုင်းမှာကျုပ်ကကန်ဆိုးတယ်လို့ပြောတာပါဝမ်ဖုံကနားထောင်နေပါတယ်ရှောင်းရှောင်းကစကားဆက်လိုက်တယ်ဒါပေမဲ့ပထမအချိန်မင်းရဲ့ဓာတ်ချက်နဲ့ငါမသိဘူးဒုတိယအချိန်မှလည်းမင်းကအကျူးထားပြီးငါ့ကိုဓာတ်နဲ့လိုက်ခုတ်တာတော့ကျုပ်ကလွတ်အောင်ပြေးနိုင်လို့ကျုပ်ကန်ကောင်းတယ်လို့ပြောတာပါဝမ်ဖုံကပခုံးတစ်ချက်တွန်းလိုက်တယ်အဲ့ဒီချိန်တုန်းကအယူထားတဲ့လူကကျုပ်တယောက်တည်းမကပါဘူးဗျာရှောင်းရှောင်းကမင်းအယူထားတော့ကမင်းနဲ့ငါနဲ့နှစ်ယောက်ထဲကျန်တော့တယ်မဟုတ်လားမင်းကသက်စရာရှင်လဲကျုပ်ကိုပဲတက်ရမှာပေါ့ဝမ်ဖုံးကရှိမောလိုက်ပါတယ်ဟုတ်တယ်ဗျာကျုပ်ကခမည်းကိုအသေးမတက်ခဲ့တာတို့တို့ကိုအဟောင်းစရာကောင်းနေရှောင်းရှောင်းကဒါကြောင့်ကျုပ်ကကံကောင်းနေလို့ပြောတာပါဝမ်ဖုံးကခမည်းပဲကိုသွားလဲဖင်းရန်တက်ကိုကံမခမည်းဟိုကိုဘာသားလုပ်တာလဲရှောင်းရှောင်းကဘာမှမလုပ်ပါဘူးဟိုမှာကျုပ်တပည့်နှစ်ယောက်ရှိနေသေးလို့ပါဝမ်ဖုံးကခမည်းမှာတပည့်နှစ်ယောက်ကျန်သေးတယ်ဆိုတာဟုတ်လားရှောင်းရှောင်းကအခုတယောက်မှမကျန်တော့ပါဘူးဝမ်ဖုံကအားရတဲ့နွားလေသူတို့ဘယောက်သွားကြရလဲသူတို့တေကုန်ကြလို့ပေါ့ဘသူကတိုက်လို့လဲမသိဘူးဝမ်ဖုံကလီတာရှန်ဘက်သူနဲ့လိုက်တယ်ခမည်းလူရဲ့လက်ချက်မဟုတ်လားလီတာရှန်ကမဟုတ်ပါဘူးရှောင်းရှောင်းကမင်းလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးဆိုရင်ဝှထင်ဝမ်းများဖြစ်နေမလားလီတာရှန်ကခေါင်းခါရှန်လိုက်တယ်သူလည်းမဟုတ်နိုင်ပါဘူးရှောင်းရှောင်းကမင်းဘာဖြစ်လို့ပြောနေရတာလဲလီတာရှန်ကဝှထင်ဝမ်းကဒီလိုသိငယ်တဲ့လူကိုဘယ်တော့မှမလုပ်ဘူးရှောင်းရှောင်းကတပြင်းတစ်ချက်ချလိုက်တယ်ဒီလိုဆိုရင်ဒီမျိုးကလေးမှာတတိယအင်အားစုများရှိနေရလားလီတာရှန်ကမျက်မှောင်ကိုသွားတယ်ကျမတော့မတွေ့မိဘူးဒါဖြင့်ဘဘကန်တို့ကရောလီတာရှန်ကပြောလိုက်တယ်သူကကျမလူဆိုတာထင်ရှားနေပါတယ်ရှောင်းရှောင်းကခေါင်းခါရှာလိုက်တယ်သူ့ကိုကြည့်ရတာမင်းကိုအစိမ့်လိုက်ဝါစာမတက်မုန်းနေတယ်လို့အထင်မိပါတယ်လီတာရှန်ကပြောလိုက်တယ်ဘာပဲဖြစ်ဖြစ်သူကကျမကိုကိုထိလက်ရောက်မထိရဲပါဘူးရှင်ရှောင်းရှောင်းကမျက်မှောင်ကိုသွားတယ်ဒီလိုဆိုရင်ဒီနေရာမှာလှုပ်ဝက်တဲ့လူသက်သမားတယောက်ကရှိအောင်ရှိအောင်မယ်သူစကားကိုကြားလိုက်တဲ့အခါမှာဝမ်ဖုံကြောချမ်းသွားပါတယ်လှုပ်ဝက်တဲ့လူသက်သမားဒီလူသက်သမားကဘယ်သူဖြစ်နိုင်ပါမလဲသူရဲ့ရွေချက်ကဘယ်လိုရှိလဲသူကနောက်ထပ်တရားမင်းလူကဘယ်သူဖြစ်မလဲဝမ်ဖုံကဒီလိုတွေးရင်းနဲ့မှငိမ့်နိုင်နေပါတယ်အတန်ကြာမှသူကခေါင်းမလိုက်တယ်ကဲခမားကဖင်းရန်တက်ခုကမ်းမှာပဲတစ်ချိန်လုံးနေခဲ့တယ်မဟုတ်လားရှောင်းရှောင်းကခေါင်းခါရှာလိုက်တယ်မဟုတ်ပါဘူး။ဒါဖြင့်ခမည်းဖေကိုဆက်သွားလဲ။တက်တူရီကီဟာဝမ်ဖုံးကအာအာတင်သွားတယ်။လီတာရှန်နဲ့ငှက်ကြုံတို့ပါအာအာတင်သွားကြပါရဲ့။ရှောင်းရှောင်းကတက်တူရီကီဟာမှာသူ့လက်အောင်ငယ်သား73ယောက်စလုံးတည်ဆုံရသည်မဟုတ်ပါလား။သူတို့ကရှောင်းရှောင်းကနေပြည်တော်ကိုပြန်ပြီးစစ်ကိုတောင်းတယ်လို့ထင်မှတ်ကြပါရဲ့။ဘယ်သူကမှသူကတက်တူရီကီဟာကိုပြန်ရောက်ရှိလိမ့်မယ်လို့ဘယ်သူကမှမထင်မှတ်ကြပါ။ရှောင်းရှောင်းရဲ့လောက်ရကဘယ်သူကမှမထင်ခဲ့တဲ့လောက်ရဖြစ်ပါရဲ့။ရှောင်းရှောင်းကအရာရှိတဦးဖြစ်ပါတယ်။သူ့ရဲ့ယာရုကကြီးလာတယ်လို့မဟုတ်ပေမဲ့ငယ်လေးမငယ်လားပါ။အရာရှိကြီးကြီးယာရုရထားတဲ့လူများကတရားမှာကိုကြောက်ကြပါတယ်။ရှောင်းရှောင်းလည်းဒီအတိုင်းဖြစ်မယ်လို့အလုံးကယုံကြည်ထားတယ်။ယခုရှောင်းရှောင်းကအလွန်အနည်းငယ်မြပြလှတဲ့ဒီမျိုးကလေးမှရှိမယ်လို့ဘယ်သူကမှမထင်မှကြပါ။ဒါပေမဲ့ရှောင်းရှောင်းကအခြားအရာရှိများထက်များစွာတတိကောင်းပါတယ်။သူ့ရဲ့တိုင်ပညာကလည်းများစွာအစင်းမြင်တာကြောင့်ယခုကဲ့သို့တတိရှိနိုင်သည်မဟုတ်လား။လီတာရှန်ကကြောင်အန်းနဲ့ရှန်ရှန်ကိုကြည့်နေပါတယ်။အတန်ကြာမှသူမကတပြင်းတစ်ချက်ချလိုက်တယ်။ရှစ်တတိကမနေပါလားရှင်။ရှန်ရှန်ကပြုံးလိုက်ပါတယ်။ကျုပ်လိုယာရုမျိုးကတတိမကောင်းလို့ဘာဖြစ်ပါမလဲ။ဝမ်ဖုံးကကြားဖြတ်လိုက်တယ်။ခမည်းကဘာဖြစ်လို့ဒီကိုရောက်အောင်လာခဲ့ရလဲ။ရှန်ရှန်ကမင်းနောက်ကိုငါလိုက်ခဲ့ရပါ။ဝမ်ဖုံးကကြောင်အန်းဖြစ်သွားတယ်။ရှန်ရှန်ကမင်းအိမ်ထဲမှာအရက်တောင်းနေတဲ့အချိန်ကျုပ်ဒီကတိတိစိတ်ထွက်လာခဲ့တာ။ဝမ်ဖုံးကဝူတီဝမ်ကလူနှစ်ယောက်အဆောင်ချထားတာ။ခမည်းကိုမတွေ့ဘူးလားရှောင်းရှောင်းကသူတို့လည်းမင်းကိုပဲအာရုံစိုက်တော့ကျုပ်ကိုပဲသတိထားမိပါမလဲ
ဘောင်ကကျုပ်ကသူတို့ကိုဖယ်ရှားပြီးချက်တူကြီးခရာကထွက်လာတာနဲ့ခမညာကကျုံနာကိုချီယာခမီလိုက်ခဲ့တဲ့ပေါ်ဟုတ်လားရှေရှောင်းကကောင်းနေလိုက်တယ်ဘောင်ဖုံးကကောင်းကချလိုက်ပါတယ်အေးကျုပ်ကခမညာလိုက်လာတာကိုမတွေ့မိတာအဲ့မှာလေဗျာရှေရှောင်းကဒါကတော့မင်းကဒီကိုလာဖို့စိတ်ဆုံးနေရကိုဂျာနေနေပါအောင်ကျုပ်ခေါင်းမိုးပေါ်မှာရှိတော့ကခမညာကိုမတွေ့ပါလားရှေရှောင်းကပြောလိုက်ပါတယ်မင်းကခေါင်း
ကျွန်တော်ကတော့ဒီကနေ့ကိုပြန်လေးကြိုးစားပါရယ်ခမည်းတော်ကမဖြစ်လို့မတိုက်ခိုက်တာလေကျောက်ကမင်းကိုလာတိုက်ခိုက်ရင်အောက်ကလူတွေတိကုန်မှာပေါ့သူတို့တိကုန်ရင်အခုလိုသွေးချက်တူကြီးရဲ့လိုဝတ်ချက်ကိုဘယ်တိနိုင်တော့မှာလဲဝမ်ဖုံးကကောင်းနေလိုက်တယ်ရှေချောင်းကစကားဆက်လိုက်ပါရယ်အခုဒီမှာကသွေးချက်တူကြီးရဲ့လိုဝတ်ချက်နဲ့ပတ်သက်ပြီးလူနည်းအောင်တိထားရယ်ဝမ်ဖုံးကကောင်းနေလိုက်တယ်
高人来摆嘞。实上啊，他常走个，都我是见面人，没个刚刚来没那么听。黄鹏啊，都那走那个，别弄个门把头铺。实上啊，走，可真真哦，是这的一片，都个这边的车来比，明年你呢就过大马啦。黄鹏啊，这家路所以呢，就个大钱大没，都我了就个么大哦。李大山啊，诈骗来的，是啊，真拿这点路掉吧。怎么都看小大哥，谁敢接你妈妈啦？王鹏哥，谁带小马来路过？就等他不辛苦。李大山啊，怎么陪你妈小马路嘞？王鹏哥，我这晚嘞不怕干哦，都得过地打开灯啊，看伢子厉害不啦？李大山啊，我这晚怎么我来的那途中啊？怎么这里没包？得到这里没钱还少你啊吧？王鹏哥，他别看伢个，把别路不怕干不干，没够你啊嘞？李大山啊。都罗第二天是明年暑假，第二年大班嘞，怎么问过了，别提我们嘞。王鹏哥，看伢个地图包内没过你样好包，不怕干地图那个，看伢个上哪去也好啦。李大山啊，这块北面路条没修改，不门口好啦，信号地台没好啦。王鹏哥，都把马路内要修的暑假，看伢没带啦。李大山啊，行啊，那昨天魏金龙说了啦啦，好吧嘞。李大山啊，那个魏金龙啊，不嘛嘞。我碰个没皮奶妹，不是被打巴嘞。李大山啊，叫来巴嘞。吴定王啊，阿龙高子身来来路掉呗。都个怎么个打开门时阵呢？魏金龙个都个退出查了呗。他叫都个地马拉比打开洞，都路的出个。魏金龙是个上大马地查嘞。我碰个不是被查嘞。李大山啊，自个是来巴嘞。他叫怎么都我们这样没钱，直接路掉路都没查马呗。阿里钱马呗，小小我自个出来的。都个我准备都来来比了，给。就看没人没见过，细细明明了，都看头发表面，所以没不露得我他们嘞。我见过小小伢子家上来的，明年李大山啊，大米嘛好些啦。这茶不露面不得的嘞，我见过不是被面被他骂嘞。李大山啊，我见过细细进来的，就看那我才个表来样啦。我见过没表表来的，谁个表来的？这妈的谁呢？被他来个女人个，这别大里没他骂嘞。李大山啊，表来骂嘞。就个头发表来耶，我得剃短嘛呗，明年得是蛮好过。我做面拿的苦劳，漂白漂白漂大娃嘞，怎么把路不样嘞？李大山啊，山上我看那里大背男没留些耶，就个路好偏难吧嘞，都是俺们收米嘛呗。我做啊，小弟他刚来比，山上我得开来吧嘞。山上啊，李大山也是个我家人嘞，我做啊得开拉没留，之前提来吧嘞。大背面我做啊，是苦给多，里面耍得开拉没留，没苗嘞嘛。他唱独歌，李大山哥拍照不很艰难嘞。我从哈李大山谁都问那边，都阿得开大哥看来也罢嘞。这回一个李大山啊，阿刚说都没有得罢嘞。我从啊，都马谁个要单嘞？都别看那个个，那这边楼下边，那个空手端那个，是上我对起来罢嘞。明个白天路嘞，都个铁路表边，我从也得开某个上来米耶。李大山谈到别来不很艰难罢嘞。我从也吃了个，都用瓦都干起来罢嘞。山上啊，看到我的车来比少点来的，我讲啊，人有那草呢，山上也面龙骨打开那边呢，山上啊少点也打过石头来吧嘞，都个打呢，我讲也连有骨出点来的，我讲啊，阿大爷少点米，都看那个个石头多个大嘞，都买也那天嘛打那了呢，山上我也打开来边呢，是可都买也不把的那天看那个个，打的了伢的身不嘛，阿身别的啥呢打开来吧嘞。都买也打开木个，阿达寿米打开的，打开皮巴嘞。王鹏哥，你忙够多嘞？
ငါကြောင့်ကဘာကြောင့်မိမိသက်ကိုပဓာနာမထားပဲလီတာရှန်ကိုကောက်ွယ်ပြပါသလဲ။မဖုံကဒီလိုတွေးတောနေစင်မှာပဲရှန်ရှောင်းသားကငါကြောင့်လက်မျိုးတို့ထိုးသွင်းလာတာကိုတွေ့လိုက်ရပါတယ်။သူကရှန်ရှောင်းထန်းတို့လက်တစ်ဖြတ်ခုံဝင်သွားတယ်။သူ့လက်ထဲမှာသားကရှန်ရှောင်းရဲ့သားကိုခံပေးလိုက်ပါတယ်။ရှန်ရှောင်းရဲ့သားကငါကြောင့်လက်မျိုးစီတို့တုံထိုးဝင်ရောက်လာပါတယ်။ငါကြုံကထိတ်လန့်တစားဖြစ်ပြီးဘာလို့ရမြင်မသိအောင်ဖြစ်သွားပါလဲ။ရင်းတထင်ကအချိန်လေးမှာပဲဝမ်ဖုံးရဲ့သားကငါကြုံရဲ့လက်မျိုးစီးတို့ဥတည်ဝင်လာတဲ့ရှောင်းရှောင်းရဲ့သားကိုရိုက်ထုတ်လိုက်တယ်။ဒါသာချင်းထိတန်ချွန်ကလေးမြည်တန်ထွက်လာမှငေးကြုံနေတဲ့ငါကြုံကသတိပြောင်းဝင်လာတယ်။အသက်အနည်းငယ်မှလွမြောက်သွားသည့်အချိန်သူမတကူလုံးဇောချင်းများနဲ့ဆူရှဲသွားတယ်။ရှောင်းရှောင်းကတိုက်ခိုက်ရမှာရပ်တန့်လိုက်ပါတယ်။သူကဝမ်ဖုံးကိုစိုက်ကြည့်ရင်းနဲ့မင်းကျက်တူရဲ့လှုပ်ဝက်ချက်ကိုသိချင်ရင်သူ့ကိုဆွဲထားလိုက်ပါသူကဒီလိုပြောပြရနဲ့မိသားရှန်နောက်သူပြစ်လိုက်သွားလေရတယ်။ငှက်ကြုံကဆက်ပြီးတိုက်ခိုက်ကြမပြုဘဲရှက်တန်လိုက်ပါတယ်။သူမက"သူမရဲ့တောင်းရင်အားခြေပြုံဆောင်ထက်ဆောင်နိုင်သည်မဟုတ်ပါလား"မိသားရှန်ကအခန်းရဲ့နောက်ဖက်မှာကရင်ထားတဲ့ရှင်းကတစ်ခုနောက်သူပြစ်ဝင်သွားတယ်။သူမကထူရင်းကသူပြစ်ဝင်သွားတာနဲ့ပြက်ကွယ်သွားပါတယ်။ရှေ့ဆောင်ကခြေထောက်နဲ့ရှင်းကကန်လိုက်ပါတယ်။ရှင်းကရဲ့နောက်ကွယ်မှာနေရတစ်ခုကိုသာတွေ့ရပါတယ်။မိသားရှန်ကနေရပေါ်မှလှုပ်ဝက်တကားတစ်ခုစီတို့ပြေးဝင်သွားပြီဖြစ်ရာရင်းလုံဝက်တကားကပြင်းချင်းစွာနဲ့ပြန်ပိတ်သွားနေပါတယ်။ရှန်ရှောင်းကအနည်းမှရှိတဲ့ကလထိုင်တစ်လုံးနဲ့ပြင်သွင်းလိုက်တယ်။လှုပ်ဝက်တကားကကလထိုင်နဲ့ညှပ်မိတဲ့အခါမှာဆက်ပြီးမပိတ်နိုင်တော့ဘဲလူတစ်ယောက်ဝင်သားခန့်ဖောက်များကျန်ခဲ့ပါတယ်။ရှန်ရှောင်းကသူ့ရဲ့ဓာတ်နဲ့နေရပေါ်မှချိတ်ထားတဲ့မိရင်ကိုဖြုတ်ယူလိုက်တယ်။အဲဒီနောက်ဓာတ်နဲ့မိရင်ကိုချိတ်ထားလိုက်ပြီးလှုပ်ဝက်တကားထဲသို့မိရင်အားရှေ့ဆုံးမှထိုးတင်လိုက်တယ်။လှုပ်ဝက်တကားနောက်ကဲမှာရှီလျားနဲ့စိမ့်ချန်လန်းတို့ရှိပါတယ်။ရှန်ရှောင်းကဝဖုံဘက်သို့လှည့်ကြည့်လိုက်ပါတယ်။မင်းရှင်ဝင်မလား။ငါကရှင်ဝင်ရမလား။ဝဖုံကခမရကတရားမကိုကြောက်လို့လား။ရှန်ရှောင်းကမင်းကကြောက်ရမယ်မသိဘူးလား။ဝဖုံကကျုပ်ကတရားမမကြောက်ဘူးဆိုတာမှန်တယ်။ဒါပေမဲ့ခမရအတွက်တော့အသက်မဆွန့်ချင်ဘူး။ဒါဖြစ်မင်းကသူ့ချက်တူရဲ့လှုပ်ဝက်ချက်ကိုမသိချင်ဘူးလား။ဝဖုံကသိကြပါတယ်။ဒါဖြစ်မင်းကလှုပ်ဝက်ချက်ကိုသိချင်ရင်တရားမကိုကြောက်နေသေးလား။ဝဖုံကကျုပ်ကလှုပ်ဝက်ချက်ကိုသိချင်လို့မသိသေးခင်မှာတရားမကိုကြောက်နေလို့ပေါ့ရှောင်းရှောင်းကမဲပြုံးပြုံးလိုက်ပြီးသူ့လှုပ်ဝက်တကားကလထိုင်တစ်လုံးနဲ့ခုထားလိုက်တယ်အဲဒီနောက်မိရင်ကိုလက်တစ်ဖက်နဲ့ကင်ပြီးကျန်လက်တစ်ဖက်မှာဓားကိုတင်းကျပ်စွာဆုပ်ကင်ပြီးသူ့လှုပ်ဝက်တကားထဲသို့လှောင်ဝင်သွားပါတယ်မိရင်မှာအလေးအောင်များအမောင်ထုအားလုံးကိုမောင်းထုတ်လိုက်တယ်ရှောင်းရှောင်းကမိရင်ကိုမြှောက်ထားပြီးတတိကြီးစွာနဲ့ရှေ့သို့ဆက်လျှောက်သွားတယ်သူ့နောက်မှာဝမ်ဖုံးကလိုက်ပါနေပါတယ်ငှက်ချုံကလည်းလိုက်ပါလာပါတယ်သူမရဲ့မျက်လုံးအစုံမှာတန်တရားဖြစ်နေတဲ့အရှိအောင်များပေါ်လင်နေပါတယ်။ရှောင်းရှောင်းကရှေ့သို့ဆက်ပြီးလျှောက်လာရမှာဈေးကြံဆုံးသွားတာနဲ့မြေပြင်ကအောက်သို့နှိမ့်ဆင်းသွားတာကိုတွေ့ရပါတယ်။အောက်သို့ဆင်းသွားရမှာကြောက်လီကစိတ်ထကြောကန့်ရှိရာကိုတွေ့ရတယ်။ရှောင်းရှောင်းကခြေလမ်းရပ်တန့်လိုက်တယ်။သူကအောက်သို့ဆက်၍ဆင်းရန်တင့်မတင့်ချင်းချိန်ပြီးရပ်နေပါတယ်။အတန်ကြာမှသူကအံကိုတင်းတင်းကျိပ်ပြီးဆက်၍ဆင်းဖို့ဆုံးဖြတ်လိုက်တယ်။ဒီလိုဆုံးဖြတ်လိုက်တာနဲ့သူကလက်ထဲမှထားကိုတစ်တစ်ပေါင်းဆုပ်ကင်ပြီးတော့ကြောက်လီကတည်းကအတိုင်းတလန်းချင်းလျှောက်သွားလေတယ်။ကြောက်လီကတည်းဆုံးသွားတာနဲ့ကြောက်နေပြုတ်ထားတဲ့တကားတစ်ခုကိုတွေ့မြင်လိုက်ရပါတယ်။တကားတည်းရဲ့ဘေးနေရန်တစ်ဖက်တစ်ချက်မှာမိရင်တလုံးစီထိုးထားတာကိုတွေ့ရပါတယ်။မိရင်ထဲမှာစီများတဝက်ခန့်ရှိရာကိုတွေ့ရပါတယ်။ရင်းစီများကသုံးရတိုင်တိုင်ချူညီထားပါတယ်။ရှောင်းရှောင်းကခမန်းပြီးရက်နေပါတယ်။မိရင်မှာမိအောင်ကထိုးကြောက်တကားပေါ်သို့ထိုးချနေပါတယ်။မိအောင်ဖြစ်တကားပေါ်မှာထွင်းထားတဲ့အရှင်များကိုတွေ့ရှိရပါတယ်။ဝမ်ဖုံကသူ့ကမျက်မှောင်ကုတ်သွားတယ်။ဒီလိုထူးခြားတဲ့အရှင်များသူတစ်ချိန်တွေ့ခဲ့ဘူးသည်ဟုသတိရလာပါတယ်။ဒီလိုထူးဆန်းတဲ့အရှင်များမိမိစုံရဲ့တကားပေါ်မှာတွေ့မြင်ခဲ့သည်မဟုတ်ပါလား။ဒီထူးဆန်းတဲ့အရှင်များကမင်္ဂလာမရှိရဲ့အထိတ်လက္ခဏာဖြစ်မယ်လို့ဝမ်ဖုံကခန့်စားမိပါတယ်။သူကရှောင်းရှောင်းဘက်သို့လှည့်ကြည့်လိုက်ပါတယ်။ရှောင်းရှောင်းရဲ့မျက်နှာတစ်ခုလုံးကစိတ်ဓာတ်တကြွလာတဲ့အရှင်ရောင်များထွက်ပေါ်လာတာကိုအံ့ဩစွာနဲ့တွေ့ရတယ်။သူကကြောက်တကားအားအယုံစူးစိုက်စွာကြည့်နေတဲ့ရှန်ရှောင်းအားကြည့်လိုက်ပါတယ်။ဒီတကားပေါ်ကအရှိတွေနဲ့ပန်းခတ်တွေကိုခမားနားနေလို့လား။ရှန်ရှောင်းကအမတ်မထင်ခေါင်းနှီးပြလိုက်တယ်။ဝမ်ဖုံကဒါဖြင့်ဒီတကားပေါ်ကအရှိနဲ့ပန်းခတ်တွေကဘာတွေလဲဗျ။ဒါကပန်းခတ်မှမဟုတ်တာ။ပန်းခတ်မဟုတ်ရင်ဘာလဲဗျ။အဲ့ဒါဘာသာစကားတစ်မျိုးဗျ။ဝမ်ဖုံကဟောသားတယ်။ဗျ။ခမားကဒါကိုတခြားလူတစ်မျိုးရဲ့ဘာသာစကားလို့ဆိုလိုတာလား။ရှန်ရှောင်းကခမားအရှိတိုင်းကလာတဲ့ကြမ်းကန်တွေကိုဖတ်ဘူးလို့လားဝမ်ဖုံကမဖတ်ဘူးရှောင်းရှောင်းကခမားဖုံးကြီးတွေနဲ့ကိုသိကြလားမသိပါဘူးရှောင်းရှောင်းကမင်းအရှိတိုင်းရောက်ဖို့လားဒါမှမဟုတ်မင်းရဲ့မိသားစုထဲမှာတရုတ်ကရောက်ဖို့လားဝမ်ဖုံကတရုတ်မှမရောက်ဘူးဒါကြောင့်မင်းဒီစာကိုမဖတ်တတ်တာအံ့ဩစရာမဟုတ်ဘူးဝမ်ဖုံကဒါက
ရှိတိုင်းတစ်ခုရဲ့စာဟုတ်လားရှေ့ဆောင်ကကောင်းနေလိုက်တယ်ဟုတ်ပါတယ်အရှိတိုင်းရဲ့စာကိုခမည်းကဖတ်တယ်လို့လားကျုပ်ကဘလို့လူမျိုးလဲဆိုတာမင်းမင်နေပြီထင်တယ်ရှေ့ဆောင်ကစကားဆက်လိုက်တယ်အမှန်ပြောရရင်ကျုပ်ကလည်းဖုန်းကြီးတွေနဲ့အဆက်အသွယ်မရှိပါဘူးဝေါဖုန်ကဒါဆိုခမည်းကအရှိတိုင်းရောက်ဟူတာပေါ့ရှေ့ဆောင်ကကောင်းကောင်းရှမ်းပြလိုက်တယ်သူမရောက်ခဲ့ပါဘူးဝေါဖုန်ကကြောက်ရွံ့ဖြစ်သွားပါတယ်အတန်ကြာမှရှေ့ဆောင်ကပြောင်းလိုက်ပါတယ်ကျုပ်အဖေကခြေရအနှံ့သွားတဲ့လူတယောက်ဖြစ်ပါတယ်။ဒါကြောင့်ကျုပ်ငယ်စဉ်ကအစာပြီးစာပေတွေသင်ကြားပေးခဲ့ပါတယ်။ဒါတွေမကသေးပဲအရှိတိုင်းဘာသာနဲ့အနောက်တိုင်းဘာသာကိုသင်ပေးခဲ့ပါတယ်။ဝမ်ဖုန်းကပြောလိုက်တယ်။ဒါကြောင့်ခမားကဒီဘာသာစကားကိုတတ်တာကိုရှေ့ဆောင်ကကောင်းနေလိုက်တယ်။ဟုတ်ပါတယ်။ဝမ်ဖုန်းကအဲ့ဒါအဲ့ဒီကြောက်တကားပေါ်မှာထွင်းထားတဲ့အရှိတွေနဲ့ပန်းကတ်တွေကဘာကိုဆိုလိုတာလဲဗျာ။ရှေ့ဆောင်ကပြောလိုက်ပါတယ်။သူကစကားတစ်လုံးချင်းပြောလိုက်ပါတယ်။အဲ့ဒီအရှိနဲ့ပန်းခတ်တွေကိုဘာသာပြင်ရမယ်ဆိုရင်ရတနာတိုက်လို့အထိပယ်ရှာပါတယ်။ဝေါဖုံကသူ့စကားကြားလိုက်တာနဲ့နောက်သူကပြကရဆုတ်သွားတယ်။ရှေဆောင်ကသူ့ကိုစိုက်ချင်နေပါတယ်။မင်းဘာလုပ်တာလဲ။ဝေါဖုံကကြုံသိထားသလောက်တော့ရတနာတိုက်ဆိုရင်အဆောင်အချက်တွေရှိကုန်ရှိရမယ်။အဆောင်အချက်မရှိရင်အလွန်ကြောက်စရာကောင်းတဲ့ဆက်ရဲနှရတွေရှိရလို့ကြားဘူးလေဗျာ။ရှေဆောင်ကအာရပါရရှိမောလိုက်တယ်။ရှေဆောင်ကအာရပါရရှိမောပြီးမှမင်းပြောသလိုဆက်ရန်တရားရှိရင်အခုလောက်ဆိုရင်ကျုပ်တို့ကိုတိုက်ခိုက်ပြီပေါ့သူကရှီမောရာမှာရှက်တန်လိုက်တယ်အမှန်ပြောရရင်ဒီလိုနေရာမျိုးကဆက်ရန်တရားတက်စင်ထားရင်ဒီရတနာတိုက်ကိုရောက်လာတဲ့လူမှန်သမျှထိခိုက်သွားမှာပေါ့ဝမ်ဖုံကအမှန်တိုင်းဆိုရင်ခမည်းပြောတဲ့အတိုင်းဖြစ်မှာပေါ့ရှက်ချောင်းကရှီမောလိုက်တယ်ဒါကြောင့်ရန်တရားမရှိဘူးဆိုတာသိကြပါရဲ့ဗျသူစကားမဆုံးမိမှာပဲရှက်ချောင်းရဲ့ခန္ဓာကိုယ်ကလျင်မြန်စွာနဲ့နောက်သို့ဆုတ်သွားတယ်သူကကျောက်လီကလေးရဲ့ထိပ်ပေါ်ရောက်မှာရှက်တန်လိုက်တယ်ဝါဖုံကကြောင်အန်းနဲ့သူ့ဟာကြည့်နေပါတယ်။အချောင်းကသူတို့ရဲ့ကောင်းမွန်ရှိမျက်နှာချက်များရွေလျားနေတာကိုတွေ့လိုက်ရပါတယ်။သူကငှက်ကြွေရဲ့လက်ကိုဆဲပြီးလေကတဲ့ပေါ်သို့ပြန်လည်ဆုပ်လိုက်ရာသူတို့ကောင်းမွန်ရှိမျက်နှာချက်များပေါ်မှာအပေါက်ကလေးများစွာပေါ်လာတာကိုတွေ့မြင်ရပါတယ်။ဒီအပေါက်ကလေးများထဲမှာခြုံတက်တဲ့မျက်ထည်ကလေးများခေါင်းမြုပ်ထွက်ပေါ်လာတာကိုတွေ့ရပါတယ်။သူကအကြီးကျယ်ထိတ်လန့်တုန်လှုပ်သွားတယ်။တကယ်လို့သာထိုခြုံတက်တဲ့မျက်ကလေးတို့ကအောက်ပေါ်သာပြတ်တန်းလိုက်ရဲ့သူတို့ကဘယ်နည်းနဲ့မှရှောင်းနှိမ့်နိုင်တော့မှာမဟုတ်ပါသူတို့ရဲ့ခန္ဓာကိုယ်တစ်ခုလုံးကမြားရည်ဖြစ်ဆိုင်ခြင်းကိုခံရမိတာဖြစ်တယ်ဒါပေမဲ့အံ့ဩစရာကောင်းတာကသူ့မြားရည်ထိပ်ပြားများအပေါက်ကလေးထဲမှပြုတ်ထွက်လာပြီးအလိုအလျောက်ရစ်တန့်သွားခြင်းဖြစ်ပါတယ်ဝမ်ဖုံလည်းထိတ်လန့်အံ့ဩနေပါတယ်ရှောင်းရှောင်းကလည်းငင်းငိုင်မိနေပါတယ်ငှက်ကြွေရဲ့မျက်နှာတစ်ခုလုံးသူ့ရောက်များပင်မရှိပါသူတို့ကမလုံမရှက်ပဲတိတ်ဆိတ်စွာနဲ့ကြောက်ရွံ့ပုံမှာရစ်တန့်မိနေကြပါတယ်မြားတန်များကလည်းပြစ်လွန်လာခြင်းမရှိပါဒီအတိုင်းရက်တန်နေပါရယ်ရှောင်းရှောင်းတို့ကနောက်ကိုလည်းမစုံရှေ့ကိုလည်းမတိုးပဲအတန်ကြာရက်နေကြပါရယ်အတန်ကြာမှရှောင်းရှောင်းကတိတ်ဆိတ်ချင်းကိုစတင်ပြုတ်ခွဲလိုက်တယ်။မင်းကဒီရဲနေရကိုဘယ်ချိန်ကတွေ့လိုက်တာလဲ။ဝါဖုံကခမားကရတနာတိုက်လို့ပြောတဲ့အခါမှာပဲချုံမမထင်တွေ့လိုက်တာပဲ။ရှောင်းရှောင်းကအဲ့ဒီချိန်တုန်းကအပေါက်ကလေးပွင့်သွားတာတွေ့လား။ဟုတ်ကဲ့။သူကအနေငယ်စဉ်းစားလိုက်ပြီးချုပ်ထင်တာကတော့ကျုပ်တို့ကကျုပ်လေကဒီကိုနင်းပြီးစဉ်းစားရတယ်ဆယ်ရည်ရကစပြီးအလုံးလုံးတယ်လို့ထင်မိတာပဲရှောင်းရှောင်းကဒါကြောင့်မင်းနောက်ကိုဆုတ်သွားတာဟုတ်လားဝမ်ဖုံးကတပင်းတစ်ချက်ချလိုက်တယ်ဟုတ်ပါရဲ့ဗျာဒါပေမဲ့ဒီများတွေကတကယ်ပြစ်လိုက်ရင်တော့ကျုပ်လည်းပြောနိုင်တော့မှမဟုတ်ပါဘူးဗျာရှောင်းရှောင်းကအဖို့သူ့မော်တီလိုက်တယ်မြားတွေကမပြစ်ပဲရက်တန်သွားတာဆယ်ရည်ရချွင်းရင်သားနဲ့တူတယ်ဝမ်ဖုံးကဟုတ်လိမ့်မယ်ထင်တယ်ရှောင်းရှောင်းရဲ့မျိုးလုံးစုံကကျုပ်တကားစီတို့ရောက်ရှိသွားတယ်ဆယ်ရည်ရကသာတကယ်ချွင်းရင်သားမယ်ဆိုရင်ဒီကားဖွင့်ဖို့ကအလွန်ခက်ခဲခြင်းခက်ခဲနိုင်တယ်။လွယ်တယ်လေလွယ်ကူသွားနိုင်တယ်။သူကစကားဆုံးတာနဲ့ကြက်တကားရှိရာသို့သွားစင်မှာပဲ။သူကခြေတန်တန်ကိုရုတ်တရက်ချလိုက်ပါတယ်။ထိုခြေတန်ကအတန်တက်တဲ့သာကြားရတဲ့ခြေတန်ဖြစ်တယ်။အခန်းရဲ့ပြင်ပမှာထပ်ပေါ်လာတဲ့ခြေတန်ဖြစ်ပါတယ်။ဒီချက်ဝန်းထဲမှာအသက်ရှင်နေလူတယောက်မှမရှိတာကိုသူကသိထားပါတယ်။ယခုသူကြားလိုက်ရတဲ့ခြေတန်ကလူတယောက်ရဲ့ခြေတန်ဖြစ်ပါတယ်။ထိုခြေတန်ကဘသူရဲ့ခြေတန်ဖြစ်နေပါသလဲ။ဝမ်ဖုံကတူရင်းနဲ့ကြောချမ်းလာတယ်။ခြေတန်ကတကားပေါ်မှာရက်တန်သွားတယ်။ဘယ်သူပါလဲ။ဝမ်ဖုံးရဲ့လက်တစ်ဖက်ကဓားကိုဆုပ်ကင်ထားလိုက်ပါတယ်။ကြောက်တကားကအပေါ်ကိုအလူလေးရောက်တက်သွားပါတယ်။ခြေတန်ချက်မှန်ကျလိုက်ရတယ်။ဝမ်ဖုံးကစိုက်ကြည့်လိုက်ရမှလူတယောက်ဝင်လာတာကိုတွေ့လိုက်ရပါတယ်။မိန်းကလေးတယောက်ဖြစ်ပါတယ်။အသက်14-15နှစ်ခန့်ရှိတဲ့မိန်းကလေးတယောက်ဖြစ်ပါတယ်။သူမကအနီရောအင်ညီများကိုဝတ်ဆင်ထားတာကိုတွေ့လိုက်ရတာကြောင့်ဝမ်ဖုံးကသူမအားမှတ်မိလိုက်ပါတယ်။သူမရဲ့မျက်နှာက14-15နှစ်ရှိရလို့ထင်ရတော့လေ။သူမရဲ့အမှန်ရှိတဲ့အသက်က35-36ခန့်ရှိပြီဖြစ်ပါတယ်။သူမမျက်နှာပေါ်မှာနုနယ်တဲ့မျက်နှာတူတစ်ခုတက်ဆင်ထားတာကိုလည်းဝမ်ဖုံးကအတွင်းသိဖြစ်ပါတယ်။
ထိုမင်းကလေးကစတူရီအကီဟာမှာတကားဖွင့်ပြီးတဲ့မင်းကလေးဖြစ်ပါတယ်။သူမကအဝိဇ္ဇာဝှေ့ချီလုံးဖြစ်ပါတယ်။ဝှေ့ချီလုံးကမသိသေးပါ။သူကဘာကြောင့်ဒီနေရာကိုရောက်နေပါသလဲ။သူကယခုဘယ်နေရာကရောက်လာပါသလဲ။ဝမ်ဖုံးကသူမအားအဝေါ်စွာနေကြည့်နေပါတယ်။ဝှေ့ချီလုံးကမမျော်လင့်ပဲနဲ့သူဟာတင့်ပြင်လိုက်ရတာနဲ့ချီလန်းရက်တန်သွားတော့တယ်။ဝမ်ဖုံးကဓာတ်ကင်ထားတဲ့လက်ကိုလှုပ်လိုက်တယ်။သူကလက်ရက်ပြီးခေါ်လိုက်ပါတယ်။ဒါပါဗျာ။ဟောဒီမှာငှက်ကြုံရှိတယ်။ဝှေ့ချီလုံးကမျက်မှောင်ကုပ်ပြီးသူတို့ထံကိုလျှောက်သွားပါတယ်။ရှင်တို့ဘလို့လုပ်ပြီးဒီကိုရောက်လာကြလဲ။သူမရဲ့လေးတန်းကအနည်းငယ်ထူးခြားတယ်လို့ဝမ်ဖုံးကသတိပြုမိပါတယ်။သူကသပင်းတစ်ချက်ချလိုက်တယ်။ပြောရမှာအရှိကြီးဗျာ။ခမည်းဒီကိုရောက်အောင်ဘလို့လုပ်ပြီးရှာလာတာလဲဗျာ။ဝှေ့ချီလုံးကကျမဒီကိုရှာလာရင်လှုပ်ဝက်တကားတခုပွင့်နေရတွေ့လို့ဝင်ခဲ့တာပဲ။ဝမ်ဖုံးကခုနလုံးကခမည်းပေသွားနေရလဲ။ဝှေ့ချီလုံးကသူတို့ရှုပ်ရှုပ်တတိဖြစ်နေတော့ကျမကလည်းရှာနေရပါ။ဝမ်ဖုံးကဘာရီများရှာနေရလဲလူတယောက်ပါဘာတူလဲဝှက်ချီလုံးကပစက်ပိတ်ထားလိုက်တယ်ဝမ်ဖုံးကသူ့မအားစိုက်ကြည့်လိုက်ပါတယ်သူ့ကိုပြောကြလို့မဖြစ်ဘူးလားဝှက်ချီလုံးကသပင်းတစ်ချက်ချပြီးစကပ်ဦးလှည့်ဖို့အတွက်ပစက်ဟလိုက်ရာဝှက်ချီလုံးကသူ့အားစိုက်ကြည့်နေပါတယ်သူ့မမြုံဝတ်စုံမှာဝန်းနေကြည့်ကွဲမှုရှိအောင်များပေါ်လင်းနေပါတယ်ဝမ်ဖုံးကသပင်းတစ်ချက်ချလိုက်ပြန်တယ်ခင်ဗျားမပြောချင်နေနိုင်ပါတယ်ဗျဝှက်ချီလုံးကသူ့အားစိုက်ကြည့်မြဲစိုက်ကြည့်နေပါတယ်အတိုင်ကြမ်းမှသူမကစကားတစ်လုံးချင်းပြောလိုက်ပါတယ်။ကျမလက်ရှာနေတဲ့လူကမင်းသားလေးပါပဲ။ဝမ်ဖုံးမျိုးလုံးအစုံကပြုတ်ကျဲသွားတယ်။ဗျာဘာတူလဲ။ဝှက်ချီလုံးကထပ်မံပြောလိုက်တယ်။မင်းသားလေးပါ။ဝမ်ဖုံးကမျက်မှောင်ကုပ်သွားပါတယ်။ဘဲကမင်းသားလေးလဲ။ဝှက်ချီလုံးရဲ့မျိုးလုံးအစုံကရှေ့တတဲ့သူ့အတိတ်ပဲကင်းမဲ့စွာကြည့်နေပါတယ်။ရှင်ကငှက်ကျူရဲ့ခန်းနေရံပေါ်မှာရေးဆွဲထားတဲ့မင်းသားလေးပုံကိုတွေ့ဘူးတယ်မဟုတ်လား။ဝမ်ဖုံးကကောင်းနေလိုက်တယ်။တွေ့ဘူးပါတယ်။ဝှက်ချီလုံးကတစ်လုံးချင်းပြောလိုက်ပါတယ်။ကျမလိုက်ရှာနေတာအဲ့ဒီမင်းသားလေးပါပဲရှင်။ဝနေ့ကြည်ခွဲတဲ့မြုံဝန်၊ညည်ရီဦးများတီးနေတဲ့မြုံဝန်အစုံအားတွေ့မြင်လိုက်ရတဲ့အခါဝမ်ဖုံကဝှက်ချီလုံးအပေါ်တနာမိပါရယ်။သူမရဲ့မျက်လုံးအစုံကရှင်လန်တက်ပါနေပါရယ်။ဝမ်ဖုံကသူမရဲ့မျက်လုံးအားမျက်တော်မခန့်စိုက်ကြည့်နေပါရယ်။သူမရဲ့မျက်လုံးထဲမှာရုတ်တရက်လူတစ်ယောက်ရဲ့အရှိောင်များပေါ်လင်လာပါရယ်။ဝမ်ဖုံကဝှက်ချီလုံးမျက်လုံးထဲမှာလူရဲ့အားတိကျစွာကြည့်လိုက်ပါရယ်။ထို့လူရဲ့ကငှက်ကျုံရဲ့အခန်းရှိနေရန်ပေါ်မှာသူပထမဆုံးတွေ့မြင်ရတဲ့ပတိကားတစ်ချက်ပေါ်မှာရေးဆွဲထားတဲ့မင်းသားလေးတယောက်ရဲ့ပုံဖြစ်ပါတယ်။ရှိရှိသမျှသောဘလူးများကသူ့ရဲ့ခြေရင်းမှာထူထောက်ပြီးယူသေးစွာရှိခိုးကြော့နေကြပါတယ်။သူ့ချက်တူရေးကသူတို့ထံပြန်တန်းနေပါတယ်။ဝါဖုံကပတိကားချက်ပေါ်မှာရှုပ်ပုံများကိုပြန်လည်မြင်အောင်လာပါတယ်။ဒါပေမဲ့ဝှက်ချီလုံရဲ့မျက်လုံးထဲမှာပေါ်လင်းရဲ့မင်းသားလေးကပတိကားချက်မဟုတ်ပါ။တကယ်အသက်ရှိတဲ့မင်းသားလေးတယောက်ဖြစ်နေပါတယ်။ဝါဖုံကမင်းသားလေးလိုလှုပ်ခနဲအော်ခေါ်လိုက်တယ်။တစ်ဆက်တည်းမှာပဲသူကနောက်သို့ဆက်ကနေလှည့်ကြည့်လိုက်တယ်။ဝမ်ဖုံကထိုမင်းသားလေးကိုတင်မြင်လိုက်ရပါတယ်။တကယ်အသက်ရှိရဲ့မင်းသားလေးတယောက်ဖြစ်ပါတယ်။မင်းသားလေးကပြုံးပြီးသူ့ဟာစိုက်ကြည့်နေတာကိုတင်မြင်လိုက်ရပါတယ်။မင်းသားလေးကပြုံးလိုက်ပါတယ်။ဝမ်ဖုံကသူ့ဟာမင်းမျက်ရည်စကားများစွာရှိပါတယ်။ဒါပေမဲ့မိတိအချောင်းများကိုစပြီးမင်းမျက်ရည်များကိုတော့မသိပါ။မင်းသားလေးကသူ့ဟာပြုံးပြနေပါတယ်။မင်းရဲ့ရှင်ထဲမှာမရှင်မလင်းနာတွေတော်တော်များများရှိလိမ့်မယ်ဆိုတာကြုံသိထားပါတယ်။ဝမ်ဖုံးကအလိုလေးရောက်ခေါင်းညှိလိုက်တယ်။မင်းသားလေးကသွေးချွတ်တူကြီးရဲ့လှုပ်ဝက်ချက်ကိုမင်းသိသိချင်တယ်မဟုတ်လား။ဝမ်ဖုံးကခေါင်းညှိလိုက်ပြန်တယ်။မင်းသားလေးကပြောလိုက်ပါတယ်။ငှက်ကြုံကိုချီပြီးငှားနှုတ်လိုက်ခဲ့ပါ။ဝမ်ဖုံးကမင်းသားမိနေသည့်အလားငှက်ကြုံကိုပွက်ချလိုက်တယ်။မင်းသားလေးကဝိဖက်နေရန်ဘက်သို့ဥတီပြီးရှောက်သွားပါတယ်။ဝမ်ဖုံးကသူ့နောက်မှလိုက်သွားလျော်တယ်။ခြေလက်များနှေးကွေးစွာလှလိုက်ပြီးနောက်မင်းသားလေးကဝိဖက်ရှိနေရန်သို့ရှောက်သွားပါတယ်။မင်းသားလေးကချီလမ်းမရက်ပဲကျောင်းနေရန်အတွင်းသို့ဆက်ပြီးလျှောက်သွားတယ်။ဝမ်ဖုံကငှက်ကြုံကိုချီပြီးကျောင်းနေရန်ရှိမှရက်တန်သွားတယ်။သူကကျောင်းနေရန်ရှိမှငေးပြီးရက်နေခြင်းဖြစ်ပါတယ်။သူကဘလူးတကောင်မဟုတ်ပါ။ကျောင်းနေရန်ထဲကိုဘလူးနီးနဲ့ဝင်ရောက်နိုင်စမ်းမရှိပါ။ထို့အထိမ်မှာပဲမင်းသားလေးရဲ့ပြုတ်ပြောင်းနေတဲ့အံကထပ်ပေါ်လာတယ်။မင်းဘာဖြစ်လို့လိုက်မလာလဲ။ဝမ်ဖုံကကြောင်းအန်းနဲ့ဒါကကျောင်းနေရန်ပဲ။သူကဘလူးလုပ်ပြီးဝင်နေမှလဲဗျ။မင်းသားလေးရဲ့အံကထပ်ပေါ်လာပြန်တယ်။မင်းကငါကဝင်ခိုင်းရင်ဝင်သားဝင်လာခဲ့ပါဝမ်ဖုံကစိတ်ကိုတင်းလိုက်ပြီးနေရည်နေသူခြေလှမ်းလှမ်းလိုက်တယ်သူ့ရဲ့ခြေထောက်ကအလွယ်တကူနဲ့နေရည်နေသူလှမ်းဝင်နေတာကြောင့်ဝမ်ဖုံကဝမ်းသာသွားလိမ့်ရတယ်သူကခြေလှမ်းမရက်ပဲနေရည်နေသူလှမ်းပြီးဝင်ရောက်သွားရာရုတ်တရက်တစ်ချက်မုံသွားပြီးအလေးရောင်များပြန်လည်တွေ့ရှိရပါတယ်ဝူတဝါသာအလေးရောင်ရှိတယ်ရင်းအလေးရောင်ကဘယ်နေရာကထပ်ပေါ်နေပါသလဲလေးတိုက်နေပါတယ်လေကဝမ်ဖုံရဲ့ဝတ်စားများလွင့်မြန်သွားစေရန်တိုက်ခိုက်နေပါတယ်လေကအေးစိတ်နေတော့လေဝမ်ဖုံးကအေးစိတ်နာကိုမခံစားရပါနှင်းမြူများဝင်နေပါတယ်အဖြူရောင်မြူနှင်းငွေများဝမ်ဖုံးရဲ့ပုံဝင်ချက်မှာလွင့်ပါနေပါတယ်
တမိမဲ့သူ့ရဲ့မြင်ကွင်းအားဟန်တားနိုင်စွမ်းမရှိပါဝါဖုံကခြေတလန်းထမှန်တုတ်လိုက်တယ်ထိုခြေလန်းလှလိုက်တာနဲ့သူ့နှစ်ဘေးမှာပြင်းထန်တဲ့အလျောက်များရုတ်တရက်တက်လိုက်ရတယ်မိရဲ့လျောက်ဖြစ်ပါတယ်မိတော်မိရှံများသူ့ရဲ့ရှားဘက်မှာတောက်လောင်လာပါတယ်သူကဝက်ဘက်သို့ကပြားကြရလှိတ်ကြည့်လိုက်ပါတယ်ဝက်ဘက်မှာမိတော်မိရှံမရှိပဲရှီခဲများကိုသာတွေ့ရပါတယ်အေးစိမ့်တဲ့ရှီခဲတုံးများသူ့ထံကိုမျောစင်းလာတာကိုတွေ့လိုက်ရပါတယ်ရှီခဲတုံးများကမိယုံနဲ့ဟမီရာကြောင့်အရှောင်များတဖိဖိတောင်းနေပါတယ်။မိတော်မိရှံများရဘက်မှရွှေ့လျားလာပါတယ်။ရီခဲတုံးများမှလည်းဝဲဘက်မှမျောလာပါတယ်။မိတော်မိရှံများနဲ့ရီခဲတုံးကြားမှာတလန်ခန့်သာကွာဟနေပါတယ်။ဝါဖုံကငှက်ကြုံကိုချီပြီးထိုနှစ်ခုကြားမှာရက်နေပါတယ်။သူကအောက်ကိုအမှတ်တမဲ့ငုံကြည့်လိုက်တယ်။မြေပြင်ကိုမတိရပါ။ဝါဖုံကြီးကျယ်ထိတ်လန့်သွားပါတယ်။သူ့လက်ထဲမှာပွေ့ချထားတဲ့ငှက်ကြုံကိုလွတ်ကျသွားမှတဖြစ်သွားတယ်။ဝါဖုံကငှက်ကြုံကိုတင်းကျပ်စွာပွေ့ထားပါတယ်။သူ့ခြေထောက်နှစ်ဖက်ကဘလို့လှမ်းရမည်ကိုမသိတော့ပါ။ဒါပေမဲ့မိတော်မိရှံနဲ့ရေခဲများကြားမှာမမြင်မတွေ့ရတဲ့လမ်းတစ်ခုရှိတယ်လို့ထင်ရပါတယ်။ဝမ်ဖုံကလေကိုတစ်ချက်မှုတ်လိုက်ပြီးထိုမမြင်မတွေ့ရတဲ့လမ်းပေါ်မှာရှေ့သို့လျှောက်သွားတယ်။သူကခေါင်းပေါ်ကြည့်လိုက်ပါတယ်။ခေါင်းပေါ်မှာကောင်းကင်အားမတိရပါ။သူ့ခြေထောက်အောက်မှာလည်းမြေပြင်ကိုမတိရပါ။သူကတိမ်တိုက်တိမ်ချားပေါ်မှာလမ်းလျှောက်နေတယ်လို့ခန်းစားနေရပါတယ်။ရုတ်တရက်မိတော်မိရှံများပောက်ခွဲသွားတယ်။နှင်းမြူများကြားမှာလူများတယောက်ပြီးတယောက်ပေါက်ထွက်လာတာကိုတွေ့ရပါတယ်။ဒါပေမဲ့ထိုလူများကလူစစ်စစ်မဟုတ်ကြပါ။လူတစ်ပိုင်းတရိတ်ဆန်တစ်ပိုင်းသာဖြစ်ကြပါတယ်။ဝမ်ဖုံးရဲ့မျက်လုံးအစုံမှာကြောက်ရွံ့ခြင်း၊အံ့ဩခြင်း၊စိတ်တက်တကြွခြင်းစတဲ့အခြေအောင်များပေါ်လည်နေပါတယ်။သူကထိုလူများကိုကျတူရီကီဟာရှေငှက်ကြုံရဲ့ခန်းနေရမှာတွေ့ကြရသည်မဟုတ်လား။ယခုသူကသွေးကျတူရီရဲ့ပုံမြင်ထဲသို့ရောက်ရှိနေပြီလော။သူကရုတ်တရက်မင်းသားလေးကိုကြည့်လိုက်ပါတယ်။မင်းသားလေးကမိသည့်နေရာသို့ရောက်ရှိသွားပါသည်။ဝမ်ဖုံကမင်းသားလေးကိုတတိယမိလိုက်တာနဲ့သူ့ဘဝင်းချံမှာရှိတဲ့လူတစ်ပိုင်းတိရစ္ဆာန်တစ်ပိုင်းစသည်တို့ကပျောက်ကွယ်သွားပါတယ်။မိတော်မိရှံများနဲ့ရေကန်းများလည်းပျောက်ကွယ်သွားပြီဖြစ်တယ်။ယခုမှသူကမင်းသားလေးရတွေ့နေရပါတယ်။မင်းသားလေးကသူ့အားလက်ရခေါ်နေပါတယ်။ဝမ်ဖုံကခြေလန်းကျကျနဲ့လိုက်သွားပါတယ်။ဒါပေမဲ့သူကဘလို့မြင်မြင်ရှောက်နေစေကမို့မင်းသားလေးရမှတ်မိလိုက်ပါ။မင်းသားလေးကရှေ့မှာရှောက်နေပါတယ်။ဒါပေမဲ့သူခြေလန်းလှမ်းနေတာကိုမတိရပါ။မင်းသားလေးကသူ့ချီလန်းမလန်းပဲရွှေရှားသွားနိုင်ပါသလားဘလောက်ကြသွားသည်မသိဘလောက်ဝေးလံသည်တိုင်ရှောက်လာရများမသိသူ့ရှေ့မှာရှောက်နေတဲ့မင်းသားလေးကရုတ်တရက်ပြောက်ကဲသွားပါတယ်တစ်ချိန်နှင်းမှာပဲအလိုလှပခန်းကြတဲ့နန်းတော်တစ်ခုကိုတွေ့မြင်ရပါတယ်ထို့နန်းတော်ကမြေမထီမိုးမထီပဲတိတ်တိတ်ထဲမှာတိဆောက်ထားတာတွေ့ရပါတယ်ဝါဖုံကဗစက်ဟောင်းလောင်းနဲ့ငေးမောကြည့်နေပါတယ်သူကအံ့ဩနေခြင်းမှာပဲထူးဆန်းတဲ့ချူတန်တန်ကြားလိုက်ရပါတယ်ထူးထူးတန်အားသူကြားခဲ့မှုပါတယ်ချူတန်ကအဝေးမှာတဖြည်းဖြည်းနီးကပ်လာတယ်။ထူးဆန်းတဲ့ငှက်ဆက်သုံးကောင်ကနီးရဲနေတဲ့ကျက်တူရဲတကောင်အားချင်ရမီးပြန့်သန်းလာပါတယ်။ထိုကျက်တူရဲတကူလုံးကနီးရဲပြီးမိတော်မိရှံများဖြစ်နေပါတယ်။သွေးကျက်တူရဲလို့ဝမ်ဖုံကလှုပ်ခနဲအော်မိလိုက်တယ်။ဝမ်ဖုံကထိတ်လန့်အံ့ဩနေစင်မှာပဲထူးခြားတဲ့ရှီမောတန်တကူကြားလိုက်ရပါတယ်။ထိုရှီမောတန်ကလူတယောက်ရဲ့ရှီမောတန်ဖြစ်ပါတယ်။ဒါပေမဲ့သူ့ရှေ့မှာသွေးကျက်တူရဲနဲ့သူ့ရဲ့ငှက်ကြုံဆက်သုံးကောင်မှာပါလူတယောက်မှမရှိပါဒီလိုဆိုရင်သူကြားရတဲ့ရှီစံကသွေးကျက်တူကြီးရဲ့ရှီမောတန်တကူဖြစ်နေသည်မဟုတ်လားသွေးကျက်တူကြီးကရှီမောနေပါတယ်သူ့ရဲ့ရှီမောတန်ကလူရဲ့ရှီမောတန်နဲ့တူနေပါတယ်ထိုရှီမောတန်ကဖော်မပြနိုင်အောင်စမ်းကြဲလှုပ်ဝက်လာပါတယ်ထိုရှီမောတန်အားယခုကြားလိုက်ရခြင်းမှာဒုတိယအချိန်ဖြစ်တယ်ပထမအချိန်မှာလူစိုးတိန်ထီတင်ကလဲကျနေစမ်းမှာကြားလိုက်ရခြင်းဖြစ်ပါတယ်သူကထိုရှီတန်ကြားလိုက်တာနဲ့ဒီကုလုံးတောင်းနေသွားတယ်သူ့ရဲ့ဒီကုလုံးမှလည်းတုန်လုံရင်ဖြစ်သွားပါတယ်အမည်မဖော်ပြနိုင်တဲ့ကြံ့ယုံခြင်းကသူ့ရဲ့တကူလုံးကိုလွှမ်းမိုးထားပါတယ်။သူ့ကျက်တူကြီးက9နှစ်တကြိမ်လူပြည်သူဆင်လာပါတယ်။သူကသူ့အားတင့်မြင်တဲ့လူများကိုလူရင်းဆန္ဒတုံးမှုပေးတတ်တယ်။ဒီကေလို့သာအတင်းကသူ့အားတင့်မြင်ခဲ့ရင်လူရင်းဆန္ဒတုံးမှုတောင်းခံ၍ရရှိနိုင်ပါတယ်။သူကထီတင်းနဲ့သူ့ကျက်တူကြီးအားတင့်မြင်ခဲ့ပါတယ်။သူ့ကျက်တူကြီးကလူရဆန္ဒတုံးကိုသူ့တို့အားပေးခဲ့ပါတယ်။ထီတင်းရဲ့လူရင်းဆန္ဒကပြည့်ဝသွားပြီဖြစ်ပါတယ်။သူကသွေးကျက်တူကြီးရဲ့ရှေ့မှာတည်ဆုံသွားခဲ့ပါတယ်။ကြံရှိရဲ့လူရင်းဆန္ဒနှစ်ခုကဝမ်ဖုံအတွက်ဖြစ်ပါတယ်။သူကလူရင်းဆန္ဒနှစ်ခုအားမတောင်းခဲ့သေးပါ။ယခုသူကသွေးကျက်တူကြီးအားထပ်မံတွေ့ရှိပြန်ပါတယ်။သူကမိမိလူရင်းဆန္ဒတောင်းခံရန်တတိယလာပါတယ်။ဒါပေမဲ့သူကလုံးဝတောင်းခံခြင်းမရှိဘဲပစက်ပိတ်ထားပါတယ်။ထူးဆန်းတဲ့ရှီမောတန်ကရုတ်တရက်ရပ်တန့်သွားတယ်။သွေးကျက်တူကြီးရဲ့နှကန်းကဟလျက်ရှိပါတယ်။ကျက်တူကြီးကဝမ်ဖုံလိုခေါ်လိုက်ပါတယ်။သူကဝမ်ဖုံကိုမှတ်မိနေပါတယ်။ဝမ်ဖုံရဲ့နှကန်းတစ်ခုလုံးတဆဆတုန်ခါနေပါတယ်။သူကတုန်လုံရင်နဲ့သွေးကျက်တူရင်လို့ခေါ်လိုက်တော့လေသူ့ရဲ့မူလတန်မဟုတ်တာကိုသူကသတိပြုမိလိုက်တယ်။သ
ွေးချက်တို့ရေကထမှန်ရှိမောလိုက်ပါတယ်။ဝေါဖုံကမချီပြုံးပြုံးလိုက်ပါတယ်။ဒုလာပြီးဆုံရပြန်ပြီးသွေးချက်တို့ရေကရှိမောနေတယ်။ဝေါဖုံကအသံကိုမြင့်တင်လိုက်ပြီးခမည်းကချုပ်ကိုအလိုဆန္ဒနှစ်ခုပေးဖို့ခြံသေးတယ်ဆိုတာသတိရသေးလားဗျ။ရှိမောတန်ကရက်တန်သွားတယ်။သွေးချက်တို့ရေရဲ့အသံကအစ်တီအစံနဲ့ပြောလိုက်ပါတယ်။မင်းကဘာကိုလိုချင်လို့လဲ။ဝေါဖုံကအံကိုတင်းတင်းကျိတ်လိုက်တယ်။သူ့ရဲ့ပထမလူရင်ဆန္ဒကခမည်းရဲ့လှုပ်ဝက်ချက်ကိုသိကျင်လို့ပါပဲ။သူစကားဆုံးသွားတာနဲ့ချက်တူရီကထမှန်ရှိမောလိုက်တယ်။ဒီတစ်ချိန်ကသူ့ရဲ့ရှိမောတန်ကအလွန်ဆူရှပြီးကြိတ်လောင်လာပါတယ်။ထို့အချိန်မှာပဲပဝင်းချိန်တစ်ခုလုံးမှလည်းရှိမောတန်များပဲ့တင်ထလာတယ်။လူပေါင်းများစွာကရှိမောလိုက်တဲ့အတန်မျိုးဖြစ်ပါတယ်။ရှိမောတန်ကအတန်စာဟင်းထွက်သွားပြီးဒီနောက်သူ့ချက်တူရီကရုတ်တရက်ပြောက်ွယ်သွားလေရောတယ်။သူ့ဟာချင်ရင်ကြီးရဲ့ငှက်စသုံးကောင်မှလည်းပြောက်ွယ်သွားပါတယ်။ထို့အချိန်မှာပဲဝေကောင်းဆလာနဲ့ဘလူးများကဓာတ်ကောက်ကိုစီကင်ဆောင်ပြီးထွက်လာတာကိုတွေ့ရှိရပါတယ်။သူတို့ကဓာတ်ကိုကင်ပြီးရှေ့သို့ဥညွန့်လိုက်တယ်။ဝက်ဖုံကသူတို့ဥညွန့်နေတဲ့နေရာသို့လှမ်းကြည့်လိုက်တဲ့အခါမှာမင်းသားလေးကိုတွေ့မြင်ရပါတယ်။သူ့ဘလူးများကဝက်ဘက်လက်ကလေးအားထောင်ထားကြပါတယ်။ဓာတ်ရောင်တစ်ချက်ဝင်လက်သွားတယ်။ဘလူးများကသူတို့ရဲ့ဓာတ်ကောက်နဲ့သူတို့ရဲ့လက်ကလေးကိုဖျက်ချလိုက်ပါတယ်။သူများကမင်းသားလေးရှေ့သို့တဆက်ပြီးတဆက်ကျနေပါတယ်။မကြပါသူသည်များကအနီရောင်ရှိတဲ့ချက်တူရီတစ်ကောင်ဖြစ်ပေါ်လာပါတယ်။တန်ရှိရဲ့သွေးဆက်များကထူးခြားတဲ့ငှက်စသုံးကောင်ဖြစ်ပေါ်လာပြန်တယ်။ဝက်ဖုံကဗစက်ဟောင်းလုံးနဲ့ငိငိသွားလေရောတယ်။ဓာတ်ရောင်တစ်ချပ်ဖွေးလက်သွားပြန်တယ်။ထူဘလူးများရုတ်တရက်ပြောက်ွယ်သွားပြန်တယ်။မင်းသားလေးကိုလည်းမတီးရတော့ပါ။ငှက်စသုံးကောင်ကသွေးချက်တူကြီးအားချင်းရင်းလေးရဲ့ပြန်ဝင်နေပါတယ်။သွေးချက်တူကြီးကရှင်မောပြန်ပါတယ်။မင်းတွေ့တယ်မဟုတ်လား။အဲ့ဒါကြောင့်ရဲ့လှုပ်ဝက်ချက်ပါပဲ။ဝက်ဖုံကမရှိပဲနေပါတယ်။သွေးချက်တူကြီးကအဆက်မပြတ်ရှင်မောနေပါတယ်။သွေးချက်တူကြီးကခုနှစ်နှစ်တကြိမ်လူပြည်သူစဉ်သက်ခဲ့ပါတယ်။သူ့ကိုတည်မြင်တဲ့လူများလူရင်ဆန္ဒအသုံးကိုပေးခဲ့ပါတယ်။ဒါပေမဲ့သူ့လူရင်ဆန္ဒများကကံကောင်းတဲ့လူရင်ဆန္ဒဖြစ်ချင်မှဖြစ်မယ်။ကိုမင်းရဲ့တူဦးတီတော်သားဖြစ်သူကိုလန်ကသွေးချက်တူရီထံကရရှိထားတဲ့လူရင်ဆန္ဒကြောင့်တည်ဆုံးရမှာပြန်လည်ရှင်သန်လာတော့လေ။နောက်ဆုံးမှာတော့ခေါင်းထဲကနေတည်ဆုံးသွားပြန်သည်မဟုတ်ပါလား။လူစရင်းထီထင်းကသွေးချက်တူရီအားတည်မြင်ရတာကြောင့်လူရင်ဆန္ဒများတောင်းဆိုလိုက်ရာသူကတည်ဆုံးခဲ့ရသည်မဟုတ်ပါလား။ယခုဝမ်ဖုံကဒုတိယလူရင်ဆန္ဒတောက်ခလိုက်ရာသူရရှိလိုက်တဲ့ရလက်ကသွေးချက်တူရေးနဲ့သူ့အပေါင်းပါများရဲ့လောင်မြောက်ခြင်းကိုခလိုက်ရသည်မဟုတ်ပါလား။သူကကန့်ဆိုးခြင်းမဟုတ်တော့လဲကန့်ကောင်းသည်ဟုမဆိုသာပါ။သူကလူရင်ဆန္ဒတစ်ခုကျန်နေပါသေးတယ်။သူကဘလို့အကြောင်းကြောင့်မိသည့်အရာကိုတောက်ဆိုရပါမလဲ။ရှီမောတန်များရက်တံသွားပြန်နဲ့သွေးချက်တူရေးကဝမ်ဖုံကစိတ်ထိပ်လိုက်ပါတယ်။မင်းကျန်ရှိတဲ့လူရင်ဆန္ဒကိုဘာတောင်းမှလဲ။ဝမ်ဖုံကအလေးအနက်စဉ်းစားလိုက်တယ်ဒီတစ်ချိန်ကသူ့ရဲ့နောက်ဆုံးခွင့်ရတစ်ခုဖြစ်ပါတယ်။သူကတိကျစွာစဉ်းစားပြီးတောင်းဆိုတင့်တီဟုယူဆပါတယ်။ရုတ်တရက်သူ့ရဲ့ခန္ဓာကိုယ်မှာရရှိထားတဲ့စိတ်များကိုသတိရလာပါတယ်။သူကရပ်ပေါင်းတရာများသာအသက်ရှင်နိုင်မယ်။ယခုရပ်ပေါင်း90ကျော်ပြီဖြစ်ပါတယ်။နောက်ထပ်ရပ်ပေါင်း2လပင်မကြမီသူကတည်ဆုံးရမည်မဟုတ်ပါလား။သူကဒီလိုတွေ့ရင်ဝမ်းနည်းကြည်ခွဲတဲ့ခံစားချက်များကိုခံစားလိုက်ရပါတယ်။သူကအသက်ရှင်သန်ရန်တောင်းဆိုရင်လည်းတင့်တော်ပါမီလားလို့တွေ့မိပါတယ်။ဒါပေမဲ့သူကချက်ချင်းပဲထူအတန်ကိုပဖြက်လိုက်ပါတယ်။သူကအသက်နှူသေးပါတယ်။မသေးချင်သေးပါ။ဒါပေမဲ့သွေးချက်တူကြီးရဲ့တုံးချခြင်းကိုမခံလို့ပါ။သွေးချက်တူကြီးရဲ့မကောင်းဆိုးဝါးဖြစ်တဲ့အမွေများလူလောကမှာမကြင်ရင်စီရန်တပြည့်ရမည်မဟုတ်ပါလား။မင်းသားလေးကလူလောကအားမကောင်းသည့်ရလက်များကိုသာပေးလိုက်မယ်လို့သူကယုံကြည်ပါတယ်။ထို့ကြောင့်မိမိတယောက်အသက်နဲ့အများကျိုးစီးပွားကိုဖလှယ်ခြင်းမပြုရန်သူကဆုံးဖြတ်လိုက်ခြင်းဖြစ်တယ်။ဒီလိုဆိုရင်သူကမြစ်တီလူရင်ဆန္ဒကိုတောက်ဆိုရမလဲ။လွန်ခဲ့တဲ့ခုနှစ်နှစ်တုန်းကမြူစားကြီးရတနာတိုက်အားတညအတွင်းမှာဖောက်ထင်းခွေယူသွားတဲ့အမှုကယခုထိအမှုမပေါ်သေးပါထီတင်းကထူအမှုကိုခုနှစ်နှစ်လုံးလုံးအချိန်ကုန်ခံပြီးစဉ်းစားခဲ့ပါတယ်လူစိုးတဲ့ရှက်ချောင်ကလည်းတိတ်တိတ်စုံစမ်းခဲ့သည်မှာနှစ်နှစ်ကျော်ပြီဖြစ်ပါတယ်ထီတင်းနဲ့ရှက်ချောင်တို့ကအလွန်စိုးရင်ရှိရဲ့လူစိုးထင်းများဖြစ်ကြပါတယ်သူတို့ကဒီအမှုအားမဖောက်ထုတ်နိုင်ရင်ဘသူကဖောက်ထုတ်နိုင်ပါမလဲထူအမှုအားဖြည့်ရှင်းနိုင်သူကဤသွေးချက်တူရေးနဲ့မင်းသားလေးတို့သာဖြစ်ရမယ်လို့သူကယုံကြည်ပါတယ်။ဒါကြောင့်အခွင့်အရေးကိုလက်လို့မခံတော့ဘဲတောင်းဆိုလိုက်ပါတယ်။ကျုပ်ရဲ့နောက်ဆုံးဆန္ဒကမျိုးစားကြီးရဲ့ယတနာတိုက်ခိုးမှုနဲ့ပတ်သက်ပြီးဖြစ်ချောင်းကုံစင်အလုံးကိုသိကျင်ပါတယ်ဗျ။သူကဖြစ်ချောင်းကုံစင်တို့အထူးခေါ်လိုက်ပြီးမှရင်းအမှုတစ်ခုလုံးရဲ့ဖြစ်ရမြန်အလုံးကိုမင်းလိုက်ချင်တာဖြစ်ပါတယ်။သွေးချက်တူရေးကအနည်းငယ်တိတ်ဆိတ်နေပြီးမှစကားပြောလိုက်ပါတယ်။ဒီအမှုကမင်းနဲ့မပတ်သက်ဘူးလို့ထင်ပါတယ်။ဝါဖုံကဟုတ်ပါတယ်။ဘာမှမပတ်သက်ပါဘူး။သွေးချက်တူကြီးကဒါဖြင့်ဘာကြောင့်သိကျင်ရလဲဝမ်ဖုံကကျုပ်ကဒီလိုကိစ္စမျိုးနိုင်နိုင်ချွတ်ချွတ်သိကျင်လို့ပါသွေးချက်တူကြီးကစိတ်စိတ်နေလိုက်ပါတယ်ဝမ်ဖုံက
เจ้าดีโลก็มาต้องส่งนายหงาตุ้ยจะดูยีกาต้องส่งนายมาเลยว่าพงกาท้าพี่เปียวบ่าตุ้ยจะดูยีกาเจ้ากาอ้าวนี่โลบ่าว่าพงกาพามย่าอ้าวนี่โลเลยตุ้ยจะดูยีการู้สุรากูอัตมาเตะบุลาวไปเส้นนั้นจ่าเรียมเอาละไม่มาแต่เช่นไหนเนี่ยคุยเชี่ยตาเนี่ยต้องส่งเชิงออกมาเปียวละอ้าวนี่โลบ่าว่าพงกาเปียวไรบ่าเลยมาเอาบ้านเนี่ยเจ้ากาโชคดีมั่วเชิงอุบยาตุ้ยจะดูยีกาไม่งาลูบ้าเดียวบ่าเวลาตุกะทำมันชิมอะไรเดตุกะชิมอะไรเนี่ยเก๋เจ้าหน้ากูไล่เขาบ่าตุกะเจ้าปีร้านเนี่ยนั่นเราชิมาเปียโนอะไรเดงั้นจะต้องงงว่าตัวนี้มาไล่ปีเปียโนตัวจ้าบ่าเลยวันพงกากับยากันยาไล่ตัวเลยตุยจะดูยีกาเชี่ยกูเปียโนตัวบ่าเลยวันพงกาเลยน้องมาที่จะมากว่าไล่ตัวบ่าเลยนั่นเราชิโตยาวเดค่ะงั้นจะต้องงงว่าชิโตเปียกเกินตัวเลยตุยจะดูยีกาวันพงกูไล่จีไล่ปีนั่นเราลีกันที่กูนิมยาไล่เดเมย์เอ็ดลีกันที่ไหนจะตัวบ่าลีก้าส่งหนาเน่ลีดจะสิงหูที่บาลีเม่เอ็ดดี้ลีโก้จะสิไลเย่มิงหูข้อตาบาลีเม่ว่าพงอาจู่ว่าคู่มาเปลี่ยนเชนเทียูปยาตุ้ยจะดูยีกามิงหูเปลี่ยนปูรามเขาผู้ลูเนียวสิวข้อตามลูบาว่าพงอาประตูลีเล่ปยาตุ้ยจะดูยีกามิเย่มิโกโก้ที่เชนเป็นเมลูบอตุก้าดีลูเปียวปีดานเน่มิดอมิเชนยาบามาเปียงเลตาบีเปียกเวตาบาลีว่าพงอาจ้าอันเนจีนีบาลีตุ้ยเอชีมาเช่าด้านนี้เดลีก้าเตรียมยาโก้ที่ยาบาลีตุกางั้นจงงอปวยทีวีลิกาเดบอดูตะตาบาระลิกาเดบอมานิมิวมาทุดะสวาวินีบาระตุกาตะลันเซนตะตวายาลิกาเดซงตวาราเนช้องตะคู่โกเตมียาบาระช้องหีมะกาอะจายองมะหอดะโลอะเซ็งยองเลมะหอบาอะนียองผิดบาระตุ้ยเกตุนีเยนีบาระวันพงกะเมมองกอตวาระดีช้องเยเมเนเปียนบอมามิโกมะวินีบาระมีดิอิชากอมาเลปิปิปิเมมะติยาบาตุ้ยจัตตุยีเปียวเดลิโกเลมะติยาบาวันพงกาดีโลจีนี่เซมาเวว้าพองตะคูโกตึมียาบาระทูว้าพองกาตรุโกเบเนียตุปุส่งไปมาเลว้าพองกางั้นจุงโกป่วยฉีบีว้าพองบอตุตะตาบาระตู้เยฉีดอกกาว้าพองบอตุลั่นตะปีดาเนว้าพองกาซะติ่นทอกขาตาลียอเรชูติยะตะซงตะคูเนต่ายมีติอะลาอจีเยเจตงหาตาบาระว้าพองกายัตติยวยมิจารอเบฉีเดตุเล่งจาตาบาระงั้นจุงกาเลตูเนอตูฉีเดตุลึเซนจาตาลียอเรทุชาลากวังพงกาช่องนี้ตัวเล่นจ่าตาบีเมชี้ให้ชาตาโกลงว่ามันขันซายารอบาตุกาอ่ะมองดูเรื่องตัวเล่นจ่าตาเลยลูกขันซายาบาร์เลยวังพงเหยียดกูลงจ้องดูตาบาร์เลยยันลงโกอายุบีพูนจิลายาปวินเจนที่กูลงกามองไม่หนีราจาวมีที่ชาโกมาไม่ตียาบาลีกาตะหูตะไข่หนีบาร์เลยอะไรซามันชี้เดะมองดูกาปวินเจนที่กูลงกูหน้ามูทาร์เลยวังพงกาชาตะคู่บ่อตัวพินัยจ่าเลยลูกขันซายาบาร์เลยตุชาตาเลยนี่อากาเป็นยาเลยลูกตุกามันตียาบาตุกาแล้วเนี่ยสันตจิลายามาชูมีมีสกายมีมีตียาบาเลยสุดท้ายเนี่ยชูมีนั่นแต่มีตุนักเข้าในตัวโจวินลาเลยตุกายี่ปอดูเล่นจ้าเลยตีหูตีไลบาเลยทับพี่เมย์เป็นยากูยอชินีตีกูรอตุกาเล่าว่ามันตียาบาตุกาแล้วจะเปิดมาชูมีมีกูสกายมีมาลงมาเสียไทยในบาเลยตุชิมามองไม่บินในบาเลยตุยมีเล่าส่งมาเลยเป็นยากูมาไม่มีตียาบาตุกายี่ปีบอกยาวชีนี่ยาวกูตีท้าบีบเฉพาะเลยทีโลส่วนยี่ปอมายี่ดีจามยาชีบาตเลยตุก้าข้ามวยทีไรบาร์เลยข้ามปอมาพ่อเมียนี่บาร์เลยอามังดูเรมาทบีกันชีเรนี่ยามาจ้าเล่เล่ชาวมียามีตีนี่ยาบาร์เลยตุก้าตีตีชาชาทีไรบาร์เลยเจกลิมยาเย่ลิงออกเฉพาะเลยปอมาข้ามเงียมยาพี่เนมีลาตุก้าลีเย่เด็กชาวยี่เด็กตุจ้าตาจีเฉพาะเลยคู่บาจ้ายี่ปีบอกตุยาวชีนี่บาตเลยตุก้าตุยินเน่งงายนี่บาร์เลยทวชิมาเวအမောင်တို့ရဲမှာတပြင်းတန်တစ်ချက်ကိုကြားလိုက်ရပါတယ်ဒီတပြင်းချတန်ကသူ့ရဲ့ရှင်ခွေထဲမှာထပ်ပေါ်လာခြင်းဖြစ်တယ်ငှက်ကြုံကတတိယလာပြီဖြစ်ပါတယ်သူမကဝမ်ဖုံရဲ့ရှင်ခွေထဲမှာရောက်ထည့်ရင်အခုဘယ်နေရာရောက်နေရလဲဝမ်ဖုံကကျုပ်လည်းမသိဘူးငှက်ကြုံရဲ့တန်ကခတ်ထန်နေပါတယ်ရှင်ရှင်ကဘာတူလဲဝမ်ဖုံကတပြင်းတစ်ချက်ချလိုက်ပါတယ်ဒီနေရာကမှောင်လို့နေလို့ကျုပ်မျက်နှာကိုမတည့်ရပေမဲ့အတန်တော့မှတ်မိပါလိမ့်မယ်ဟင်ဝမ်ဖုံလားငှက်ကြုံကအန်တန်စွာနဲ့អော်လိုက်တယ်။ဝမ်ဖုံးကပြောလိုက်ပါတယ်။ငါ့အတန်ကိုမှတ်မိသေးရပဲ။ငှက်ကြုံကခုနကကျမသတိမိသွားတယ်ဟုတ်လား။ဟုတ်ပါတယ်။အတော်ကြာကြာသတိမိသွားပါတယ်။ငှက်ကြုံကကျုပ်ကဒီညကိုဘယ်လိုလုပ်ပြီးရောက်လာတာလဲ။ဝမ်ဖုံးကငါကမင်းကိုပွေချီပြီးခုံချလိုက်လို့ပါ။ငှက်ကြုံကဒီလူညမျိုးကိုရှင်ကဘာဖြစ်လို့ခုံချရလဲ။ဝမ်ဖုံးကကျုပ်သဘောနဲ့ကျုပ်ခုံချတာမဟုတ်ပါဘူး။ဒါဖြစ်ဘသူသဘောနဲ့ခုံချရတာလဲ။ဝမ်ဖုံးကတွေးချက်တူရေးပါ။ငါကြုံရဲ့အတန်းကတုံ့ခါသွားတယ်။ရှင်ကသွေးချက်တူရေးကိုတွေးပြန်ပြီလား။ဟုတ်ပါတယ်။
ဒီတခါသူ့ရဲ့ခြေကျုံ73ငောင်းကိုပါတွေ့ခဲ့ရတယ်။ငှက်ကြုံအံ့ဩသွားတယ်။သူ့ခြေကျုံနေဟုတ်လား။ဟုတ်ပါတယ်။မင်းအခန်းလေးကနေရံပေါ်မှာဆွေးထားတဲ့ငှက်73ငောင်းမှာငှက်ကြုံကစိစိနေလိုက်တယ်။ဝက်ဖုံးကစကားဆက်လိုက်ပါတယ်။အခုကြုတ်တိခဲ့တဲ့ငှက်73ငောင်းကမင်းအခန်းရဲ့နေရံပေါ်မှာရွေးဆဲထားတဲ့ပတိတိုင်းမှာပဲ။ငှက်ကြုံကတခြားဘာမြင်ခဲ့သေးလဲ။မင်းသားလေး။ငှက်ကြုံကနေရံပေါ်မှာရှိတဲ့ပတိကားတွေကမင်းသားလေးလား။ဟုတ်ပါတယ်။နောက်ပြီးသူရဲ့လောက်ငယ်သားများကိုလည်းတွေ့ခဲ့ရသေးတယ်။ငှက်ကြုံကထိထိပြပြဖြစ်သွားတယ်။နေပါအောင်ရှင်သူတို့ကိုပမာတွေ့ခဲ့ရလဲ။ဝက်ဖုံးကတော်တော်ထူးဆန်းတဲ့နေရာမှာပါ။ဘလို့ထူးဆန်းတာလဲ။ဝက်ဖုံးရဲ့တန်ကထူးထူးခြားခြားပြောင်းလဲသွားတယ်။အဲ့ဒီနေရာကခေါင်းပေါ်မှာကောင်းငင်မရှိဘူး။ခြေထောက်မှာလည်းမြေကြီးလည်းမရှိဘူး။လေနဲ့နှင်းမြူတွေပဲရှိတယ်။ရေခဲနဲ့မီးတောင်မီးရှံများပဲရှိတယ်။ထူးခြားတာကကျုပ်ကမင်းကိုပွေချပြီးအဲ့ဒီလေကနေတောင်းနေရဲ့ဗျာ။ငှက်ကြုံကစိတ်စိတ်နေလိုက်ပါတယ်။ဝက်ဖုံးကစကားဆက်လိုက်တယ်။အဲ့ဒီနောက်တော့နန်းတော်တကူတွေ့လိုက်ရတယ်။အဲ့ဒီနန်းတော်ရှိမှပဲသူ့ရဲ့ချက်သူရဲ့ကိုတွေ့လိုက်ရတယ်။ငှက်ကြုံကရှင်သူ့ကိုတွေ့တဲ့အခါမှာဘာတွေဖြစ်ကုန်သေးလဲ။ဝက်ဖုံးကဘာမှမဖြစ်ပါဘူး။သူကလူစကားပြောတယ်။ကျုပ်နာမည်ကိုလည်းခေါ်တယ်။သူကတပြေးတစ်ချက်ချလိုက်ပြီးစကားဆက်လိုက်ပြန်တယ်။တထံမှာတော့ကျုပ်တော်တော်ထိတ်လန့်သွားတယ်။နောက်တော့သူကကျုပ်ကိုလူရဆန္ဒနှစ်ခုပေးဖို့ကြံသေးတာကိုသတိရလာလို့တော်သေးတာပေါ့။ငှက်ကြုံကရှင်ကလူရဆန္ဒကိုတောင်းလိုက်သေးလားဝက်ဖုံးကချီမောလိုက်ပါတယ်တောင်းတာပေါ့သူကဘာတွေတောင်းနေဆိုတာမင်းသိလားငှက်ကြုံကစိတ်စိတ်နေလိုက်ပြန်နေဝက်ဖုံးကကျုပ်ရဲ့ပထမလူရဆန္ဒကတော့သွေးချက်တူရဲ့လှုပ်ဝက်ချက်ကိုသိကျင်တယ်လို့တောင်းလိုက်ပါတယ်သူကအာရပါရရှင်မောလိုက်တယ်သူဘလို့ဖြစ်တယ်လဲဆိုတာမင်းသိလားအင်းပြောပါအောင်သူကဘလို့ဖြစ်လိုက်တာလဲသူကစကားနဲ့မဖြေပါဘူးသူ့ရဲ့တကောတက်တီနဲ့သွေးချက်တူရဲ့ဖြစ်ပေါ်လာရတဲ့အကြောင်းတွေကိုသူကြားထားတဲ့ပုံအတိုင်းတယုတ်ပြသွားတယ်လေ။ငှက်ကြုံကစိတ်စိတ်နေလိုက်တယ်။ဝက်ဖုံးကတပြင်းတစ်ချက်ချလိုက်ပြန်တယ်။သူကတော့မမြင်ဘူးတဲ့အတွေ့အကြုံမြင်တွေ့ခဲ့ရပါတယ်။ဒါပေမဲ့ကျုပ်ရဲ့လူရင်ဆန္ဒတစ်ခုကဆုံရှုံသွားရတာပေါ့။ငှက်ကြုံကရှင့်ရဲ့ဒုတိယလူဆန္ဒကရောဘာကိုတောင်းလိုက်တာလဲ။မြူစားကြီးကရမှာပျောက်ဆုံးသွားတဲ့ရတနာရီအမှုကိုပြပြခိုင်းနေဗျ။အဲ့ဒီတော့သူကဘလို့ဖြေလိုက်လဲ။သူကဖြေမပေးဘူး။သူ့ကိုနန်းတော်ရှိကကျုပ်လေကတိကိုတက်ခိုင်းတယ်။နောက်ပြီးချောင်းကလေးတစ်ခုတွေ့မယ်လို့ပြောတယ်။အဲ့ဒီချောင်းထဲမှာဝါဖောင်တစ်ခုရှိတယ်။အဲ့ဒီဝါဖောင်နဲ့လိုက်သွားရင်လူနှစ်ယောက်ကိုတွေ့မယ်။အဲ့ဒီလူနှစ်ယောက်ကကျုပ်သိချင်တာကိုပြပြလိုက်မယ်လို့ပြောသွားတယ်။ငှက်ကြုံက"သူပြောတဲ့အတိုင်းရောဟုတ်ရဲ့လား"ဟုတ်ပါတယ်။ဒါကြောင့်အခုတို့ကဒီနေရာကိုရောက်လာတာပေါ့။ငှက်ကြုံကစိတ်စိတ်နေလိုက်ပြန်တယ်။ဝါဖောင်က"တို့အခုရောက်နေတဲ့နေရာကငရေပြည်ဖြစ်ချင်းဖြစ်နေမှာ"ငှက်ကြုံက"ရှင်ကဘာလို့ရှောက်ပြောနေရလဲ"ဝါဖောင်က"ဘာလဲ"ကျုပ်ပြောတာမင်းမယုံဘူးဟုတ်လား"ရှင်ပြောတဲ့စကားတွေကပုံမြင်ပြောနေရနေမတူဘူးလားဝမ်ဖုံကကျုပ်ကိုယ်တိုင်ကပုံမြင်လေးကိုရောက်ခဲ့ပြီမင်းပုံမြင်လေးကလူဖြစ်မသားသေးပါဘူးငှက်ကြုံကဘာပဲဖြစ်ဖြစ်ရှင်ပြောတဲ့စကားတွေကပုံမြင်တိုင်းမှာပဲဝမ်ဖုံကမင်းကကျုပ်မျက်နှာမှာချွေးရင်ချက်ရှိရလို့ဆိုလိုတာလားငှက်ကြုံကမျက်လုံးကချွေးရင်မှုမရှိရင်အုံနောက်ကချွေးရင်တာဖြစ်ရမယ်ဝမ်ဖုံကကျုပ်အုံနောက်လည်းအတုတ်ကိုကောင်းကောင်းမွန်မွန်ရှိပါတယ်ငှက်ကြုံကမဲပြုံးပြုတ်လိုက်တယ်ဒါဖြစ်ရှင်ရဲ့မျက်လုံးကမဟုတ်မဟုတ်တယ်မြည်တွေ့နေရဖြစ်ရမယ်ဒါမှမဟုတ်ရင်ရှင်ကယူနေရဖြစ်ရမယ်သူကအမှန်တိုင်းပြပြနေရပါသူကမယူမသားမပြော့ပါဘူးအတန်တန်ကအမောင်တို့တွေကထပ်ပေါ်လာတယ်အလိုချိုလွင်တဲ့အတန်ဖြစ်ပါတယ်အမျိုးသမီးတယောက်ရဲ့အတန်ဖြစ်ပါတယ်သူအတန်ကခေါင်းပေါ်မှာလွင့်ပြန်လာတယ်လို့ထင်ရတယ်ဝမ်ပုန်းနဲ့ငှက်ကြုံတို့ကအပေါ်သို့ပြန်တူမောကြည့်လိုက်ပါတယ်သူတို့ရဲ့ခေါင်းပေါ်မှာလေးတောင်ခန့်ရှိတဲ့အကွက်တစ်ခုမှာစိမ့်ပမှန်အလင်းရောင်များကိုတွေ့လိုက်ရပါတယ်မင်းရောင်ဖြစ်ပါတယ်သူတို့ကမြောက်ခမ်းမှာတည်မြင်လိုက်ရတဲ့မြောက်မျိုးဖြစ်ပါတယ်။ထူအတန်းကဆက်လက်ထွက်ပေါ်လာတယ်။ရှင်တို့ကအဲ့ဒီရောက်မှကြကြနေရင်တကယ်ယူသွားပါလိမ့်မယ်။ဝမ်ဖုံကစက်ကနေမတက်ရင်လိုက်တယ်။ဘာတူလဲ။ငှက်ကြုံကအတန်းမမနဲ့မိလိုက်တယ်။ထူအတန်းကတကိကိနဲ့ရှီမောလိုက်ပါတယ်။ဝမ်ဖုံရဲ့အတန်းကိုညီကမှတ်မိသေးတယ်။ဘယ်နဲ့ငါ့အတန်းမှမမိတော့ဘူးလား။ငှက်ကြုံရဲ့အတန်းဖြစ်ပါတယ်။တုံတုံညင်ဖြစ်သွားပါတယ်။ရှင်အရှင်ကိုဝမ်ဖုံကထူအတန်းကိုမှတ်မိလိုက်ပါတယ်။သူရဲ့ကြောပြင်တစ်ခုလုံးချမ်းစိတ်ရင်သွားပါတယ်။စိမ့်ဖက်မှတ်မိအောင်များကြမှာမျက်နှာတစ်ခုပေါ်လာပါတယ်။မိန်းကလေးတယောက်ရဲ့မျက်နှာဖြစ်ပါတယ်။ထုံနှုနယ်တော့မျက်နှာကိုတွေ့မြင်လိုက်တာနဲ့ထုံမျက်နှာပိုင်ရှင်က14နှစ်15နှစ်မြောက်သာရှိမယ်မိန်းကလေးတယောက်ဖြစ်ရမယ်လို့ငုတ်ချယုံကြည်မှဖြစ်ပါတယ်။ဒါပေမဲ့ထုံမျက်နှာကိုမြင်တွေ့လိုက်တာနဲ့ဝှက်ချီလုံးဖြစ်တာကိုဝမ်ဖုံးကမှတ်မိပါတယ်။ဝမ်ဖုံးအံ့ဩသွားတယ်။ဝှက်ချီလုံးကမြောက်ခန်းသူဝင်ရောက်လာတဲ့အခါသူကသူ့ရဲ့မျက်လုံးထဲမှာမင်းသားလေးရဲ့ရှုပ်ပုံကိုတင်မြင်လိုက်ရပါတယ်။သူကမင်းသားလေးဘက်သို့လှည့်ကြည့်လိုက်ပြီးသည်နောက်ဝှက်ချီလုံးတယောက်ပြောင်းချင်းမလားပြောက်ခွဲသွားတယ်။သူကလည်း
သူမအားလုံးဝသတိမရတော့ပါချေ။ရခုမမျှော်လင့်မဲဝဲချီလုံအောင်ပြန်လေတွေ့ခဲ့ရပါတယ်။မဖုံကသူမရဲ့မျက်နှာကိုစစ်စစ်ကြည့်ပြီးခမည်းရဲ့မျက်နှာဖုံးကိုချွတ်လိုက်ပါလားဗျ။ဝဲချီလုံကရှီမောလိုက်ပါတယ်။ကျွန်မကဒီမျက်နှာဖုံးတက်ထားရင်အနည်းဆုံး10နှစ်လောက်တော့အသက်ငယ်သွားတယ်။ဒီလိုပေါ့ရှင်။အသက်ကြီးတဲ့မိမတယောက်ကကိုကိုကိုအသက်ငယ်ချင်တာပေါ့။ဝမ်ဖုံးကမပြုံးပြုံးလိုက်တယ်။ခမည်းမျက်နှာဖုံးမချွတ်လဲခမည်းဘသူလဲဆိုတာချုပ်သိပါတယ်။ဝဲချီလုံကပြုံးလိုက်ပါတယ်။ဒါဖြင့်ကျမဘာတူလဲဝမ်ဖုံးကတလုံးချင်းပြောချလိုက်တယ်ခမယာလီတာရှန်မဟုတ်လားလီတာရှန်ကမြေဟောက်ခန်းမှာမိလောင်ပြီးတည်ဆုံးသွားတာကိုဝမ်ဖုံးကိုယ်တိုင်မြင်တွေ့ရသည်မဟုတ်ပါလားဒါအပြင်ရှောင်းရှောင်းကလီတာရှန်ကိုကဲတင်ဖို့ကြိုးစားလိုက်တဲ့အတွက်လောင်စင်အပြည့်ရှိတဲ့မြေဟောက်တွင်းတစ်ခုထဲသို့လိုက်ချပြီးမိလောင်တည်ဆုံးသွားပြီဖြစ်တယ်ယခုဝမ်ဖုံးကဝှက်ချီလုံကိုလီတာရှန်လိုပြောလိုက်သည်မှာသူ့ရဲ့အုံနောက်ကတကယ်ချွေးရင်သွားပြီလားဝှက်ချီလုံကရှင်မောလိုက်ပါတယ်ရှင်ကဘာကြောင့်ပြောနေရလဲဝမ်ဖုံးကအတန်ပေါ့ဝှက်ချီလုံးကအခုကျမစကားပြောတာနဲ့အတန်မှတ်မိတယ်ပေါ့ကိုနာမြောက်ခမ်းမှာစကားများကြီးပြောတာရှင်ကဘာဖြစ်လို့မှတ်မိတာလဲဝမ်ဖုံးကပါစပ်ပေးထားပါတယ်အဲ့ဒီတုန်းကကျမအတန်ကိုပြောင်းပြီးပြောနေလို့လားဒါမှမဟုတ်ရှင်ကအကြောင်းလုံးအားကြည့်လို့အတန်ကိုသတိမထားမိရလားဝမ်ဖုံးကကောင်းကျင်လိုက်တယ်ဟုတ်ပါတယ်ဝှက်ချီလုံးကသူ့မျက်နှာပေါ်မှာမျက်နှာဖုံးကိုဆက်ကျွန်းလိုက်ပါတယ်မျက်နှာဖုံးချွတ်ချလိုက်ပြီးတာနဲ့ဝှက်ချီလုံးကလီတာရှန်ဖြစ်တာကိုအံ့ဩစွာနဲ့တွေ့လိုက်ရပါတယ်။လီတာရှန်ကရီမောနေပါတယ်။သူမရဲ့ရီမောနေပုံကမကောင်းဆုံးဝါတယောက်ရဲ့ရီမောတန်အလားချက်မဖွေရကောင်းလာပါတယ်။သူမကအလုံးချက်မလှပတဲ့အမျိုးသမီးဖြစ်ပါတယ်။ဒါပေမဲ့စိမ့်ဖက်မက်မိအောင်များကသူမမျက်နှာပေါ်သို့ထင်ရတဲ့အခါသူမရဲ့မျက်နှာတစ်ခုလုံးကချက်မဖွေရကောင်းတယ်လို့ခံစားရပါတယ်။ယခုဝမ်ဖုံးရဲ့မြင်ကွင်းမှာလှပချက်မတဲ့မိန်းကလေးတယောက်မဟုတ်ဘဲရက်ဆက်ကြံ့ကြုတ်တဲ့ဘလူးမတကောင်ဖြစ်တယ်လို့ခံစားလိုက်ရပါတယ်။ဝှက်ချီလုံရဲ့မျက်နှာဖုံးကဘာကြောင့်လီတာရှန်လက်ထဲသို့ရောက်ရှိနေပါသလဲဝှက်ချီလုံရဲ့မျက်နှာလီတာရှန်လက်ထဲသို့ရောက်နေတာကိုတွေ့ရနဲ့ဝမ်ဖုံးနဲ့ငှက်ချုံကရှင်နဲ့မှလိလန်လာပါတယ်ငှက်ချုံကမနေနိုင်ပဲမေးလိုက်ပါတယ်ဝှက်ချီလုံရဲ့မျက်နှာဖုံးကရှင်လက်ထဲမှဘလို့လုပ်ပြီးရောက်လာရတာလဲလီတာရှန်ကပြောလိုက်ပါတယ်သူကသူ့ရဲ့သက်ကိုမကာကွယ်နိုင်တော့ပဲသူ့မျက်နှာဖုံးကိုထိန်းသိမ်းထားလို့ရပါမလားငှက်ချုံကရှင်သူ့ကိုတတ်လိုက်ပြီလားဝမ်ဖုံးကတစုံတစ်ခုသတိရလာတယ်ဒါဖြင့်နတ်စင်ပေါ်မှာဒီကိုလုံးမိလောင်ချန်တဲ့မြို့သမီးကမင်းမဟုတ်ဘူးပေါ့လီတာရှန်ကခေါင်းဟာရှာလိုက်တယ်မဟုတ်ပါဘူးဝမ်ဖုံးကဒါဖြင့်ဝှက်ချီလုံးဝင်ဖြစ်ရမယ်လီတာရှန်ကကောင်းကျင်လိုက်ပါတယ်ရှင်မစိုးဘူးဒါပေမဲ့အတိနှုတ်ကြတာခက်တယ်ဝမ်ဖုံးကတပြင်းတစ်ချက်ချလိုက်ပါတယ်ဘလို့ဖြစ်တာလဲဗျပြပြစမ်းမအောင်လီတာရှန်ကအဲ့ဒီမြေအောင်ခန်းကလုံခြုံနေနေရဖြစ်တယ်အလုံးလို့ဝတ်တဲ့နေရာလည်းဖြစ်တယ်အဝင်ကနေပြီးမြေအောင်ခန်းအထိ1063ခုရှိတယ်ဘယ်သူမဆိုအထဲကိုဝင်လိုက်တာနဲ့တိတ်ဖို့တည်ထားတယ်။ဝမ်ဖုံကခမည်းကတော့ဒီထောင်ချောက်တွေတည်လို့အနေရမဖြစ်ဘူးပေါ့။လီတာရှန်ကဟုတ်ပါတယ်။ကျမဝင်သွားတဲ့အခါမှာထောင်ချောက်ရဲ့ဆက်ရံနေရာအလုံးကိုခိတပိတ်ပြီးမှဝင်သွားတာပေါ့။ဝမ်ဖုံကခမည်းဝင်သွားတာနဲ့အဲ့ဒီဆက်ရံနေရာအလုံးကိုပြန်ဖွင့်ထားတယ်ပေါ့။ဟုတ်ပါတယ်။ဒါဖြင့်တို့တို့သုံးယောက်ဝင်တာလဲဘလို့မှအနေရမတည်ပါလား။လီတာရှန်ကဒါကတော့ရှင်တို့ကန်ကောင်းနေလို့ဆိုရမှာပေါ့။ဝမ်ဖုံကဘာဖြစ်လို့လဲဆက်ရန်နီးယားနေချွင်းသွားလို့လားမဟုတ်ပါဘူးဒီဆက်ရန်နီးယားတက်ဆင်ထားတဲ့လူတွေကအနောက်တိုင်းပညာရှင်များဖြစ်တယ်အနည်း90အထိအောက်မှခံထားတယ်ရှင်ဒါဖြင့်ဘာဖြစ်လို့ကျုပ်တို့ကအေးချမ်းချမ်းနဲ့မြောက်ခန်းနေရောက်သွားရတာလဲလီတာရှန်ကဒီလိုပါကျမအဲ့ဒီထဲကိုမဝင်မိမှာပဲလူတယောက်ကကျမတဲ့ဦးအောင်ဝင်သွားလို့ပါဝမ်ဖုံကဝှက်ချီလုံးလားဟုတ်ပါတယ်သူကဆက်ရန်နီးယားကိုနားလေလို့လားသူကနားလေလိုက်ရင်သိကောင်းမှာပေါ့အခုတော့ခုတော့မဖြစ်လေဒီလိုပါမြောက်ခန်းထီသွားဖို့1063ခုထဲမှာ71ခုလောက်ကသာသူကဖြတ်စီးလိုက်တယ်လေဝမ်ဖုံးကအံ့အင်းသွားတယ်ဒါဖြင့်သူကဖေးနေရာကျမှခမည်းရဲ့လက်ထဲရောက်တာလေလီတာရှန်ကသူက71ခုမြောက်1060ရောက်တော့မှအဲ့ဒီမှာထုံထားတဲ့မိရဲ့ငွေသက်ကိုရှူဆိုင်မိလို့ပါဝမ်ဖုံးကမျက်မှောင်ကုပ်သွားတယ်ခမည်းပြောတာကျုံနားမလဲပါလားလီတာရှန်ကဒီလိုပါ71ခုမြောက်1060မှာအစိမ့်ငွေရှိတဲ့မိရဲ့တလုံးထုံထားပါတယ်အဲ့ဒီစိတ်ငွေကိုရှူမိလိုက်တာနဲ့တတိမိတပါတယ်။သူကစိတ်ငွေရှူမိလို့လား။ဟုတ်ပါတယ်။သူကစိတ်ငွေကိုရှူပြီးမူးလဲနေတော့ကျမရောက်သွားတယ်။ဝမ်ဖုံးကဒါဖြင့်ဆူရှာတဲ့အော်တန်ချလိုက်တာကလီတာရှန်ကရှင်နူးကကျမတန်ဟုတ်မဟုတ်ဆိုတာမသိဘူးမဟုတ်လား။ဝမ်ဖုံးကသိပါတယ်။ဒါပေမဲ့ခမည်းကဘာဖြစ်လို့ဒီလောက်អော်ရဲဆိုတာသိကျင်လို့ပါ။လီတာရှန်ကပြုံးလိုက်ပါတယ်။ရှင်နူးကိုမြေအောင်ခန်းလေးရောက်လာအောင်ချက်စီလိုက်တာပါ။ဝမ်ဖုံးကဒါကြောင့်ခမည်းကဝှက်ချီလုံးရဲ့အင်ကြီးကိုလဲလိုက်ပြီးနှစ်စင်ပေါ်မိရှို့လိုက်တာလားဟုတ်ပါတယ်
Tuga tebi be, papilo mine shoot at alley. Lita shanga, Jogo jo, Milong jammy, cook water the doare lo pieta, lo young mem hola. Waponga, tis on the cook water the alabi. Tane, Jodo the pincha than the chat, jalai badi day. Lita shanga, the pincha at jamaba. She no jamau labi, getting young, panty like dava. Waponga, Joduga doge, Kamyaga, say yaniago ne labi. Jodo Milong de milum hola. Hopare, Shinga gangami. She jumped the away, did I a shalley? Wapong on the mongo dore. Editing my camyaga, but my shalley. Did I shanga? Tamaga, the one named the queen, no way, mamma. Waponga, she shan't this on mongo, yell me on lavare. Duga, the beaded chalai day. Kamya, chomati dia, dido, sit him on the team and I pin him, Aveno. Hopare, she. She knew Driga, Yokane machine, the way, Tamapo, simitaya bubo. Waponga, Yokan machine, Jodaga boma. She now die parries along with the yala valley. Eddie meal cane machine de the darima. Tell them premier shame hola. Lita shanga. She lady de hola. Come ya, Timio cango. We go tita can be disaltara. Tia denari dainty womb hola. Hobare. Waponga. Eddie shedanariga. Use adi kiaga, piasondare, shedanari hola. Lita shanga, piole barre. Shimbalutene. Home lutinabe. Lita shanga, she more lady. Waponga. The beauty of Talibi. Tata Kamyaga, Dodu of Jashin Diago. Lita Shanga, Hobare She. Tamaya Sitema. She will they be the tiny valley. Waponga. Tapie, Papiro Matadale. Lita Shanga. She will to my mamma name. Now be door. To mamma. She will below the yame sura, Sazamia de Luba. Kamyaga. Wait till you inigo. Baiting on the late alley. Lita Shanga. Shashanga. Milan de Tataroma. Tamaga. Waiting long has some more three alidaba. Waponga, Eddie Tima, Najonga, the diminilum hola, lum hoje. Lita shanga tapia lade. Hobare. Duda the dimmeye. Jama hands on our chitin di domaba. Wapong come the mongo lade. Jodu who made jamare. Lita shanga, neba. Kamyaga, say no pina with a delo, jodi tare. Waiting lo yo. Lita shanga, goni like barre. Waiting lonely, jamalowe. Say no pina, the journey lujaba. Waponga, the pin the chat halide. Dane, do we get a? Do it to ye, Pipia Driga, to give a piniala. Tamamho, come ya, sing you pinago, choka mini lula. Lita shanga, Ningada, do it to ye, bongingo, majage woo, so ye, choka, blue, sing you the down, miabao. Wamponga, coni like barre. How day, choka, do it to ye, bongingo, don't take maga, jage woo barre. Lita shanga, Bobby Suraga, not to ye, cane ma, she ye, petiga jago, nidre buro, Tamaga. Sabina, don't be a kama. Any petiga, tapo ma, she de shodiga, a tow we lo shall at a barre. Tumaga, tumia bisga salade. Tatao, she is ego. Tumaga, Luya seco tabi. She am ying winning mamma shiago. Decay she alum yemi, sito tataraba. Waponga, the bean de chantalade. Tapie, don't mean twigare, tongue you diga, to get on machu bo. Lita shanga, machibao. Sin twigare, mito michani. She gary surale, loa machibao. Shinga. Natungo Pochibi, Tamaga Kaisidalo, Shinga Shoniaraba. Waponga, the pinta chalide. Now so no, Joga, she de conjaraga, a man says a door, Shimahobe, a guru niam yu shoniam hola. Lita Shanga, she more lady. A good shioniraga, Nioka, a tokan she. She conjalide niagale, a good tamasa cabure a baba ve she. Lita Shanga, Taman, she more lady. Shinga, the door to recall a lube. Pamam she and Niago, Shinga nialu timabi. Nay, nego chillen a winner bongo TV. Tamapie, machine me on my native Nayare. Waponga. Tapie joga. Nay, ne winner, sura. Say go yellow, so a marble. Lita shanga, she more like day. Shin lidega nebby. Nay, nego chill out quaw winner bongo. Shingo like to yaje, but how yiza gone lame. Waponga. Machine yum yum like barre. Tatao. Dita do ye scab your re, sura. Come yaga buram hola. Lita shanga, gone like day. Hobare. Waponga. Eddie's a carrigo, I'm a major mala. Lita shanga, pion like barre. Takaro, pays a gasura, pioyama, Tamaga, pibi name. Wamponga, a conab yogadeli. Tiniama, Luniago de name. Eddie Luniaga, Joey Taniago, Pishin Pin and Elo. Lita shanga, tis a gasu in mamare. Tapie, Eddie Luniagayo. Ama, de maunilo, shingamadiago. Wamponga, Luca di machine, hola. Hobare, Luniaba, Badurile. Mindali ye, do it to ye. Waponga, do that on our talare. Come ya barri, Pabia mille.
သူကဒီလိုပြောနေစမှာပဲသွေးကြတူကြီးကထောက်လိုက်တယ်သူတို့ဒီမှာဟဲ့ဝမ်ဖုန်းကကြောင်းရမ်းဖြစ်သွားပါတယ်ထိုအချိန်မှာပဲသွေးကြတူကြီးရဲ့အတန်းထပ်မံထပ်ပေါ်လာတယ်မိရဲ့တလုံးပေးပါလီဒါရှန်ကပြုံးလိုက်ပါတယ်အောက်မှာရှိပါတယ်သူမကရှီမောလိုက်ပြီးစကားဆက်လိုက်ပါတယ်အောက်မှာမိရဲ့တလုံးရှိပါတယ်မမြင်ရရင်မိချစ်ချစ်ပြီးရှာကြည့်ပါနေရင်ရဲ့တစ်ဖက်တစ်ချက်မှာမိရဲ့တလုံးစီရှိပါတယ်ငှက်ကြုံကဝမ်ဖုန်းရဲ့လက်ကိုဆက်လိုက်ပြီးရှေ့မှာမိချစ်ပါလားဝမ်ဖုန်းကတပြင်းတစ်ချက်ချလိုက်တယ်မပါဘူးကွာလီဒါရှန်ကပြောလိုက်ပါတယ်မပါလေကိစ္စမရှိပါဘူးကျုပ်ကမိရဲ့တလုံးချပြလိုက်ပါမယ်သူမကပြောပြတာနဲ့လက်ထဲကစိတ်ပမှန်အရောင်ရှိတဲ့မိရင်ကိုချပြလိုက်ပါတယ်မိရင်ကြလာတာကိုဝမ်ဖုန်းကတွေ့ရှိရတဲ့အခါရှင်နှင်းမှလေးလံလာပါတယ်အတောင်ကမိရင်ကြလာတဲ့အခါမှာခေါင်းပေါ်မှာရှိတဲ့အပေါက်ကမိမိရက်နေတဲ့နေရာနဲ့ဝါးနှရိုက်ခံမြင့်နေရာကိုသိရှိလိုက်ရတော့ကြောင်ဖြစ်ပါတယ်သူကမီးရင်ကိုဖမ်းယူလိုက်ပြီးနေရံပေါ်သို့မြှောက်ကြည့်လိုက်တဲ့အခါလေးဘက်လေးတန်ရှိနေရံပေါ်မှာမီးရင်တစ်လုံးစီရှိနေတာကိုတွေ့လိုက်ရပါတယ်။သူကမီးရင်ထဲမှာမီးစားနဲ့နေရံပေါ်ကမီးရင်လေးလုံးကိုထွန်းညီလိုက်ပါတယ်။မီးရင်လေးလုံးရဲ့အလေးအောင်များကအခန်းတစ်ခုလုံးကလင်းထိန်သွားတာကိုတွေ့ရပါတယ်။မီးရုံထိန်းလင်းသွားတာနဲ့ငှက်ကြုံရဲ့ထိတ်လန့်စွာအော်တန်းကိုကြားလိုက်ရပါတယ်။မီးရင်လေးလုံးကလူတရက်တသာမြင့်တဲ့နေရံပေါ်မှာချိန်ဆထားတယ်။ထိုနေရံများကကြီးမားတဲ့ကြောက်တုံးများနဲ့တိဆောက်ထားခြင်းဖြစ်ပါတယ်။အခန်းရဲ့အောက်ပိုင်းမှာတဝက်ကကျောက်တုံးများခင်းထားပြီးကျန်တဝက်ကညီကြီးများရှိနေပါတယ်။ကျောက်တုံးများခင်းထားတဲ့နေရာမှာကျောက်ကုတ်ပြည့်တစ်ခုရှိပါတယ်။ထို့ကျောက်ကုတ်ပြည့်တစ်ခုကြားမှာကျောက်စပွဲတစ်လုံးနဲ့ကျောက်ကလထိုင်နှလုံးရှိပါတယ်။ကျောက်ကလထိုင်ပေါ်မှာလူမရှိပါ။ကျောက်ကုတ်ပြည့်ပေါ်မှာသာလူတစ်ယောက်စီရှိပါတယ်။လီဒါရှန်ပြောတဲ့အတိုင်းစုစုပေါင်းလူနှစ်ယောက်ရှိပါတယ်။ဒါပေမဲ့လီဒါရှန်စကားမှန်ကန်တယ်လို့မယူဆနိုင်ပါ။အထောင်းကကုတ်ပြည့်ပေါ်ကလူနှစ်ယောက်ကလူလို့မခေါ်ဆိုနိုင်တော့ပါ။သူကုပ္ပိပေါ်မှာရှိနေတဲ့လူများကအယိုးစုနှစ်စုဖြစ်ပါတယ်။စိမ့်ပမတ်မိအောင်အောင်မှာထိုအယိုးစုနှစ်ခုကိုတွေ့မြင်လိုက်တာနဲ့ငှက်ကြုံကထိတ်လန့်တုန်လှုပ်သွားတယ်။ထိုအယိုးစုနှစ်ခုအနက်အယိုးစုတစ်ခုရဲ့ကောင်းပေါ်မှာမင်းသားလေးများစောင့်လေ့ရှိတဲ့ရွှေတရဖူတစ်ခုစောင့်ထားတာကိုတွေ့ရပါတယ်။ငှက်ကြုံကရုတ်တရက်ခေါင်းပေါက်လိုက်ပြီးလီဒါရှန်ကိုစိုက်ကြည့်လိုက်တယ်။ရှင်ပါတီမျက်လေးပြနေရလဲ။လီဒါရှန်ကငှက်ကြုံကိုစိုက်ကြည့်လိုက်ပြီးတပြင်းတစ်ချက်ချလိုက်တယ်။ညီမတွေ့ဘူးလား။ငှက်ကြုံကကျွန်မအယိုးစုနှစ်ခုပဲတွေ့တယ်။လီဒါရှန်ကညီကိုတွေ့ကျင်တဲ့လူကသူ့တို့ပဲပေါ့။ငှက်ကြုံရဲ့မျက်နှာကကွက်ခနေပြသွားတယ်။လီဒါရှန်ကတပြင်းထမှန်ချလိုက်တယ်။ချုပ်ကသိပြီးလောပါမကြည့်ပါဘူး။ရတနာတွေတဝက်လောက်ရှာရနဲ့ချုပ်ကကြီးနေပါပြီ။သူ့တို့ကိုပြန်လို့ဖို့လဲစီစဉ်ထားပြီးပါပြီ။ဒါပေမဲ့သူ့တို့ဒီမှာစရက်တောင်မကြပါဘူး။မင်းသားလေးကကိုယ့်ကိုတက်တည်သွားတယ်။ချက်တူကြီးကလည်းသူ့တခင်တည်သွားတယ်ဆိုပြီးကိုယ့်ကိုတက်တည်သွားတယ်။ငှက်ကြုံကဒီကုန်းလုံးတုံလို့သွားပါတယ်။လီဒါရှန်ကစကားဆက်လိုက်ပါတယ်သူတို့ကိုအခုလိုချုပ်ခန်းထဲမှာချုပ်ထားတာကကျွန်မစိတ်မကောင်းပါဘူးရှင်အဲ့ဒီချုပ်ခန်းထဲကိုလေနေသားထိုင်သားရှိအောင်ပြပြင်ဖို့ကျုပ်ကစီစဉ်ထားပါတယ်ဒါပေမဲ့အချုပ်ခန်းပြင်လို့မပြီးသေးဘူးသူတို့ကခုခုကိုတည်တည်သွားကြပါတယ်သူမကတပြင်းတစ်ချက်ချလိုက်တယ်ဒီတရင်ပေါက်ကြသွားရင်ညီနေတို့နဲ့ပြုတ်ဆုပ်ထားတဲ့ဂရီတွေပြက်ကုန်မှာဆိုရတယ်နောက်ပြီးညီတို့ကတည်ဆုံသွားတဲ့အကြောင်းသိသွားရင်ငါ့ကိုအခုထိအသက်ချမ်းသာပြီမှာမဟုတ်ဘူးဆိုတာကျုပ်ကတိထားလို့ဒီတရင်ကိုလုံးဝလှုပ်ဝှက်ထားတာပါငှက်ကြုံကတကယ်လို့များကျမတို့ကဒီယတနာတွေအားလုံးကိုရအောင်ရှာပြီးရှင်းလက်ထဲကိုအပ်ရင်ရှင်ကကျမတို့ကိုဘယ်လိုဖြေရှင်းပေးမှာလဲသူမကပြောရင်ပြောရင်စိတ်လုံးရှာလာတယ်မိဒရှန်ကရှင်မွားလိုက်ပါတယ်စိတ်ထညီတို့ကဒီယတနာတိုက်တွေကိုဘယ်တော့မှကုန်အောင်ရှာလို့မရနိုင်ပါဘူးရှင်းစကားကဘာသဘောလဲရှင်မိဒရှန်ကရှင်မွားလိုက်ပါတယ်ညီတို့ဘက်ကယတနာတွေရှာပြီးကျုပ်ကိုပေးလိုက်သူကလည်းလက်ထဲမှာရှိတဲ့ယတနာတွေကိုပြန်ရောင်းလိုက်ဒီယတနာတွေကိုဘယ်တော့မှပြည့်စုံအောင်ညီတို့ကမဆောင်ရနိုင်ပါဘူးငှက်ကြုံကဒုသာချွန်းချောင်းထွက်လာတယ်ရှင်အတော်ရုံမှာပါလားသူမကပြောရင်းနဲ့ရုတ်တရက်ထောက်ခေါင်းလိုက်တယ်ဒါပေမဲ့သူမကလူတစ်ယောက်ခန့်သာခုန်နိုင်ပါတယ်အပေါ်သို့မရောက်နိုင်ပါလီဒါရှန်ရဲ့ကောက်ကျစ်ဆင်းလဲတဲ့ရေမောတံများအချုပ်ကန်းတစ်ခုလုံးသို့ဟိမ့်ထွက်သွားတယ်ရုတ်တရက်ငှက်ကြုံကခါခါဓာငယ်နှစ်လက်ကိုထုတ်လိုက်ပြီးလီဒါရှန်ထံသို့ပြင်လွန်လိုက်တယ်လီဒါရှန်ကလက်ထဲကဓာတ်တလက်နဲ့ခံမေးလိုက်ရာထူထားငယ်နှစ်လက်ကလီဒါရှန်လက်ထဲမှာဓာတ်ကဆွဲယူထားပါတယ်။လီဒါရှန်လက်ထဲမှာကိုက်ဆောင်ထားတဲ့ဓာတ်ကဝူတင်ဝါရဲ့တန်းလိုက်ဓာတ်ဖြစ်ပါတယ်။လီဒါရှန်ကရှီမောလိုက်တယ်။ကဲမင်းမဘာလက်နဲ့တွေရှိသေးလဲ။အလုံးထုတ်လိုက်စမ်း။ငှက်ကြုံကဒေါသထွက်လုံလာကြောင်းသူမကအယိုးစုရှိသူတို့ထုတ်လိုက်ပြီးလိုက်လိုက်လေလေငိုကြည့်လျော်တယ်။ဝမ်ဖုန်းကသူမကိုကပြကရပွေ့ထူလိုက်ပါတယ်။ဒါပေမဲ့ငှက်ကြုံကဝမ်းနေလို့ရလားမသိပဲတတိလက်သွားပြန်တယ်။ဝမ်ဖုန်းကရွှေတရဖူဆောင်းထားတဲ့အယိုးစုကိုငေးပြီးကြည့်မိပါတယ်ဒီအယိုးစုကငှက်ကြုံနဲ့ဘယ်လိုပတ်သက်နေပါသလဲငှက်ကြုံက
ထိုလူကိုကယ်ဆယ်ဖို့အတွက်နှစ်ပေါင်းများစွာပင်ပန်းခံပြီးအစိမ်းရဲခံပြီးကြိုးစားခဲ့သည်မဟုတ်လား။ယခုသူမကြိုးစားပြီးကယ်တင်မဲ့သူကအယိုးစုဘဝသို့ရောက်ရှိနေရကိုတင်မြင်လိုက်ရတာကြောင့်သူမရှင်ထဲမှာဘလူခံစားရမည်ကိုဝမ်ဖုံးကခမန်း၍ရပါတယ်။လီတာရှန်ရဲ့ရီမောတန်ကအချုပ်ကန်းတစ်ခုလုံးကိုလွင့်ပြန်နေပါတယ်။ဝမ်ဖုံးကလီတာရှန်ကိုမော့ကြည့်လိုက်ပါတယ်။လီတာရှန်ကရီမောရံမှာရက်တန်လိုက်တယ်။ရှင်ကအပေါ်ကိုခုံတက်ချင်လို့လား။ဝမ်ဖုံးကမေးပြုံးပြုံးလိုက်ပါတယ်။သူ့ကိုကြုံနားလည်ထားပါတယ်။မဖြစ်နိုင်တဲ့အလုပ်ကိုဘယ်တော့မှမလုပ်ပါဘူး။လီတာရှန်ကဒါနဲ့ရှင်တရမှာမကြဘူးမဟုတ်လားဝမ်ဖုံးကမပြုံးပြုံးလိုက်တယ်လီတာရှန်ကလှုံ့မြုံမြုံလိုက်ပါတယ်ရှင်ကအပေါ်ကိုခုံတက်ဖို့မကြိုးစားချင်ဘူးလားဝမ်ဖုံးကစကားမပြောတော့ပါလီတာရှန်ကရှင်မခုံချင်ရင်ရှင်ခုံချင်လောင်ကျမလုပ်ပေးမှာပဲဝမ်ဖုံးကခမည်းကဘာလို့မလုပ်လဲလီတာရှန်ကဘာမှမဟုတ်ပါဘူးရှင်တို့ဒီမှာ3ရက်4ရက်လောက်ကြာရင်အစာရေစာမရှိတဲ့အတွက်တီးသွားမှာပါဝမ်ဖုံးက3ရက်4ရက်အစာမစားတာနဲ့မတည်နိုင်ပါဘူးဗျလီတာရှန်ကရှင်ကနေနိုင်နေထောင်သူကခဏရင်ရှိပါမလားဝမ်ဖုံးကခမားစောင့်ကြည့်နေပါကျုပ်ဒီမှာ3ရက်4ရက်နေဖို့မလိုပါဘူးတစ်ရက်နှစ်ရက်အတွင်းကျုပ်အပြင်ရောက်နေတာကိုခမားတွေးပါလိမ့်မယ်လီတာရှန်ကရှင်မောလိုက်တယ်ကျမကရှင်တို့ကိုတစ်ရက်နှစ်ရက်အထိစောင့်နေလိမ့်မယ်လို့ထင်နေရလားဒါဖြင့်ခမားဘာလုပ်မလို့လဲလီတာရှန်ကပြောလိုက်ပါတယ်အခုပဲရှင်ဘလူဖြစ်သွားတယ်ဆိုတာတွေ့ရပါလိမ့်မယ်သူမစကားဆုံးသွားတာနဲ့နေရင်ပေါ်မှကြောက်တုံးများကြမှာအနေရောင်စီများဆိတ်ထွက်လာတာကိုတွေ့မြင်လိုက်ရပါတယ်။ဝမ်ဖုံးရထိတ်သွားပါတယ်။သူ့အနေရောင်စီကမြည်သည့်စီမျိုးဖြစ်တာကိုသူမသိပေမဲ့ရင်းအနှက်စီများကအလိုမီးလောင်လွယ်တဲ့စီတမျိုးဖြစ်တာကိုလူစိုးတိန်ရှန်ရှောင်းမီးလောင်တည်ဆုံးစဉ်ကသူတွေ့ခဲ့ဘူးဒီမဟုတ်ပါလား။အနေရောင်စီများအဆက်မပြတ်ဆိတ်ထွက်နေပါတယ်။သူစီအချို့ကနေရန်ပေါ်ကမိအိမ်ထဲသို့အချို့ကရောက်ရှိသွားတယ်။မိအိမ်မှာမိကအနေရောင်စီနဲ့ချင်းဟလိုက်တာနဲ့ထပြီးတောက်လောင်သွားတယ်။မိများစိတ်ထွက်နေတဲ့နေရန်ကြားသို့ကူးဆက်သွားရာတူတောင်းနေချိန်တည်းမှာမိများကလီးဘက်လီးတန်သို့ကူးဆက်လုံချမ်းသွားလျော်ရယ်ဝမ်ဖုံကထိတိပြပြဖြစ်သွားပါရယ်လီတာရှန်ကတခိခိန်ရှင်မောလိုက်တယ်ဘဲနဲ့လေရှင်ပါတတ်နိုင်သေးလေသူမရဲ့မျက်နှာကကောက်တင်ဆန်းနေပြီးရက်စက်ကြံ့ထုတ်တဲ့ရေရောင်များပေါ်လိနေပါရယ်ဝမ်ဖုံကလက်သီးလက်မောင်းတိုင်ပြီးချိန်မောင်းစိတ်ဆိုသည်ကလဲပြီးဘာကောင်မှမတတ်နိုင်တော့ပါဝမ်ဖုံကစိတ်ဆိုချိန်မောင်းလေးလေးလီတာရှန်ကပေါ်ပြီးတကယ်ကြီးရှိမလေးလေးဖြစ်ပါတယ်။ဝမ်ဖုံကစိတ်ဆူနေခြင်းကအချို့မရှိမြန်တတိယလာတဲ့အခါမှာရက်တန်သွားတယ်။လီတာရှန်ကရှင်မောင်းကြီးနဲ့မိလိုက်ပါတယ်။ရှင်ကဘာဖြစ်လို့ရက်သွားရလဲ။အာရပါရစဲစမ်းမှာနောက်ထပ်နိုင်ဝတ်တဲမှာရှင်တစ်ခုလုံးပြတ်ထားသွားရင်ကျမကရှင်ကိုထွက်လိုက်ပါမယ်။သူကဒီလိုပြောပြီးတကယ်ကြီးနဲ့ရှင်မောင်းနေပါတယ်။အခန်းထဲမှာမိတော်မချမ်းများပူရီပူရီအကောင်လာပါတယ်။ဝမ်ဖုံကခေါင်းမော်ပြီးတော့ထပ်မံစိတ်ဆူမီအပြူမှာလီတာရှန်အာမတွေ့ရတော့ပါဝမ်ဖုံကအခန်းတစ်ခုလုံးကိုမျက်လုံးဝေ့ကြည့်ပါရယ်။လီဘက်လီတာမှာနေရံများချစ်ချစ်တောက်ပူလာတာကိုခံစားရပါရယ်။မိတောင်မိရှံများမြေပေါ်သို့စတင်ရေးကုဆတ်လာပါရယ်။ဝမ်ဖုံကမိတောင်မိရှံကိုကြည့်ပြီးထိတ်လန့်နေပါရယ်။သူကအပေါ်သို့သာမောကြည့်နေပါရယ်။ထပ်ပေါက်ကအပေါ်မှာသာရှိပါရယ်။ဒါပေမဲ့ဝါနေရိုက်ခတ်မြင့်တဲ့အပေါ်အားမိသို့တက်နိုင်ပါမလဲ။သူကတင်မင်းကိုသာစောင့်ညွန်နေရမယ့်အခြေအနေသို့ရောက်ရှိနေပါရယ်။မိတောင်မိရှံများပိုးရိပ်ပြင်းထန်လာတယ်။ဝမ်ဖုံတကူလုံးမှလည်းအပူတန်းကြောက်ထွေးများဆူချိန်နေပါတယ်။သူခနာကိုကမိတောင်မိရှင်များကိုချီပြီးပတ်ချလှဲ့နေပါတယ်။ရှုတရက်သူကပတ်ချလေးရမှာရက်တန်လိုက်တယ်။သူ့ရဲ့မျက်လုံးများကမြေပေါ်မှာတက်ဝက်ခင်းထားတဲ့ကြောက်ပြားစီတို့ရောက်ရှိသွားပါတယ်။ထိုကြောက်ပြားကအနည်းဆုံးအချက်30ခန်းရှိရလို့သူကရေတွက်မိတယ်။အဲဒီနောက်သူ့ရဲ့မျက်လုံးအစုံကကြောက်စပွဲနဲ့ကြောက်ကလထိုင်ပေါ်သို့ရောက်ရှိသွားတယ်။အကြံတစ်ခုကသူ့ရဲ့အုံနောက်ထဲသို့တဝင်လာပါတယ်။ထိုကြောက်ပြားအချက်30ထက်လိုက်ရင်အနည်းဆုံးဝါတရိတ်ခန့်မြင်လာလိမ့်မယ်။ဒါကြောင့်ကြောက်ကလထိုင်နှလုံးထပ်မံဆန်းလိုက်ပြီးခေါင်းပေါ်မှာထပ်ပေါက်အားမမေ့နိုင်သေးပေမဲ့အလိုနိကသာမိတာဖြစ်တယ်။ဒီလိုဆိုရင်သူကအသက်ချမ်းသာရာရှာနိုင်လို့လဲမျှော်လင့်ချက်ရှိလာပါရဲ့။သူကဒီလိုမျှော်လင့်ချက်ရှိလာတာနဲ့စိတ်အားတက်ကြွလာပါရဲ့။ဝမ်ဖုံးကငှက်ကြုံကိုမြေပေါ်သို့ချလိုက်ပြီးကြောက်ကုပ်ပြည့်အားရွှေရှာရန်လက်နှစ်ဖက်နဲ့ဆွဲလိုက်တယ်။ထိုအချိန်မှာပဲလူတစ်ယောက်ကမိမိအမည်ကိုခေါ်နေတာကိုကြားလိုက်ရပါရဲ့။သူကမြုံကြီးစွာနဲ့နားဆွန့်လိုက်တယ်။ဒါပေမဲ့လူတယောက်ကသူ့ကိုခေါ်နေပါတယ်။သူကလီတာရှန်မဟုတ်ပါ။စိတ်နေတဲ့အတန်တခုဖြစ်ပါတယ်။ဒီအတန်ကသူ့ကြားဖို့နောက်ဝရှိရလို့လည်းထင်ရပါတယ်။ဘသူများပါလဲ။ဝမ်ဖုံးဝမ်ဖုံးလို့ခေါ်နေတဲ့အတန်ကအပေါ်ပေါက်ကထပေါ်လာတယ်။သူကခေါင်းမော့ကြည့်လိုက်တယ်။မိတော်မိရှင်များအားမှာသွေးချက်တူရည်တစ်ကောင်ကအပေါ်ပေါက်မှာရှင်နေရကိုတွေ့လိုက်ရပါတယ်။ဝမ်ဖုံးတကူလုံးတောင်းနေသွားတယ်။သူကငင်းငိုင်ရွေးသွားပါတယ်။ဘလို့ကြာသွားမှန်းမသိသူကတတိယလာပြီးမိတော်မိရှင်ပေါ်သို့လက်ဆန်လိုက်တယ်။ပူလောင်နဲ့နာကျင်မှုကိုခံစားလိုက်ရတာကြောင့်
သူကအိမ်မက်မက်နေတာမဟုတ်လို့ယုံကြည်လာပါတယ်။သူကသွေးကျတူကြီးအားထပ်မံမောကြည့်လိုက်တယ်။ရှုပ်တရသွေးကျတူကြီးလို့ဩခေါ်လိုက်ပါတယ်။သူ့ကိုခေါ်လိုက်တဲ့အတန်ကသူ့ပင်ကိုယ်တန်မဟုတ်ပဲအလုံးတုံးလုံးချောချားတဲ့အတန်မျိုးဖြစ်နေပါတယ်။သွေးကျတူကြီးကရှင်မောနေပါတယ်။သူ့ရဲ့ရှင်မောတန်ကလူတယောက်ရဲ့ရှင်မောတန်နဲ့အတူတူဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့ရှင်မောတန်ကပိုပြီးထူးခြားစမ်းကြည့်တယ်လို့ခံစားရပါတယ်။ဝမ်ဖုံကသူ့ရှင်မောတန်အားနားယဉ်နေပြီဖြစ်ပါတယ်။သူကသွေးချွတ်တူကြီးအားပထမဆုံးတွေ့မြင်လိုက်စဉ်ကသွေးချွတ်တူကြီးရဲ့ရှင်မောတန်ကိုသူကမမေ့ပါပထမအချိန်သွေးချွတ်တူကြီးရှင်မောတန်ကမှလူဆိုးတဲ့တိတိတယောက်သိဆုံးသားတည်မဟုတ်ပါလားငှက်ဆိုသည်ကလူကဲ့သို့ရုပ်တင်များခွဲခြားမမေ့ရမလဲပါဒါပေမဲ့ယခုသူတွေ့ရှိခဲ့ရတဲ့သွေးချွတ်တူကြီးကသူပထမဆုံးတွေ့ရှိခဲ့ရတဲ့သွေးချွတ်တူကြီးပဲဖြစ်တယ်လို့သူကယုံကြည်ပါတယ်ဒီသွေးချွတ်တူကြီးကအယောင်အစင်းပုံထရန်နဲ့ရှင်မောတန်များသူပထမဆုံးတွေ့ခဲ့တဲ့သွေးချွတ်တူကြီးနဲ့လုံးဝတူနေရကိုသူကတတိကျယုံကြည်ပါတယ်။ရှီမောတန်များရုတ်တရက်ရတန်သွားတယ်။သွေးချွတ်တူကြီးကလူစကားပြောလာပါတယ်။လူတစ်ယောက်ပြောနေတဲ့အချိန်ပြောနေချင်တာဖြစ်ပါတယ်။ကျုပ်အခုလိုနေရာမျိုးအခုလိုအချိန်မျိုးရောက်လာလိမ့်မယ်လို့မင်းမထင်ဘူးမဟုတ်လား။သူ့ရဲ့အတန်ကအခုနဝမ်ဖုံးလို့ခေါ်လိုက်တဲ့အတန်နဲ့လုံးဝတူနေပါတယ်။ယခုဆိုရင်သူကြားလိုက်ရတဲ့အတန်မှာသွေးချွတ်တူကြီးရဲ့ခေါ်တန်ဖြစ်နေပါတယ်။ဝမ်ဖုံးရဲ့မျက်နှာတစ်ခုလုံးမှာတွေ့ရောင်မရှိတော့ယခုသူကသွေးချွတ်တူကြီးကိုထပ်မံတွေ့ရှိသည်မှာဒုတိယအကြိမ်လားဒါမှမဟုတ်တတိယအကြိမ်ဖြစ်မလားသူကိုယ်တိုင်ဝေခွဲရမရတော့ဝမ်ဖုံကသွေးချွတ်တူကြီးကိုစစ်စစ်ကြည့်နေပါတယ်မိတောင်မိရှာများအယိုးစုများစတင်ပြီးကူးစက်လောင်းချနေပြီဖြစ်တယ်မိအောင်များကသူ့ရဲ့ကိုယ်ပေါ်သို့ထိရနေရကြောင်းပူဆော့နာခြင်းနဲ့ဝေဒနာများခံစားလိုက်ရတယ်သူကအန်ကိုတင်းတင်းကျပ်လိုက်ပါတယ်မင်းကသွေးချွတ်တူကြီးစစ်ဟုတ်လားသွေးချွတ်တူကြီးကဟုတ်တယ်လေဝမ်ဖုံကမင်းကဘာဖြစ်လို့ဒီလိုအချိန်မျိုးမှာဒီလိုနေရာကိုရောက်လာတာလေသွေးချွတ်တူကြီးကဒါကတော့မင်းဒီအချိန်ဒုက္ခရောက်နေတယ်ဒီနေရာမှာဒုက္ခရောက်နေလို့ကျုပ်ရောက်လာရတာပေါ့ဝမ်ဖုံးကမင်းစကားကြားရတာမင်းကအဖြစ်အပျက်တွေကိုကြိုသိထားတယ်ငါတကောင်ဖြစ်နေတယ်လို့ပဲသွေးချွတ်တူကြီးကမင်းလေတန်ကြားရတာငါလာလာကိုမှတ်နေတတ်တယ်လို့ပဲသူကကြီးနေပါတယ်ဝမ်တာလုံးလုံးတောင်ထက်ကုန်မတက်ဖြစ်သွားပါတယ်သွေးချွတ်တူကြီးကအပေါ်ကိုခုန်ထက်ဖို့စိတ်မကူဘူးလားတိတ်ပြီးစိတ်ကူတာပေါ့အပေါ်ရောက်အောင်သာခုန်နိုင်ရင်ဒီအချုပ်ခန်းလေးကထွက်နိုင်မှာပေါ့သွေးချွတ်တူကြီးကမင်းဒီနေရာကထွက်သွားချင်လို့လားယူတဲ့လူကသာဒီနေရာမှာနေချင်မှာဗျသွေးချွတ်တူကြီးကမင်းမယူဘူးဆိုတာငါသိပါတယ်ဝမ်ဖုံကငါမယူလို့လေမင်းကငါ့ကိုပြေးမယ်ဆန္ဒတကူကြံသေးတယ်ဆိုတာမှတ်မိထားတာပေါ့သွေးချွတ်တူကြီးကမင်းရဲ့ပထမဆုံးလူရင်းဆန္ဒကဘာလဲလေဝမ်ဖုံကတပင်းတစ်ချက်ချလိုက်တယ်အင်းငါပြောဖို့လိုသေးလားကွာသွေးချွတ်တူကြီးကကြောက်သေးပြီမင်းရဲ့ပထမဆုံးလူချင်းနဲ့လူရင်းဆန္ဒကဒီနေရာကအမြန်ဆုံးထွက်ခွာသွားချင်တာမဟုတ်လားတိတ်ဟုတ်တာပေါ့သွေးချွတ်တူကြီးကဒါဖြင့်မင်းရဲ့ဆန္ဒကိုငါဖြစ်ဆက်ပေးလိုက်ပါမယ်ကွာသူ့စကားဆုံးသွားတာနဲ့သူ့တချောင်းသူ့အပေါက်မှာချလိုက်ပါတယ်ဝမ်မုံကငင်းငိုင်ရေးသွားပါတယ်သွေးချွတ်တူကြီးကခုနှစ်နှစ်တချိန်လူပြည်ကိုဆင်လာပါတယ်သူကလူပြည်ကိုဆင်သက်လာတဲ့အခါတိုင်းလူရင်ဆန္ဒသုံးခုကိုယူဆောင်လာပါတယ်သူ့ကိုပထမဆုံးတွေ့တဲ့လူကသူ့ထံမှလူရင်ဆန္ဒသုံးခုကိုရရှိနိုင်ပါတယ်သူ့လူရင်ဆန္ဒသုံးခုကမည်သည့်လူရင်းဆန္ဒသုံးခုဖြစ်နေပါစေတကယ့်လက်တွေ့ဖြစ်ဆော့ပေးပါရယ်ဒီအကြောင်းများကိုပုံမြင်တစ်ခုခုသာဝမ်ဖုံးကထင်မှတ်ခဲ့ပါရယ်ဒါပေမဲ့သူကိုယ်တိုင်ရင်ဆိုင်တွေ့ကြုံရတဲ့အခါမှာထိုအကြောင်းအရာများကပုံမြင်မဟုတ်ပဲလက်တွေ့ဖြစ်တာကိုသူတွေ့ခဲ့ရပါရယ်ယခုတောက်ဆုပ်လိုက်တဲ့လူရင်းဆန္ဒကလက်တွေ့တွေ့မြင်လိုက်သည်မဟုတ်ပါလားသူချပေးလိုက်တဲ့အချိုးဟာတင်းကျပ်စွာဆွဲလိုက်ပါရယ်ဟုတ်ပါရယ်တကယ့်အချိုးဝတ်စိတ်ဖြစ်ပါရယ်ဝမ်ဖုံးကဝမ်းသာအံ့ဩသွားတယ်ငှက်ကြုံကိုလက်တစ်ဖက်နဲ့ပွေ့ချလိုက်ပြီးသူ့ရဲ့ခန္ဓာကိုယ်ကအပေါ်သို့ခုန်တက်လိုက်ပြီးကျိုးကိုဖမ်းဆဲထားလိုက်ပါတယ်။ဒီနောက်ခြေနှစ်ဖက်နဲ့လက်နှစ်ဖက်နဲ့ဒီကျိုးကိုတွေ့ထားပြီးခေါင်းမော်ကအပေါက်မှာထွက်ခဲ့ပါတယ်။သွေးချွတ်တူကြီးကဝမ်ဖုံးခုန်ထွက်လာတာကိုတွေ့လိုက်တာကြောင့်ထိတ်လန့်ပြီးတော့ထားပြန်သွားတယ်။ဝမ်ဖုံးကအပေါ်ကိုရောက်ရှိလာနဲ့သူ့ဓာတ်ကိုဆဲထုတ်ပြီးတိုက်ခိုက်ရန်အတင်ပြင်ထားပါတယ်။ဒါပေမဲ့အနည်းတစ်ဝိုက်မှာလူသူတစ်စုံတစ်ယောက်မှမတည်ရပါ။သူထွက်လာတဲ့နေရာကမြေကွက်လက်တစ်ခုဖြစ်ပါတယ်။ထူမြေကွက်လက်မှာအခန်းများရှိပါတယ်။သူ့ခန်းများမှာထင်းများတူလောင်ထားတဲ့ခန်းများနဲ့စားနေရိတ်ခါများတူလောင်ထားတဲ့ခန်းများဖြစ်ပါတယ်။သူကအပေါ်ကိုရောက်ရှိတာနဲ့သူထွက်လာတဲ့အပေါက်ကအလူလေးရောက်ပိတ်သွားတာကိုတွေ့ရပါတယ်။အကယ်၍သာကိုယ်တိုင်တွေ့ကြုံခြင်းမဟုတ်ပါကဒီနေရာအောက်မှာအချုပ်ခန်းတစ်ခုရှိတာကိုဘယ်သူမှသိကြမည်မဟုတ်ပါ။မူလင်းခါနီးပြီးဖြစ်ပါတယ်။ဒါပေမဲ့အမောင်တို့ကလွှမ်းမိုးနေသေးတယ်။ကောင်းကင်ပေါ်မှာခြေကလေးများရှိနေပါသေးတယ်။လာချမ်းကလေးလည်းရှိနေပါသေးတယ်။ဒါပေမဲ့လာချမ်းကကောင်းကင်တစ်ဖက်ဆုံးသို့ရောက်ရှိနေပြီဖြစ်တယ်။နနက်ခင်းရဲ့မြူကိုးမြူငွေများအဝေးမှလွင့်ပြန်လာပါတယ်။ပတ်ဝန်းကျင်တစ်ခုလုံးမြူကိုးမြူငွေများနဲ့လွှမ်းမိုးထားပါတယ်။
တွေးချက်တူကြီးကခေါင်းမိုးပေါ်မှာရက်လျက်ရှိနေပါတယ်။ဝမ်ပုံကလက်တပတ်နဲ့ငှက်ကြွာတင်းကျပ်စွာဖွင့်ချီထားတယ်။သူ့ရဲ့လက်တပတ်မှာဓာတ်တလက်ကိုတင်းကျပ်စွာဆုပ်ကိုင်းထားပါတယ်။သူကရန်သူကအချိန်မရွေးတိုက်ခိုက်ရန်အသင်ပြန်ထားပါတယ်။ဒါကလေးကအယောင်တပိပိတောက်ပါနေပါတယ်။သူ့ရဲ့မျက်လုံးစုံမှလည်းကောင်းကင်ပေါ်မှာကြိတ်ကလေးများကဲ့သို့ထောက်ပါနေပါတယ်။ကောင်းကင်ပေါ်မှာကြိတ်ကလေးများကျွတ်ကျွတ်တဲဖြစ်နေပါတယ်။မြူကိုမြူကွေးများအရာရာတိုင်းအားဝုဒ္ဓဝါဒမြင်ကွင်းဖြစ်သူရောက်နေပါတယ်။မြူကုံးမြူငွေသားမှလူတယောက်ကတိတ်ဆိတ်စွာရင်နေပါတယ်။ထူထူရဲ့ကိုယ်ပေါ်မှာဖုံများမှအလင်းလေးပီချန်နေပေမယ့်အဝတ်စားများမှာတော့မင်းမူတန်းဝတ်စားဖြစ်နေတာကိုခွဲခြားပြီးသိနိုင်ပါတယ်။မင်းမူတန်းရဲ့အဝတ်စားတစားပလာများအာနာပိုင်တို့ရဲ့အရှိန်ဝါအားပေါ်ထုတ်ပြသသည်မဟုတ်ပါလား။ထူထူရဲ့မျက်နှာပေါ်မှာမင်းမူတန်းရဲ့မမနာလုံးဝမရှိပါ။သူ့ရဲ့တစ်ခုလုံးကပင်မနှွံ့နေတဲ့ရှေ့ရောက်များပေါ်လင်နေပါတယ်။ထူထူကအချိန်တော်ကြောင်ပျောက်ွယ်နေတဲ့စကမ်းမှုအငုကိုဖြစ်ပါတယ်။သူကရှောင်ရှောင်နဲ့တူချက်တူရီကီဟာတို့ရောက်ခဲ့တဲ့ညမှာပဲပျောက်ခွေသွားပါတယ်။ယခုသူကဒီနေရာမှာပေါ်ထွက်လာပြန်နေ။သူကတစ်ချိန်လုံးကဘယ်နေရာကိုရောက်ရှိနေပါသလဲ။ခုဘာကြောင့်ဒီနေရာကထပ်ပေါ်လာရပါသလဲ။လူတစ်ယောက်ကအန်ကူဟိုရဲ့ခြေရင်းမှာလျှောက်နေပါတယ်။အနီရောင်ဝက်စားဖြူဖွေးတဲ့အသားကြီး၊လှပတဲ့မျက်နှာ၊အချိုးစိတ်ပြပြတဲ့ကိုယ်လုံးကိုယ်တည်းရှိပါတယ်။လီတာရှန်။သူမကတော့လီတာရှန်ဖြစ်ပါတယ်။အန်ကူဟိုရဲ့မျက်နှာအဆုံကလီတာရှန်ရဲ့ကိုယ်ပေါ်သူမရောက်ပါသူကဝမ်ဖုံးရဲ့မျက်နှာပေါ်သို့ရောက်ရှိနေပါတယ်။သူ့ရဲ့လက်နက်ဖက်မှာကျိုးစားတစ်ခုကင်ထားတာကိုတွေ့ရပါတယ်။ဝမ်ဖုံးကအချုပ်ခန်းလေးကထွက်လာတာနဲ့ထူနီယာမှာလူတစ်ယောက်ရှိနေရကိုတွေ့ရှိရပါတယ်။ဒါပေမဲ့ထူလူကအန်ကူဟိုဖြစ်လိမ့်မယ်လို့သူကလုံးဝမမျှော်လင့်ပါ။သူကအန်ကူဟိုကိုရန်သူတစ်ယောက်အနေနဲ့စိုက်ကြည့်နေပါတယ်။ဒါပေမဲ့အန်ကူဟိုလက်ထဲမှာကျိုးကင်ထားတာကိုတွေ့ရှိရတာကြောင့်သူ့ရဲ့မျက်နှာမှာတန်တရားဖြစ်နေတဲ့ရှေ့ရောက်များပေါ်လင်လာပါတယ်။သူတို့နှစ်ယောက်ကစကားတစ်ခုမှမပြောကြပါတယောက်မျက်နှာတယောက်ငြိမ့်ကြည့်နေပါတယ်တိတ်ဆိတ်ချင်းကသူတို့နဲ့ပဝင်းချင်းတစ်ခုလုံးကိုလွှမ်းမိုးထားလိုက်ပါတယ်မိမကြသွားများမသိဝမ်ဖုံကတပြည့်တစ်ချက်ချလိုက်ပါတယ်အင်းခမားကအန်ကူဟိုကိုအန်ကူဟိုကအေဒီအဆန်နဲ့ဟုတ်ပါတယ်ဝမ်ဖုံဝမ်ဖုံကခမားဖြစ်လိမ့်မယ်လို့ချုပ်မထင်ဘူးဗျာအန်ကူဟိုကခမားမထင်မိတဲ့ကိစ္စတွေအများကြီးရှိပါတယ်ဗျာဝမ်ဖုံကကျုပ်ကိုအခုလိုကတင်ခဲ့တာခမားလားချက်တူရေးလားအန်ကူဟိုကကျက်တူရီလိုလဲဆုံနိုင်ပါတယ်။ကျုပ်လိုလဲဆုံနိုင်ပါတယ်။ဝမ်ဖုံကကျက်တူရီကခမည်းကိုခေါ်လာလို့လား။ဟုတ်ပါတယ်။ဝမ်ဖုံကသူ့အားစိုက်ကြည့်လိုက်ပါတယ်။ခုနစကားပြောတာခမည်းကပြောလိုက်တာဟုတ်လား။ဒါကိုခမည်းကမခွဲခြားတတ်ဘူးလား။ထူဝသန်ကအန်ကူဟိုရဲ့အတန်မဟုတ်ပါ။အန်ကူဟိုကပစက်ပိတ်ထားလိုက်ပါတယ်။ထူဝသန်ကဝမ်ဖုံရဲ့နောက်မှာထပ်ပေါ်လာခြင်းဖြစ်ပါတယ်။ဝမ်ဖုံကနောက်သို့လှည့်ကြည့်လိုက်တယ်။သူ့ကျက်တူရီကတပတ်ခန်းခေါင်းမိုးပေါ်မှာရှက်နေရကိုတွေ့ရပါတယ်။သူကမချီပြုံးပြုံးလိုက်ပါတယ်။သွေးချက်သူကြီးကကျုပ်ကလက်ညှိုးတစ်တောင်းကကျဆင်းလာတယ်။သွေးနဲ့ဖြစ်ပေါ်လာတယ်ဆိုတာယုံကြည်ပါတယ်။ဝမ်ဖုံကကျုပ်မယုံဘူး။ဖြစ်လည်းမဖြစ်နိုင်ဘူး။သွေးချက်သူကြီးကဘာလို့မဖြစ်ရမှာလဲ။သူကသွေးချက်သူကြီးကိုစိုက်ကြည့်လိုက်တယ်။မင်းကသွေးချက်သူကြီးဖြစ်တယ်။အခုလဲလူစကားပြောတယ်ဟုတ်လား။သွေးချက်သူကြီးကမင်းနောက်ထပ်တည်တည်ချာချာနားထောင်လိုက်စမ်း။သွေးချက်သူကြီးကဒီလိုပြောပြီးတဲ့နောက်မှာတောင်းမှခတ်ပြီးပြန်သွားပါတယ်။သူကအန်ကူဟိုထံသို့ပြန်သွန်းသွားခြင်းဖြစ်ပါတယ်။မင်းတည်တည်ချာချာနှံထောင်ဆမ်းမှာထူဝတန်ကသူ့ကြားလေးရှိတဲ့သွေးချက်သူကြီးရဲ့အတန်းဖြစ်ပါတယ်။သွေးချက်သူကြီးကခေါင်းမိုးပေါ်ကဆင်းလိုက်ပြီးအန်ကူဟိုထံသို့ပြန်သွန်းလာပါတယ်။ဒါပေမဲ့သူကပြန်သွန်းလာခြင်းဖြစ်ပေမဲ့စကားပြောတဲ့တန်ကတပတ်တကားပေါက်မှထွက်ပေါ်လာတာကိုတွေ့ရပါတယ်။ဝမ်ဖုံကတကားပေါက်မှထွက်လာပြီးဘာတူလဲဟေ။သူ့အတန်းဆုံးသွားတာနဲ့လူတစ်ယောက်ကထိုတကားပေါက်မှလှမ်းဝင်လိုက်တယ်။ဝမ်ဖုံကလှမ်းကြည့်လိုက်ကြဖုတ်ကောင်လူသေးလုံးတစ်လုံးဖြစ်တယ်။ဒါပေမဲ့ဖုတ်ကောင်အဖြစ်ပြောင်းလဲသွားတဲ့လူသေးလုံးကလူဆိုးလိန်ထိတင်းဖြစ်တာကိုအံ့ဩစွာနဲ့တွေ့ရပါတယ်။ထိတင်းတည်ဆုံသွားသည်ကစိတ်ရမကဖြစ်ပါတယ်။သူ့ရဲ့လောင်းကဖုတ်ကောင်ဖြစ်တယ်လို့အဆိုရှိကြတယ်။ယခုထိတင်းကလူသေးလုံးမဟုတ်ပါ။အရှင်လက်လက်လူတယောက်သာဖြစ်ပါတယ်။သူကဝမ်ဖုံထံသို့တလန်းချင်းလှမ်းလာခဲ့ရာဝမ်ဖုံကတစ်ခုလုံးကြာဟန်ဖြစ်ပြီးငိမ့်ငိမ့်သွားလျော်တယ်။ထိတင်းကဝမ်ဖုံရဲ့ရှေ့ရောက်ရှိလာမှထိလန်းရက်တန်သွားတယ်။သူကဝမ်ဖုံအားစိုက်ကြည့်နေပါတယ်။ဟမူရကိမဲ့တဲ့မျက်နှာကပြောင်ရောင်တန်လာပါတယ်။သူ့ရဲ့မျက်လုံးအစုံကပျော့ပြောင်းရွေနေပါတယ်။ဝမ်ဖုံကချိုးချမ်းပြီးတော့ငိမ့်ငိုင်ရွေနေပါတယ်။မင်းကလူလားဖုတ်ကောင်လား။သူ့ရဲ့အတန်းကတူတူရင်ဖြစ်နေပါတယ်။ထိတင်းကပြေမပြေးပါ။ဝမ်ဖုံရဲ့လက်ကိုဆုပ်ကင်ထားပါတယ်။ဝမ်ဖုံကလည်းရှောင်းနှင်းခြင်းမရှိပဲထိတင်းဆုပ်ကင်ထားတာကိုလည်းရုံးခဲခြင်းမရှိပါ။ထိတင်းရဲ့လက်ကနွေးနွေးထွေးထွေးဖြစ်နေပါတယ်။သူ့ရဲ့မျက်လုံးအစုံကမျက်ရည်များကျလာသည်ဟုထင်ရပါတယ်။ငါညီဝမ်ဖုံမင်းကိုဒီလောက်ကြာကြာရ
ကောင်းစွာမှတ်မိပါရယ်ရှခုသူရှိမှရှောင်းနေတဲ့ထီတင်းကဖောက်ကောင်မဟုတ်ပဲလူတယောက်ဖြစ်တာကိုသူကယုံကြည်ပါရယ်ဖောက်ကောင်ရဲ့လက်ကရှခုကဲ့သို့နင်းနေတွေ့တွေ့ရှိလေမြင်မဟုတ်ပါဖောက်ကောင်ကလူစကားပြောနိုင်မြင်မဟုတ်ပါသူ့လက်ထဲမှာကြားလေအောက်သို့လွတ်ကြပါရယ်သူကထီတင်းရဲ့လက်ကိုပြန်လေဆုပ်ကန်လိုက်ပါရယ်ကိုကြီးခမည်းမသေးသေးဘူးနော်သူ့ရဲ့အတန်းကစိတ်ဓာတ်တကြလာတာကြောင့်တ
ပြောပြပါဗျာကျုပ်တို့ယူတော့မယ်ဗျာတိတင်းကကောင်းကျင်လိုက်ပါတယ်စိတ်ချပါဒီအမှုနဲ့ပတ်သက်ပြီးကျုပ်အားလုံးပြပြပါမယ်သူတို့ကစုတ်ထားတဲ့လက်များကိုပြန်လည်ထုတ်လိုက်ကြပါတယ်တိတင်းကလက်ကိုနောက်ပြပြီးလမ်းတစ်ဖက်ရှောင်လိုက်ပါတယ်အဲ့ဒီနောက်သူကခေါင်းကိုမော်ပြီးလေးဖို့တစ်ချက်ဖုံးလိုက်ပါတယ်မင်းပင်လယ်ကြီးရဲဝင်ပြီးပင်လယ်နှာခေါင်းကိုတောက်တင်ရှင်းလင်းတဲ့အချိန်ကစပြီးမ
သူ့အားကြည့်လိုက်ပါတယ်ဒါနဲ့ခမည်းကဘာဖြစ်လို့ဖုံးဝင်ထားရတာလဲထီထင်းကဒီလိုပါလွန်ခဲ့တဲ့၄နှစ်ကအချိန်ကစပြီးကျုပ်တို့ကဘသူ့ကိုမှမယုံကြည်နိုင်တော့ဘူးလို့ဆုံးဖြတ်ထားလို့ပါဝမ်ဖုံးကကျုပ်တို့ဆိုတော့ခမည်းတယောက်တည်းမဟုတ်ဘူးပေါ့ထီထင်းကခေါင်းညှိလိုက်ပါတယ်ဟုတ်ပါတယ်ကျုပ်တို့မှလူ73ယောက်ရှိပါတယ်ဝမ်ဖုံးကအဲ့ဒီ73ယောက်ကဘသူများပါလဲထီထင်းကကြေးကျုံ12ယောက်ရေမင်းသမီးတယောက်လည်းပါပါတယ်ဝမ်ဖုံးကကြားမ်းဖြတ်သွားတယ်မင်းသမီးဟုတ်လားထီထင်းရဲ့မျက်လုံးစုံကဝမ်ဖုံးပွေ့ချီထားတဲ့ငှက်ချုံထံသို့ရောက်ရှိသွားတယ်။မင်းအခုပွေ့ချီထားတဲ့မင်းကလေးကမင်းသမီးပါပဲ။ဝမ်ဖုံးအံ့အားတင်သွားတယ်။ဗျာ၊သူကမင်းသမီးဟုတ်လား။ထီထင်းကကောင်းကျင်းလိုက်ပါတယ်။ဟုတ်ပါတယ်။သူကရှေ့မင်းသမီးအစ်စ်ပါ။ဝမ်ဖုံးကငှက်ချုံကိုပွေ့ချီထားတဲ့လက်တစ်ဖက်ကအင်းအားကုတ်ခမ်းသွားတယ်လို့ထင်မိပါတယ်။ဒါဖြင့်ကျန်တဲ့ငှက်ချုံ12ယောက်ကရောထီထင်းကအဲ့ဒီ12ယောက်ကကျတူကြီးရဲ့အဖွဲ့သားတွေပါ။ဝမ်ဖုံးကဒါဖြင့်ကျတူကြီးကရောထီထင်းရဲ့မျက်လုံးစုံကပြန်လေပိတ်သွားတဲ့ချုပ်ခန်းသို့ရောက်ရှိသွားတယ်။တက်တူရေးဆိုတာမြူစားကြီးခေဟာရဲ့ကိုရံတော်ကောင်းဆောင်ကျုပ်တို့နဲ့အတူမင်းသားလေးရဲ့လုံခြုံရေးကိုတာဝန်ယူရပါတယ်။ဝမ်ဖုံကနေပါအောင်ခမည်းပြောတဲ့မြူစားခေဟာဆိုတာဘယ်ကမြူစားလဲ။ထီထင်းကချမ်းသာမြူစားခေဟာကိုပြောတာပါ။ဝမ်ဖုံထိတ်လန့်တုန်လှုပ်သွားပါတယ်။ဒါဖြင့်မင်းသားလေးဆိုတာမြူစားကြီးကိုဆိုလိုတာလား။ထီထင်းကမျက်နှာတီတီစွာနဲ့ဟုတ်ပါတယ်။ဝမ်ဖုံကကောင်းတပန်းကြည့်သွားပါတယ်။ထီထင်းကသူအားရှင်းပြနေတော့လေသူကနားမလည်နိုင်သေးပါသူကအနည်းငယ်စဉ်းစားလိုက်ပါတယ်ငှက်ကျုံဆိုတာ73ယောက်ရှိတယ်ဟုတ်ပါတယ်ပထမတော့73ယောက်တည်းရှိပါတယ်ဒါဖြင့်တယောက်ကဘလို့ဖြစ်တာလဲထီထင်းကသူကသစ္စာဖောက်သွားရဲ့လေသူ့ဆရာကဒီလိုဖွဲ့သားမျိုးကိုမလို့ကြုံချို့တို့ကလည်းဒီလိုရဲဘော်မျိုးကိုအတိမမပြုတော့ဘူးသူကဘာလုပ်လဲထီထင်းကမကြည်မနှက်တဲ့အတန်းနဲ့သူကအဖို့အတန်ကောင်းပါဝမ်ဖုံးကမျက်မှောင်ကုတ်သွားတယ်သူကထီထင်းအားစိုက်ကြည့်လိုက်ပြီးဒါဖြစ်ခမည်းကလည်းငှက်ကြုံတယောက်ပေါ့ထီထင်းကခေါင်းညှိလိုက်ပါတယ်ဟုတ်ပါတယ်ကျုပ်ကအမှတ်စဉ်၈ပါအန်ကူကကြားပြလိုက်ပါတယ်ကျုပ်ကအမှတ်စဉ်၆ပါဝါဖုံကအန်ကူကိုဝါလိုက်ကြည့်လိုက်တယ်ခမည်းပြောတာမှန်တယ်ကိစ္စတော့မြမြကကျုပ်မသိရအမှန်ပဲအန်ကူကအချားငှက်ကြုံတွေကိုခမည်းတွေ့မြင်ခဲ့ရပါတယ်ဝါဖုံကဟုတ်လားပြောစမ်းပါအောင်အန်ကူကဝိတ်ချီလုံးဘဘကန်တမားတော်ကြီးရှော်ပေချိုးနောက်ပြီးတော့ကိုကြီးတို့ကိုခမည်းတွေ့ခဲ့ရမဟုတ်လားဝမ်ဖုံးကမျက်မှောင်ကုတ်သွားတယ်။ညာကိုကြီးနဲ့လူပိချူတို့ကလည်းငှက်ကြုံ73ယောက်ထဲမှာအကုန်ပါတယ်ဟုတ်လား။အန်ကူကကခေါင်းညှိလိုက်တယ်။ဟုတ်ပါတယ်။ဝမ်ဖုံးကခေါင်းခါရှန်လိုက်ပြီးထီထင်းဘက်သူလှည့်လိုက်ပါတယ်။ဒါကြောင့်လူပိချူကခမည်းကိုပိုက်ခွဲပြီးမစိတ်စိတ်တော့ထီထင်းကဟုတ်ပါတယ်။ကျုပ်ကတကယ်မှတရားမှမဟုတ်ပဲသူကမဖြစ်လို့ပိုက်ခွဲရမှာလေ။ဝမ်ဖုံးကထီထင်းကိုခြေစုံကောင်းဆုံးကိတ်ခတ်လိုက်ပါတယ်။ကျုပ်ကအန်ဝန်းနေပြားထီထင်းကကျုပ်ဘာဖြစ်လို့အသေးပြီးမှပြန်ရှင်နေဆိုတာအံ့ဖို့နေရဟုတ်လားဟုတ်ပါတယ်ကျုပ်ကိုယ်တိုင်ခမည်းရဲ့အလောင်းကိုအလောင်းထားတဲ့အခန်းထိလိုက်ပို့တယ်အဲ့ဒီအချိန်မှာခမည်းတည်သွားပြီလို့ထင်နေတာထီထင်းကပြောလိုက်ပါတယ်ဒါကတော့ဒီလိုရှိပါတယ်မင်းစိတ်ထဲမှာငါကတည်ပြီးလို့ယူဆထားလို့တော့တန်တရားမဖြစ်ဘူးပေါ့ဝမ်ဖုံးကခေါင်းကရန်လိုက်တယ်မဖြစ်သေးပါဘူးဗျာခမည်းအလောင်းကအလောင်းထားတဲ့အခန်းကထွက်လာပြီးရဲ့နောက်ချက်ချင်းမင်းရဲ့အလောင်းကိုထည့်ပြီးတော့အဖုံးကိုပိတ်လိုက်တယ်မဟုတ်လားခမရဖောက်ကောင်ဖြစ်ပြီးခေါင်းလေးကထွက်သွားတာအနည်းဆုံးရှိရကြတယ်အဲ့ဒီရှိရမှာရှည်လဲမတော့အစားလည်းမစားဘူးဆိုရင်အသက်ရှင်နေလူတယောက်ကတည်သွားနိုင်တယ်သူကခေါင်းကိုတင်းတင်းကရမ်းပြလိုက်ပြီးစကားဆက်လိုက်ပါတယ်နောက်ပြီးအဲ့ဒီချက်များမှာဆိုရင်ကျုပ်ကခေါင်းလေးမှာအမြင်ရှိနေတယ်မင်းအတန်လည်းမကြောက်ဘူးမင်းလှူရှာတာလည်းမတွေ့ဘူးအဲ့ဒါဘလို့ဖြစ်ရှင်းမလဲ
ချီတင်းကသူ့အားစိုက်ကြည့်လိုက်ပါတယ်။လောကပေါ်မှာယူကားပညာရှက်ကိုခမရကြဘူးလား။ဝမ်ဖုန်းကအနည်းငယ်စဉ်းစားလိုက်ပါတယ်။ကြားတော့ကြားဖို့ပါတယ်။ယူကားပညာဆိုတာပြည်မမှာရှိတဲ့ပညာရဲ့တစ်ခုမဟုတ်ဘူးထင်တယ်။ချီတင်းကကောက်ခလိုက်ပါတယ်။မဟုတ်ပါဘူး။ဝမ်ဖုန်းကဒီပညာကအရှိတိုင်းကတိုက်ပညာတစ်ခုရဲ့ပညာရဲ့လို့ကြားဖို့ပါတယ်။ချီတင်းကကောက်ကြည့်လိုက်ပါတယ်။ဟုတ်ပါတယ်။ဒီပညာကကျုပ်တို့အရှိတိုင်းကရောက်လာတဲ့ပညာတစ်ခုပါ။ဝမ်ဖုန်းကနေပါဦး။တနေ့ခမည်းတော်တာဘလို့များပတ်သက်နေလို့လဲထီတင်းကကျုပ်အသက်၅နှစ်ကစပြီးယူကားပညာကိုလေ့ကျင့်ခဲ့ပါတယ်ဝမ်ဖုန်ကခမည်းတော်ခမည်းယူကားပညာကိုကျွမ်းကျင်တဲ့လူတယောက်လို့ဆိုလိုတာလားဟုတ်ပါတယ်ဒီလိုပဲသဘောပေါက်စေချင်ပါတယ်ဝမ်ဖုန်ကခေါင်းဟာချလိုက်တယ်အခုခမည်းတော်ပြောနေတာတခုမှနားမလည်ဘူးဗျထီတင်းကစိတ်ရှင်လက်ရှင်နဲ့ရှင်းပြလိုက်တယ်ယူကားပညာနဲ့ပတ်သက်ပြီးတချို့လူတွေကမျက်လည်ပညာလို့မှတ်ကြတယ်အမှန်တော့ယူကားပညာကမျက်လည်ပညာမဟုတ်ပါဘူးသူတို့ကမြင့်လေပညာလိုထင်ရတာကြောက်ရှိပါတယ်။ဘာဖြစ်လို့လဲဆိုရင်လူတစ်ယောက်ကယူကားပညာကိုအတော်အဆင်မမြင်တတ်ထားရင်သူ့ရဲ့ခန္ဓာကိုယ်ရဲ့ဆိုင်ရင်ကတာမန်လူတစ်ယောက်ထက်ထူးခြားသွားပါတယ်။သူကစကားကိုခိတရှင်းနာပြီးမှဆက်လက်ပြောလိုက်ပါတယ်။ယူကားပညာရှင်တစ်ယောက်ကတာမန်လူတစ်ယောက်မခံနိုင်တဲ့ဝေဒနာဆိုခံနိုင်ပါတယ်။တာမန်လူတစ်ယောက်မလုံနိုင်တဲ့လုပ်တွေကိုလုံနိုင်တယ်။အလွန်ထူးခြားပြီးအံ့ဩစရာကောင်းတဲ့လုပ်ရက်တွေကိုလည်းလုံနိုင်နေပြ။ဝမ်ဖုန်းကတိတ်ဆိတ်စွာနဲ့နားထောင်နေပါတယ်။ဒီတိချင်းဟန်ဆောင်တာကလေဒီယူကားပညာရထဲကတမျိုးပဲဗျဒီစကားကသူ့ရဲ့နှုတ်ကပြောလိုက်ခြင်းဖြစ်တယ်တစ်ဆက်ထဲမှာပဲဝမ်ပိုက်ကစကားပြောတာကလေယူကားပညာရဲ့ပညာရဲ့တမျိုးပါပဲသူစကားကသူ့ရဲ့နှုတ်ကပြောခြင်းမဟုတ်ပါသူ့ရဲ့ပါးစပ်ကပိတ်ထားပါတယ်သူစကားကသူ့ရဲ့ခန္ဓာကိုယ်အတွင်းမှာထပ်ပေါ်လာခြင်းဖြစ်ပါတယ်ဝမ်ပိုက်နဲ့စကားပြောခြင်းကအလွန်ထူးဆန်းအံ့ဩဖွယ်ရာကောင်းပါတယ်သူ့အတန်ကိုကြားလိုက်တဲ့အခါမှာဝမ်ဖုန်ကသွေးကြက်တူကြီးကိုသတိရလာပါတယ်ဒီစကားတန်ကသွေးကြက်တူကြီးရဲ့အတန်မျိုးဖြစ်ပါတယ်။ဝမ်ဖုန်းမျက်လုံးအစုံကပြုချဲသွားပါတယ်။ထီတင်းကနှုတ်နဲ့စကားပြောလိုက်ပြန်တယ်။မင်းကြခဲ့တဲ့သွေးကြက်တူကြီးရဲ့စကားအတန်ကြီးကကျုပ်ကဝမ်ပိုင်းနဲ့ပြောလိုက်တဲ့စကားတွေပဲ။ဝမ်ဖုန်းကကောင်းကျင်လိုက်ပါတယ်။ထီတင်းကဆက်ပြီးရှင်းပြလိုက်ပြန်တယ်။ငါတည်ဆုံးသွားတာကိုမင်းတွေ့လိုက်တာကအမှန်ကငါကတည်ခြင်းဟန်ဆောင်တဲ့ပညာကိုအသုံးပြုလိုက်တာပဲ။ဝမ်ဖုန်းကကောင်းကျင်လိုက်ပါတယ်။ကျုပ်တည်ခြင်းဟန်ဆောင်တဲ့အချိန်ကာလအတွင်းမှာဘာကိုမှစားစရာမလိုဘူး။နောက်ပြီးပစံနဲ့နှကောင်းကိုသုံးပြီးအသက်ရှူစရာမလိုဘူး။ဒီကုလုံးတောက်နေနေပေမဲ့သတိတော်နည်းနည်းရှိတယ်။ဝမ်ဖုန်းကမျက်မှောင်ကိုသွားတယ်။ခမည်းကဘာဖြစ်လို့ကျုပ်ရှင်မှာတိတ်ကျင်ဟန်ဆောင်ရရလဲ။ထီတင်းကအဲ့ဒီအချိန်မှာလူတစ်ယောက်ကကျုပ်ကိုစောင့်ကြည့်နေတာကွာ။ဒါကြောင့်ကျုပ်ကဒီပညာကိုအသုံးပြုလိုက်တာပဲ။ဝမ်ဖုန်းကအဲ့ဒီလူကဘာတူလဲ။ထီတင်းကအဲ့ဒီလူကအာနာတာဝမ်ထုံမှာ။ဝမ်ဖုန်းကအားအတင်သွားတယ်။ဒီလူကလူဆိုးလေးရှန်ရှောင်ရဲ့လောက်ငေတာ73ရောင်ထဲကတယောက်ပါဝင်ဖြစ်တယ်ဆိုတာချုပ်မှတ်မိတယ်ဗျာထီတင်းကကောင်းကျင်လိုက်တယ်ဟုတ်ပါတယ်မင်းမညာမဆိုးပါဘူးဝမ်ဖုန်းကစိတ်စိတ်နေလိုက်ပါတယ်အတန်ကြာမှသူကသပင်းတစ်ချက်ချလိုက်တယ်ဒီကိစ္စနဲ့ပတ်သက်ပြီးကျုပ်ကိုအဆအဆုံးပြပြနိုင်မလားဗျာထီတင်းကပြပြပါမယ်ဝမ်ဖုန်းကသူ့အားစိုက်ကြည့်လိုက်ပါတယ်ခမည်းကအလွယ်တကူဂရိပေးနေပါလားဗျာထီတင်းကပြောလိုက်ပါတယ်ဟုတ်ပါတယ်ဘာဖြစ်လို့လဲဆိုရင်ကျုပ်တို့လူတွေကမင်းရဲ့မိတ်ဆွေဖြစ်လာကုန်ကြတော့မှမလို့ပါသူကစကားကိုခိတရရလိုက်ပြီးမှအခုဆက်ပြီးမင်းကိုဖုံးဝင်ထားအောင်မယ်ဆိုရင်ကျုပ်တို့ပဲစိတ်ကောင်းနိုင်ပါမလဲဗျဝမ်ဖုံးကဒါဖြစ်လေညံ့ညံ့ပြပြပါလားဗျထီတင်းကတပြင်းတစ်ချက်ချလိုက်တယ်ဒီအကြောင်းကိုပြောရမယ်ဆိုရင်လွန်ခဲ့တဲ့ခုနှစ်နှစ်တုန်းကစပြီးပြပြရလိမ့်မယ်သူကအဝေးသို့လှမ်းကြည့်ပြီးစကားဆက်လိုက်ပါတယ်လွန်ခဲ့တဲ့ခုနှစ်နှစ်တုန်းကကျုပ်တို့ကအရှိတိုင်းနေကြမှာရှိကြပါတယ်အခုဘယင်ကိုကျုပ်တို့ကတစ္ဆာမခံကြပါဘူးကျုပ်တို့မှာကိုယ်နိုင်ငံရှိတယ်ကိုပိုင်နဲ့နေမြင့်ရှိတယ်ကျုပ်တို့နိုင်ငံမှာနှစ်ခုခွဲကြတယ်မင်းသားလေးကိုလည်းကျုပ်တို့ကအကြည်ညိုဆုံးနှစ်တစုဖြစ်တယ်ကျုပ်တို့ကကျုပ်တို့ဘယင်ကိုအလွန်ကြည်ညိုလေးစားကြပါတယ်ဒါကြောင့်လဲကျုပ်တို့ဘယင်ကိုမင်းသားလေးလို့ခေါ်ကြပါတယ်နှစ်ပလူသသိန်းသွေးဆက်သသိန်းကစူပါမီသွေးကြက်တူရည်တကောင်ဖြစ်လာတယ်ဆိုတဲ့ပုံမြင်ကိုအစွဲပြုပြီးတော့ကျုပ်တို့ဘယင်ရဲ့လုံခြုံရေးကိုတာဝန်ယူဆောက်ရှောက်ပြီးကာကွယ်ရတဲ့ကိုရဲနုံခေါင်းဆောင်ကိုသွေးကြက်တူရည်လို့ခေါ်ပါတယ်သူတို့ရဲ့တပ်ဖွဲ့ဝင်များကိုလည်းငှက်ကြုံလို့ခေါ်ကြတယ်။ဒီလိုခေါ်ရတာကကျုပ်တို့နိုင်ငံရဲ့ဒလိတစ်ခုပါပဲ။ကျုပ်တို့နိုင်ငံကအလုံသိငယ်တဲ့နိုင်ငံတစ်ခုဖြစ်တယ်။ကျုပ်တို့နိုင်ငံကနှကိုးကွယ်ပေးမယ်။တိုင်းသူပြည်သားတွေကငြိမ်းချမ်းသာရတာကိုပဲချစ်မြတ်နိုးကြပါတယ်။တိုင်းပြည်ကချမ်းသာတဲ့အတွက်ကျုပ်တို့နိုင်ငံကိုငြိမ်းချမ်းသာရတဲ့နိုင်ငံလို့ခေါ်ပါတယ်။ကျုပ်တို့ဘယင်ကိုလည်းချမ်းသာဘယင်လို့ခေါ်ကြပါတယ်။ပြည်မဘယင်ကြီးကအင်အားလုံးကြီးမားပါတယ်။အနီးတစ်ဝိုက်မှာရှိနေတဲ့နိုင်ငံကလေးတွေအားလုံးကတစ္ဆာတော်ခံကြတယ်။ကျုပ်တို့ဘီရင်ကလည်းလေးစားကြည့်ညို့ပြီးတစ္ဆာတော်ခံပါတယ်။ဒါကြောင့်နေပြည်တော်ကိုပြောင်းရွှေ့လာပြီးငြိမ်းချမ်းကြီးအားတခုတိဆောက်ပြီးနေထိုင်နေ။
ီမအီဂရက်ဘရင်ကကျုပ်တို့ဘရင်ကိုချမ်းသာမျိုးစားကြီးရာထူးကိုပေးပါတယ်။ဒါကြောင့်ချမ်းသာမျိုးစားကြီးဟာလို့အများကအသိမှတ်ပြုထားကြပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျုပ်တို့ပြည်သူပြည်သားတွေကကန့်ကွက်ခြင်းမရှိပါဘူး။ဒါပေမဲ့နန်းရင်းထဲမှာလူတစ်ယောက်ကဒီကိစ္စနဲ့ပတ်သက်ပြီးအကြီးအကျယ်မကြေမနပ်ဖြစ်ခဲ့ပါတယ်။အဲ့ဒီလူကကျုပ်တို့ဘရင်ရဲ့အချက်ဆုံးနဲ့မိဖုရားလေးယောက်အနက်ထဲကတယောက်ဖြစ်တယ်။သူကတော့ကိုလီဒါရှမ်းမင်းဖြစ်တယ်။ထီတင်းကစကားကိုခိတရှက်လိုက်ပြီးသူ့ရဲ့မျက်လုံးဆောင်ကညီပေါ်မှာလဲကျနေတဲ့လီဒါရှမ်းထံသို့ရောက်ရှိသွားပါရယ်။ထို့နောက်သူကစကားဆက်လိုက်ပြန်နေ။အမှန်ပြောရမယ်ဆိုရင်လီဒါရှမ်းကမင်းမျိုးမင်းနွယ်တွေကမဟုတ်ပါဘူး။တောသူတောင်သားရဲ့သမီးတယောက်ဖြစ်တယ်။ဒါပေမဲ့ငွေကိုအလွန်မတ်တဲ့အမျိုးသမီးတယောက်ပါ။သူကတပြင်းတစ်ချက်ချပြီးစကားဆက်လိုက်ပြန်နေ။သူမိဖုရားဖြစ်ပြီးရဲ့နောက်ပိုင်းမှာသူ့ကိုတစ္ဆာခံမဲ့လူတွေကိုစုဆောင်းထားတယ်။ဒါပေမဲ့တုတ်တို့ကျက်တူရေကိုရန်တော်ကအင်အားကောင်းနေတော့သူကဘာမှမလုပ်ရဲပဲညီငယ်ကလေးနေခဲ့ပါတယ်။ဝဖုံကတိတ်ဆိတ်စွာနဲ့နားစုံနေပါတယ်။ထီတင်းကတပြင်းတစ်ချက်ချလိုက်တယ်။တုတ်တို့ဘရင်ကနေပြည်တော်ကိုပြောင်းလာတဲ့အခါမှာရှင်ငွေယတနာတွေကိုတပါးရင်းတယ်လာခဲ့တာသူကမကျေနပ်ဆုံးဖြစ်တယ်။ဒါကြောင့်လဲသူ့ရဲ့အကြံစီကိုအကောင့်ထည့်ဖို့ရတာပဲ။သူကဘလို့ကြံစီလိုက်တာလဲ။ဒီလိုပါညတညမှာသူကတုတ်တို့ဘရင်ကိုစိတ်ပညာနဲ့ညှို့ပြီးစာတဆောင်ရေးခိုင်းပါတယ်။ဘာရီခိုင်းတာလဲအဲ့ဒီစာထဲမှာကျုပ်တို့ဘရင်ကဤကရစ်ဘရင်ကိုတကယ်တစ္ဆာတော်ခံချင်လို့မဟုတ်ပဲအနီးကပ်ပြီးလှုပ်ကြံမှုဆိုတဲ့အကြောင်းလေးရေးထားပါတယ်။ဝမ်ဖုံးကမျက်မှောင်ကုပ်သွားတယ်။ဒီစာတဆောင်နဲ့သူကဘာလုပ်နိုင်မှာလဲ။ထီတင်းကလုပ်နိုင်တာပေါ့။ဒီစာကကျုပ်တို့ဘရင်ရဲ့လက်ရေးဖြစ်တယ်။နောက်ပြီးဘရင်ရဲ့တစိုက်ထုံးလေးခန့်နေထားတယ်ဆိုတော့ဒီစာကိုဤကရစ်ဘရင်လက်ထဲရောက်သွားရင်ကျုပ်တို့ဘရင်သာမကကျုပ်တို့တိုင်းသူပြည်သားအလုံးဒုက္ခရောက်သွားနိုင်ပါတယ်။ဝမ်ဖုံးကဤကရစ်ဘရင်ကဒီစာကိုတွေ့လိုက်တာနဲ့တန်မြတ်ဖြစ်မှာပေါ့ဟုတ်ပါတယ်ဒါပေမဲ့ဘသူကကျုပ်တို့ဘရင်ဘက်ကရက်တီမှလဲကျုပ်တို့ဘရင်ကအလိုချမ်းသာကျဲဝရဲဆိုတော့တချို့ဝင်ကြီးတွေကတော့မနာလိုဝင်တို့ဖြစ်နေကြတယ်မဟုတ်လားဒီကိစ္စနဲ့ပတ်သက်ပြီးသူတို့ကမှန်မှန်ကန်ကန်ပြောမှာမဟုတ်ဘူးဝမ်ဖုံးကကောင်းညင်လိုက်ပါတယ်ဒါလည်းဟုတ်ပါတယ်ဒါကြောင့်ကျုပ်တို့ဘရင်သတိရလာတဲ့အခါမှာဒီစာကိုပြန်ရဖို့စူးစမ်းရတာပေါ့ဒါပေမဲ့ဒီစာကလီတာရှန်နဲ့ထင်မှမရှိတော့ဘူးဒါပြင်လီတာရှန်ကသူ့ရဲ့တစ္ဆာတော်ခံနေကိုစူးစီးပြီးဘရင်ကိုအခြေချုပ်ချုပ်ထားတော့တာပဲ။ဝမ်ဖုံးကဒီကိစ္စနဲ့ပတ်သက်ပြီးခမည်းတန်တရားမဖြစ်လာဘူးလား။ထီတင်းကကောင်းနေလိုက်တယ်။ကျုပ်တို့တိလိုက်တဲ့အချိန်မှာဘရင်ရဲ့အသက်ကလီတာရှန်လက်ထဲမှာရှိနေပါတယ်။ဝမ်ဖုံးကကောင်းနေလိုက်ပါတယ်။ဒါကြောင့်ခမည်းတို့ကဘရင်အသက်ကိုဆွေးနွေးတဲ့အတွက်သူနဲ့ဆွေးနွေးရတယ်ဆိုပါတော့ထီတင်းကဟုတ်ပါတယ်။ကျုပ်ကသူနဲ့သွားဆွေးနွေးတဲ့အခါမှာသူကသူ့ရဲ့လူလားချက်ကိုတောင်းဆိုတော့တာပဲ။သူကဘာလို့တောင်းဆိုရလဲ။ဗန္နာတိုက်ထဲကရတနာတွေအားလုံးသူ့လက်ထဲအပ်ရမယ်လို့ပြောတယ်။ဒီမျိုးသမီးကအတူချုပ်စရာကောင်းအောင်လုပ်ပါကြည့်ရပဲဗျာ။ဒါရင်ပဲကောင်းမလဲ။သူကဒီကိစ္စကိုဘယ်တော့မှရှင်းမယူရဘူး။ထုတ်ဖော်လည်းမပြောရဘူးလို့ဂရိပေးမှသူကဘရင်ကိုပြန်လို့မယ်။ဘရင်ရေးပေးတဲ့စာကိုလည်းပြန်ပေးမယ်လို့ပြောပါရတယ်။ဝမ်ဖုံကခမည်းတော်ကဂရိပေးပြီးမှသူ့ကိုအရေးယူမှာကိုမကြောက်ဘူးလား။ထီတင်းကကျုပ်တို့ဘရင်ကြောင့်ကိုသူသိထားပါရ။ကျုပ်တို့ဘရင်ကဂရိတစ်ခုပေးလိုက်ရင်ဘယ်တော့မှမဖြစ်ဘူး။ဒါနဲ့ခမည်းတော်ကဘာဆက်လုပ်ကြလဲ။ထီတင်းကအမှန်ပြောရမယ်ဆိုရင်ကျုပ်တို့ဘရင်ကအလွယ်တကူနဲ့ဂရိမပေးချင်ပါဘူး။သူကအသက်အသေးခံမှာပဲ။သူရေးထားတဲ့စာကတခြားနေရာရောက်သွားလို့သူကလက်မခံမင်းမဖြစ်တော့လို့ပေါ့။ထီတင်းကတပြင်းချလိုက်တယ်။သူဘသူစီကိုပို့တယ်ဆိုတာမသိဘူး။ဒါပေမဲ့ဒီကဲလို့များကျုပ်တို့ကသူ့ကိုဒုက္ခပေးရင်ဒီစာကဤကရစ်ဘရင်နဲ့ဝင်ကြီးတယောက်စီကိုရောက်သွားနိုင်တယ်လို့သူကပြောပါရယ်။သူပြောတဲ့စကားကိုယုံရတာပေါ့။ဝမ်ဖုံကဒါဖြင့်အဲ့ဒီယတနာကိုသူ့လက်ထဲအပ်လိုက်တဲ့ဆိုပါတော့ထီတင်းကခေါင်းကချလိုက်တယ်။အဲ့ဒီယတနာကိုသူ့လက်ထဲအပ်ဖို့အလွန်ခက်ခဲတဲ့ပြဿနာတစ်ခုနဲ့ရင်ဆိုင်လာရတယ်။ဝမ်ဖုံကဘလို့ပြဿနာလဲ။ကျုပ်တို့ဘရင်ရဲ့ယတနာတွေထဲမှာတချို့ယတနာတွေကိုဣကရိဘရင်ကိုဆက်သားဖို့ယတနာရဲ့အမျိုးအမည်ပေါ်သဏ္ဍာန်ကိုဣကရိဘရင်ရှေ့မှာတန်တော်ဦးတင်ထားပါရယ်။ဒါကြောင့်လီတာရှန်ကိုပေးလို့မရပါဘူး။ဝမ်ဖုံကခမည်းတော်ကဒီအကြောင်းကိုသူ့ကိုပြောမပြအောင်လားပြပြပါရယ်ဒါပေမဲ့သူကဘာသူမှမသိသေးဘူးဝမ်ဖုံးကကြုံနားလေပါပြီဒါကြောင့်ခမည်းတော်ကကိုယ့်ယတနာတွေကိုကိုပြန်မိခိုးရတဲ့ဘဝရောက်သွားတာပေါ့ဟုတ်လားတီတင်းကကောင်းကျင်လိုက်ပါရယ်ဟုတ်ပါရယ်ကျုပ်တို့ကဘလို့မှမတက်နိုင်တဲ့နောက်ဆုံးဒီနည်းပဲသုံးလိုက်ရပါရယ်ဝမ်ဖုံးကတပြင်းတစ်ချက်ချလိုက်တယ်အင်းခမည်းတော်ဒုက္ခကလည်းမသေးပါလားဗျာတီတင်းကစကားဆက်လိုက်ပါရယ်ဒီကိစ္စကိုကျုပ်တို့ကလှုပ်ဝက်ပြီးရောလှုပ်ရှားလိုက်ရတယ်ဒီကိစ္စကိုတည်ထားတဲ့လူနဲ့ပါဝင်လှုပ်ရှားတဲ့လူတွေကကျုပ်တို့ဘရင်ရဲ့ကိုရဲတော်ကောင်းဆောင်ကျက်တူရေးနဲ့သူ့အဖွဲ့သားငယ်ကျုံ73ယောက်ရဲ့မိဖုရား3ယောက်နဲ့ရဲနာတိုက်ကိုစောင့်ကြနေရတဲ့ကိုရဲတော်6ယောက်တို့ပါဝင်ကြပါရယ်။
ทีเดียงอ่ะตะพินได้ใช้ชาบีสก้าสไลด์เดนาวีมิวซากิหายไอ้หนอเทจีนรู้เลยป่าวเป็นบาดีเลยตูก้าก้องจะเจอขายังไงบีสก้าสไลด์เปียเน่ตูยายดูจีนยุงก้ามีบ้านหน้าบ้านสองนาโลกูไม่เนี่ยดูแลในบาร์เลยกูไม่รู้ก้าเลยมีบ้านไม่เพียเจตูก็อารมณ์ชะบาร์เลยถ้าพี่ไม่จีนยุงก้าไอ้ชายาตัวพี่ไม่งูเนี่ยตัวยิ่งใส่ท่าเปียงเด็ดบาร์เลยวันพงก้าขมย่าก้าจีนยุงจางก็ที่เราต้องเปียเปียนี่ละก้าตูมาเปียนาจันนี่โลละที่เดียงอ่ะก้องนี่ไรเดเขาบอกเลยอะไรนี่ก็คนละใบฉบับเลยจะดูก็ที่เกี่ยวกับคนละใบสังเกตนี่ก็สาเหตุการเทพบุรีเฉยชาบาร์เลยวันพงศ์ก็ยังไล่บาร์เลยเอ๋คนละใบสังเกตนี่สุดหรอจะก้าวจำยามเขาไปไหมดูสิไอ้ลูกพ่ออารมณ์ติดหน่อเลยนี่คือบาร์เลยคนละใบสังเกตก็จะเสียจีบว่ารอจะมาเลยนี่เฉยๆทุนี่ทุยยามมาเงี้ยพี่ก็จะก้าวขึ้นไปมีแต่สิ่งยามลุล่าสาต้องหลับเป็นผิวเรนนี่ลูกสูสีบาร์เลยแต่จังเลยทุยยามมาญาติอาภิเษกตะสีตะเยญาณเนี่ยปะทะเดผิ่ผ่ญญาปอลาตะเดเนี่ยผิ่เดทูญามาเวกูเยนโนก้องส่องจัตตุเยเนี่ยตุตะเบงัดจုံ73ยองดูกายะตนาไตชิอาโตตวาจาบาระดาภิไอ้หนอทิงจีกุมินกะเลตุตุจิญยูเนอดูลีดาชันโกไทจีตะเบยอกชิลาบาระยะตนาไตโกส่องจัดนี่เดอะสอกชิอกกะเลจูดีซีเซนท้าเรไตยะตนาไตโกพุ่มเมไลเดทูญาตะญาเรมาเวยะตนาไตเตมาชีตะญายะตนาญาโกတတအလုံး20နဲ့ထည့်ပြီးတည်ဆောင်သွားပါတယ်။တည်ယူလာတဲ့ရတနာများကိုမြို့သားကြီးကရာအနီးမှာရှိတဲ့အိတ်တိမ်မှာခိတ္တဝတ်ထားရပါတယ်။နောင်နေမနန်ရောက်ရှိလာတဲ့အခါမှာအိနော်ဒင်းကူမင်ကထိုသတင်းကိုကြေညာလိုက်ပါတယ်။ထိုသတင်းကြောင့်တပြည်လုံးလှုပ်လှုပ်ရွရွဖြစ်သွားတယ်။တန်းသာမြို့သားကြီးကထုံးစံအတိုင်းနေပြည်တော်အာဏာပိုင်များအားတိုင်ကြားလိုက်ပါတယ်။အာဏာပိုင်တို့ကလည်းထိုမှုကင်းကိုအမြန်ဆုံးစုံစမ်းရှာဖွေကြပါတယ်။ဒါပေမဲ့သူတို့ကဘလို့ရှာဖွေရေးတွေ့ရှိနိုင်မည်မဟုတ်ပါ။ဒါပေမဲ့သူမှုကင်းနဲ့ပတ်သက်ပြီးတော့တန်တရားဖြစ်ခင်ရသူကအိမ်တော်ထင်းကုန်းမင်းဖြစ်ပါတယ်အချောင်းကရင်နာတိုက်သူတို့တွားရောက်ရမှာတကား73ထက်ကျော်သွားရပါတယ်ရင်းတကားတော်များကအိမ်တော်ထင်းကုန်းမင်းကထိန်းသိမ်းထားခြင်းဖြစ်ပါတယ်ရင်နာတိုက်တကားကချွေရင်းပျက်စီးခြင်းမရှိပဲတကားကလည်းပွင့်နေပါတယ်ဒါကြောင့်ရင်နာပျောက်ဆုံးမှုနဲ့ပတ်သက်ပြီးအိမ်တော်ထင်းကုန်းမင်းကိုစစ်ဆေးမင်းမြတ်မှုအတွက်အာဏာပိုင်တို့ကဆုံးဖြတ်လိုက်တယ်အိမ်တော်ထင်းကုန်းမင်းကမိမိကိုလာရောက်စစ်ဆေးမယ်လို့ကြိုတင်တည်ထားပါတယ်ဒါကြောင့်သူကသွေးချက်တူကြီးနဲ့တွေ့မြင်ခဲ့ရတဲ့အကြောင်းသွေးချက်တူကြီးကသူ့ကိုလူရင်ဆန်းနာတုံ့ပြန်မိအကြောင်းကိုသတင်းလွှင့်လိုက်ပါတယ်။အမှုကိုတာဝန်ယူပြီးစုံစမ်းစစ်ဆေးတဲ့အာဏာပိုင်များကထိုသတင်းစကားကိုမယုံကြည်ကြပါ။ဒါပေမဲ့ချမ်းသာမျိုးသားကြီးကိုယ်တိုင်ကရင်းသွေးချက်တူကြီးရဲ့ကိစ္စကမှန်ကန်နေလို့ပြောဆိုတာကြောင့်သူတို့ကမြုပ်တော့ဝယုံတော့ဖြစ်ကြတယ်။ကုမင်ကသွေးချက်တူကြီးနဲ့တွေ့မြင်ခဲ့စဉ်ကပထမဆုံးတောက်ခံလိုက်တဲ့လူရင်ဆန်းနာကမျိုးသားကီဟာရဲ့ရတနာတိုက်မှာပြောဆုံးသွားတဲ့ရတနာများကိုပြန်လည်ရရှိလိုခြင်းဖြစ်တဲ့ထူလူရင်ဆန္ဒကအမှန်တကယ်အကောင့်ထည့်ဖို့မြည်ဟုတ်မဟုတ်မှုကင်းတော်ဝင်ခံဆစ်ဆေးတဲ့အာဏာပိုင်များကိုဖိတ်ခေါ်ပြီးတော့မြို့သားကြီးရမှာစောင့်ကြည့်နေကြပါတယ်ထူညတကောင်ချိန်မှာပဲမိုးသေးထန်စွာရွာနီးရဲ့ကြားမှာချက်တူကြီးကသူတို့ရဲ့တပ်ဖွဲ့73ယောက်ကြီးရုံးနဲ့အတူဝတ်ထားတဲ့ရတနာများကိုမြို့သားကြီးကသူလာရောက်ပို့သွားပါတယ်ထူညမှာပဲချက်တူကြီးကငရေပြည်မှာတာဝန်ရှိတဲ့လူတယောက်လို့ပြောဆိုပြီးတိမ်မဲ့လူတယောက်ကိုတော့ရောက်ဖမ်းဆီးရကသူ့လောက်ငေသားကလူမပြီးတော့ကိုမင်းရဲ့တူဦးတီတော်သားကိုလန်ကိုဆွဲခေါ်သွားခြင်းဖြစ်တယ်။ကျတူရေးကတိုင်းပညာအလုံးစိတ်မြင်ပါတယ်။ဝိချီလုံးကလည်းရုပ်ပြအလုံးကောင်းလာကြောင်းမှုကင်းစုံစမ်းနဲ့မှုကင်းတာဝန်ခံအာဏာပိုင်များကထူရတနာတက်တာကိုလာရောက်ဖို့သွားတဲ့လူများကတကယ်ပဲငရေပြည်မှာလာတဲ့တရေများဖြစ်တယ်လို့ယုံကြည်ပါတယ်။ဝမ်ဖုံကထီတင်းရဲ့ရှီလျားတဲ့ရှင်းများချက်များကိုနားထောင်ရင်းရှင်နေမှာလှလှလေးလေးခန်းစားလိုက်ရပါတယ်။သူကတပြင်းတစ်ချက်ချပြီးကြားဖြတ်မိလိုက်ပါတယ်။ဒါနဲ့ကိုလန်ကဘလို့ဖြစ်သွားရလဲ။ထီတင်းကမနှမိုးလေးတော့ကိုလန်ကရီထဲကျပြီးတည်ဆုံးသွားလို့အလောင်းလာပိုးကြပါတယ်။ဝမ်ဖုံးကမျက်မှောင်ကုပ်သွားတယ်။သူ့ကိုတကယ်တက်လိုက်လို့လား။ထီတင်းကခေါင်းမှရှာလိုက်တယ်။မဟုတ်ပါဘူး။သူ့ကိုလီဒါရှန်နဲ့ဝှေ့ချီလုံးတို့ကရုပ်ဖြတ်ပြလိုက်ပါတယ်။နောက်ပြီးသူ့ကိုခိတခဏအသက်ရှူရက်သွားတဲ့စီတမျိုးကိုတိုက်ကျွေးထားလို့ပါ။သူကတပြင်းရှိကြီးတစ်ချက်ချလိုက်တယ်။ကျုပ်တို့ကသွေးကျတူရဲ့အချောင်းကိုအားလုံးယုံကြည်လောက်ဒီခုံးမှုနဲ့ပတ်သက်ပြီးလူမဟုတ်ပဲတရဲတစီများရဲ့လွတ်ဆောင်ချက်ဖြစ်တယ်လို့အားလုံးယုံကြည်အောင်လုပ်ရမယ်မဟုတ်လား။ဝမ်ဖုံကဒါကြောင့်ခမရတို့ကကိုလန်ကိုအသက်ပြန်ရှင်အောင်လုပ်ပြလိုက်တာပေါ့။ထီထင်းကခေါင်းထင်းပြလိုက်တယ်။ဟုတ်ပါတယ်။ကိုမင်းရဲ့ဒုတိယလူရင်ဆန္ဒကသူ့ရဲ့တဦးသီးသောအသားကိုပြန်ပြီးအသက်ရှင်ဖို့ပဲမဟုတ်တာ။ဒါကြောင့်အာနာပိုင်းတွေကဖြစ်နိုင်မဖြစ်နိုင်ဆိုတာလာပြီးစောင့်ကြည့်ကြတာပါ။သူကလည်းသူတို့ကမျက်မြင်သက်သေရှာတော့လုပ်ပြကြရတာပေါ့။ဝမ်ဖုံးကတပြင်းတစ်ချက်ချလိုက်တယ်။နေပါအောင်အဲ့ဒီသွေးချက်တူကြီးဆိုတာဘလို့မျိုးလဲပြ။သူကပြောရင်းနဲ့
အကူဟောပခုံးပေါ်မှာရှိတယ်။အနီအောင်သွေးချက်တူရည်ကိုလှမ်းကြည့်လိုက်တယ်။တိတိငါပြောလိုက်ပါတယ်။ဒီချက်တူရည်ကကျုပ်တို့ကိုရန်တော်ခေါင်းဆောင်ကသူကိုယ်တိုင်မွေးထားတဲ့ချက်တူရည်တစ်မျိုးပါ။ဒါပေမဲ့ကျုပ်တို့အတိုင်းပြည်ရဲ့ပုံမြင်တွေကချက်တူရည်နဲ့တူအောင်ဆိုပြီးပြုပြင်ထားတဲ့ဈေးကိုစိုးပစ်ထားပါတယ်။ဝမ်ဖုံးကသပြင်းတစ်ချက်ချလိုက်တယ်။အင်းအခုမှပဲသွေးချက်တူရည်ရဲ့လှုပ်ဝက်ချက်ကိုသိလိုက်ရတယ်။သူကပညာရှိပြောတဲ့စကားတစ်လုံးကိုသတိရလိုက်ပါတယ်။ထို့စကားကထိထင်းပြောသည်ဟုထင်မိပါတယ်။သူစကားကတော့လူသားအချို့ကဉာဏ်ပညာအဆင့်အလိုနှိမ့်နေလို့ဒီလိုပုံပြမျိုးကိုယုံကြည်ရပါခိုးမှုဖြစ်ပေါ်အပ်ခဲ့ရင်ခိုးတဲ့တရားခံရှိရမှာဖြစ်ပါတယ်လောကပေါ်မှာတရေသစီအမှန်ရှိနေတာပါသူတို့ကလူပြည်ကယတနာများကိုခိုးနိုင်လိမ့်မှာမဟုတ်ပါသူအချိန်မှာပဲထီထင်းကစကားဆက်လိုက်ပြန်တယ်ကျုပ်တို့ကအချိန်ကြိုက်ထားပါတယ်ကိုးလံရဲ့မြေစီပြေးသွားပြီးတရိယာလာတဲ့အချိန်မှာကျုပ်တို့ကသွေးချက်တူရီကိုလှည့်လိုက်ပါတယ်သူကပြောရင်းနဲ့ထိုးညမှာမျိုးစားကင်ဟာရဲ့ခမ်းမမှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာများကိုပြန်လည်မြင်အောင်လာပါရယ်။မိုးသေးထန်စွာရွာလေးညတညဖြစ်ပါရယ်။တကောင်ရံချင်းတို့ရရှိလာတဲ့အခါမှာသွေးချက်တူရီကမျိုးစားကြီးရဲ့အခမ်းမှာထပ်ပေါ်လာတယ်။ကိုမင်းကသူ့ရဲ့ဒုတိယလူရင်းဆန္ဒများကိုထုတ်ဖော်တောင်းဆိုလိုက်ပါရယ်။ထို့နောက်အခမ်းထဲမှာခေါက်တံများချလိုက်ရပါရယ်။ရင်းခေါက်တံကကိုးလိုက်ရဲ့ခေါင်းထဲမှာထပ်ပေါ်လာတဲ့အတံဖြစ်ပါရယ်။တစ်ဆက်ထဲမှာပဲခေါင်းထဲမှာနေပြီးထိတ်လန့်စွာနဲ့အော်ဟစ်လိုက်တဲ့အတံများထပ်ပေါ်လာတယ်။ကိုလန်ကငယ်စဉ်ကတည်းကအပြင်းပြပြီးအုံနောက်နေငယ်ပြက်နေတဲ့လူငယ်တယောက်ဖြစ်ပါတယ်။သူကသတိရလာတဲ့အခါမှာခေါင်းထဲရောက်နေတာကိုတွေ့ရတာကြောင့်ထိတ်လန့်စွာနဲ့သူ့ရဲ့အော်ဟစ်လိုက်ခြင်းဖြစ်ပါတယ်။သူ့ရဲ့အတန်းကြောင့်ရောက်ရှိနေတဲ့မှုကင်းစစ်စီရဲ့တာဝန်ယူထားတဲ့အာနာပိုင်တို့ကအကြီးအကျယ်ထိတ်လန့်တုံ့လုံနေပါတယ်။ကိုမင်းကခေါင်းရှိရာသို့ပြေးသွားရပါတယ်။မြူစားကြီးနဲ့လီတာရှန်တို့ကသူ့ကိုဆွဲထားပါတယ်။ထို့အချိန်မှာပဲလီတာရှန်ကကိုမင်းကိုလက်တပြတ်ဓာဆွဲထုတ်ယူပြီးသူကထိုးတက်လိုက်တယ်။ဒီလိုအချိန်နှင်းငယ်ချင်ညာသွားပါတယ်။ဒါအပြင်ကိုလန်ကအုံနောက်ပြတ်သူတယောက်ဖြစ်တာကြောင့်ထိတ်လန့်တုံ့လုံလွန်းပြီးတကယ်တည်ဆုံးသွားပါတယ်။ကိုမင်းတည်ဆုံးသွားတဲ့အတွက်သူ့ရဲ့လူရင်းဆန္ဒများကပြန်လည်ပြောက်ွယ်သွားပါတယ်။ဝမ်ဖုံးကအင်းအဲ့ဒီမှာရှိကြတဲ့လူတွေအားလုံးကထိတ်လန့်တုံ့လုံတဲ့အချိန်မှာခမည်းတော်ကယန္နာတတတွေကိုပြန်ပြီးထုတ်ယူသွားကြတာမဟုတ်လား။ထီထင်းကဟုတ်ပါတယ်။ဒါကကျုပ်တို့ရဲ့အစီအစဉ်အတိုင်းလှုပ်ထားတာပါ။ဝမ်ဖုံးကခမည်းတော်ချမ်းစီတွေကအတော်ကိုပြည့်ရပါတယ်။ကိုမင်းတို့သားဖတည်ဆုံသွားတဲ့အတွက်သွေးချက်တူရဲ့အကြောင်းကပိုပြီးထင်ရှားလာတယ်။နောက်ပြီးစစ်စေးတဲ့အာနာပိုင်တို့ကလည်းမျက်မြင်ကိုယ်တွေ့အထောက်အထားရရှိသွားတာပေါ့။ထီထင်းကခေါင်းနှိမ့်လိုက်ပါတယ်။ဟုတ်ပါတယ်။ကိုမင်းတို့သားဖတည်ဆုံသွားတဲ့အတွက်ဘသူကမှသွေးချက်တူရဲ့ကမဟုတ်မမှန်ဘူးလို့မပြောရတော့ဘူးပေါ့။ဝမ်ဖုံကနေပါအောင်လီတာရှန်ကဘာဖြစ်လို့ကိုမင်းကိုတတ်လိုက်တာလဲ။ထီထင်းကအခုဒီလိုအကြံစီလုပ်ဖို့ကကိုမင်းကိုယ်တိုင်ပြီးနေကြမှာ။ဝမ်ဖုံကသူဘာဖြစ်လို့သိချင်တာလဲသူကပြောပါတယ်ဘာပဲဖြစ်ဖြစ်အာနာပိုင်နေကသူ့ကိုတနည်းမဟုတ်တနည်းအပြစ်ရှာကြမှာပဲဒါကြောင့်သူကအသက်ကိုစတေးခံပြီးအားလုံးရှိအောင်လှုပ်သွားတဲ့သဘောပါဝမ်ဖုံကသူကမျိုးသားကြီးပေါ်မှာအလိုသက်သာရှယ်လူပဲဟုတ်ပါတယ်ကျုပ်တို့အားလုံးကကိုယ့်ဘရင်အတွက်အချိန်မရွေးအသက်ဆုံးဖို့အသင့်ရှိနေကြပါလေဒါဖြင့်လီတာရှန်ကသူ့လိုချင်တဲ့ယန္နာတွေအားလုံးရှာသွားရင်ကျေနပ်သွားရောပေါ့ထီထင်းကခေါင်းကရှာလိုက်ပါတယ်မဟုတ်သေးဘူးဗျကျုပ်တို့ရဲ့အကြံစီအားလုံးပြပြလဲလဲမဖြစ်ဘဲနဲ့အစင်မပြေးတဲ့ကိစ္စပေါ်လာခဲ့လို့အခုလိုတောက်ရှောင်ဒုက္ခနဲ့ရင်ဆိုင်လာရတာပေါ့ဗျာဝဖုံကဘလို့ဖြစ်သွားတာလဲဗျထီတင်းကအဲ့ဒီညမှာပဲကျုပ်တို့ကဒီသက်သာတွေကိုအများဆုံးတည်ထုတ်ပြီးမူလဝတ်ထားတဲ့အိမ်မှာတောက်ဝတ်ထားပါတယ်ကျုပ်တို့ပေါဝင်တဲ့လူအားလုံးကသစ္စာရှိကြမယ်လို့ယုံကြည်ကြပါတယ်ဒါဖြင့်သစ္စာဖောက်တဲ့လူရှိလို့လားထီတင်းကသပြင်းတစ်ချက်ချလိုက်တယ်ဟုတ်တယ်ရှိပါတယ်ဝဖုံကအဲ့ဒီလူကကြီးဦးမြန်ဖြစ်နေမလားထီတင်းကခေါင်းနှိမ့်လိုက်ပါတယ်ဟုတ်ပါတယ်သူပါပဲကျုပ်တို့တက်တာတွေကိုစစ်ဆေးကြတယ်တက်တာနှလုံးပျောက်ဆုံးတာကိုတွေ့ရပါတယ်လူကိုစစ်ဆေးတော့လေလူလေးပျောက်ဆုံးတာတွေ့ရတယ်ဝမ်ဖုံကခမည်းတော်သူ့ကိုလိုက်မရှာကြဘူးလားထီတင်းကလိုက်ရှာကြပါတယ်သူ့ကိုရှာမတွေ့ဘူးလားမတွေ့ပါဘူးဒါပေမဲ့နောက်တနေ့မှာမမျော်လင့်ပဲနဲ့မြင်းလေးမောင်သမားတယောက်တက်ခံရပြီးလူစိုးကမြင်းလေးကိုလူသွားတဲ့အမှုတစ်ခုကြားလိုက်တော့မှကြီးဦးဖြစ်ရမယ်လို့ကျုပ်ကတတိကျယုံကြည်မိတာဝမ်ဖုံကထားပါတော့တစ်တာအလုံး20ထဲမှာနှလုံးပြောက်သွားတော့ဆက်ရှိလုံးပဲကြံသေးတာကိုလီတာရှန်ကမချိနဲ့သေးဘူးလားထီတင်းကသပြင်းတစ်ချက်ချလိုက်တယ်ခတ်တာကကျင်းယူခိုးထားတဲ့တစ်တာနှလုံးကတမိုးရှိဆုံးတစ်တာဖြစ်လို့လီတာရှန်ကဘလို့မှမချိနဲ့အောင်ဖြစ်သွားပါတယ်ဝမ်ဖုံကသူကခမည်းတော်ကိုအဲ့ဒီတစ်တာနှလုံးကိုရောင်းရှာဟိုင်းနေဟုတ်လားဟုတ်ပါတယ်သူကကျုပ်တို့ကသူ့ကိုလိမ်နေလို့ယူဆပြီးကျုပ်တို့ဘယင်ကိုပါဖမ်းချုပ်ထားလို့ပါဝမ်ဖုံကခမည်းတော်ကဘယင်ကိုကြိုတင်မကဝဲထားဟုတ်လားထီတင်းကဒီလိုပါ
ဒီသက်တာနှလုံးပျောက်ဆုံးသွားတဲ့ကိစ္စကိုလည်းလီတာရှန်ကမကြည်မနှက်ဖြစ်လာတာတွေ့တော့ကျုပ်တို့တွေလည်းလီတာရှန်ကိုဖမ်းဆီးဖို့အတွက်လှုပ်ဝက်တိုက်ပင်ထားပါတယ်။ဒါပေမဲ့ကျုပ်တို့တိုက်ပင်ထားတာသိသွားပြီးလက်ဝှက်အောင်ဆိုပြီးဘရင်ကိုတစားကန်ဖြစ်ခေါ်သွားပါတယ်။ဒါဖြင့်ခမည်းတော်တွေကတရားရောက်ကသူ့ကိုသတင်းပို့လို့ပေါ့။ဟုတ်ပါတယ်။သူကဘယ်သူလဲ။သူကအဖိုးအသားကောင်ပဲ။သူကသစ္စာဖောက်တယ်ဆိုတာခမည်းတော်မသိသေးဘူးပေါ့။ဟုတ်ပါတယ်။ကျုပ်တို့ကလည်းနောက်သုံးနေကြတဲ့အခါမှာဒီကိစ္စကိုသိရပါတယ်။သူကတပြင်းတစ်ချက်ချလိုက်ပါတယ်။သူထွက်သွားတဲ့အခါမှာကျုပ်တို့ကိုစာတစ်စောင်ပေးခဲ့ပါတယ်။သူ့စာထဲမှာဘယင်းရဲ့အသက်ကိုမသိစေချင်သူ့ကိုလိုက်မရှာရဘူး။သုံးနေအတွင်းမှာယန္တနာတက်တာကိုပြန်ရှာလို့တွေ့ရင်ဘယင်းကိုပြန်လွတ်ပါမယ်လို့ဘယင်းလက်မှတ်ထိုးထားတဲ့စာကိုလည်းပေးလိုက်ပါမယ်လို့ပြောပါတယ်။ဝမ်ပုံကခမည်းကသူ့နောက်ရောလိုက်ရှာသေးလား။လိုက်ရှာတာပေါ့ဗျာ။လိုက်ရှာလို့ရောတွေ့ရလား။ကျုပ်တို့ကလူလေးစုခွဲပြီးလိုက်ရှာကြတာပါခေါင်းဆောင်တက်တူရေးနဲ့ဘဘကန်တို့လူစုကသူတို့ကိုရွက်လေတစံမှာတွေ့ကြပါတယ်ဝမ်ဖုံကတက်တူရေးကသူတို့ကိုတိုက်ခိုက်လိုက်လားတက်တူရေးကလီတာရှန်ကိုတွေ့လိုက်ပြီမဲ့ဘယင်ကိုမတွေ့ဘူးဒါကြောင့်လီတာရှန်စီမှာသူကအခွင့်အရေးတစ်ခုတောင်းပါတယ်သူကဘာခွင့်အရေးတောင်းတာလဲသူကဘယင်နီးမှာဆောက်ချုပ်ပြရစီလို့ခွင့်တောင်းပါတယ်ဝမ်ဖုံကလီတာရှန်ကလက်ခံရဲ့လားလက်ခံပါတယ်ဒါပေမဲ့သူကတက်တူရေးကိုတိုင်းမညာအာလုံးဖြစ်ပြရမယ်လို့ပြောတယ်။ဝမ်ဖုံကတက်တူရေးတိုင်းဆိုင်ကဖိနေနေလေ။ကျုပ်တို့ထအများကြီးသာပါတယ်။ဒါဖြင့်သူကလက်ခံလိုက်လား။သူကလက်ခံလိုက်ပါတယ်။ဝမ်ဖုံကတပြင်းတစ်ချက်ချလိုက်ပါတယ်။အင်းတတော်သက်သာရှိတဲ့တက်တူရေးပဲဗျ။သူကဆက်ပြီးမေးလိုက်ပါတယ်။ဒါနဲ့ပပကန်ရောတက်တူရေးကသူ့ကိုပြန်လွှတ်လိုက်ပါတယ်။ဒါကြောင့်ဒီတဲ့ရင်းကိုကျုပ်တို့ကသိလိုက်ရတာပါ။နေပါဦး။အခုချမ်းသာမြို့သားကြီးရမှာရှိတဲ့မြို့သားကြီးကရောသူတို့ကမျိုးစားကြီးအစင်မဟုတ်ပါဘူးကျုပ်တို့လူတွေကရုပ်ပြတ်ထားခဲ့တာပါဝမ်မုံကကောင်းကျင်လိုက်ပါတယ်အင်းဒါကြောင့်လဲမျိုးစားကြီးကရတနာတွေပြောက်လို့ယူဘဘဖြစ်တဲ့တဲ့ထွက်နေရကိုဟုတ်ပါတယ်ဒါပေမဲ့ဒီကိစ္စကိုလူတယောက်ကသိသွားတယ်ဗျဘသူများလဲကျုပ်တို့မင်းသမီးငှက်ကြုံမှာသူကခမည်းတော်ဘုရင်ရဲ့သမီးဟုတ်လားထီချင်းကကောင်းကျင်လိုက်ပါတယ်ဟုတ်ပါတယ်သူ့နာမည်ကလဲငှက်ကြုံမယ်ဟုတ်လားမဟုတ်ပါဘူးဒါပေမဲ့သူကဒီနာမည်ကိုအလုံးနဲ့တတ်လို့ပါခမရုကသူ့ကိုကြိုတင်ပြောမထားဘူးလား။ထီတင်းကသူကအတက်ငယ်ပြီးနုနယ်သေးလို့သူ့ကိုမပြောဘဲဖုံးထားတာပါ။ဝမ်ဖုံကသူတိသွားတဲ့နောက်ပိုင်းမှာမဖြစ်သွားသေးလေ။ထီတင်းကကျုပ်တို့ထင်းတဲ့အတိုင်းနဲ့အတော်ခွာခြားနေပါတယ်။ကျုပ်ကသူ့ကိုအသေးစိတ်ရှင်းပြပြီးတဲ့နောက်မှာသူကလိုက်လိုက်လေလေငိုကြည့်လိုက်ပြီးကျုပ်တို့ရဲ့လှုပ်ရှားမှုကိုပဝင်ပြစီလို့ပြောလာပါတယ်။ဝမ်ဖုံကခမရကလက်ခံလိုက်တယ်ပေါ့ဟုတ်လား။ထီတင်းကသူမရဲ့တောင်းဆိုချက်ကိုငင်းပေပိုင်ခွင့်မရှိပါဘူး။ငှက်ကြုံကသူတို့ဘရင်ရဲ့သမီးသူတို့သခင်မလေးဖြစ်ပါတယ်။သူတို့ကမျိုးစားကြီးအဖြစ်ရုပ်ဖြတ်ထားတယ်။ငှက်ကြုံတယောက်ကလွဲပြီးတန်ရှိရဲ့တပ်ဖွဲ့ဝင်စနေအောင်နဲ့အတူမြင်းသမီးငှက်ကြုံမှာခေါ်ဆောင်ပြီးလမ်းခွဲပြီးတော့ထွက်လာခဲ့ကြပါတယ်။သူတို့ကအချင်းယူအားလိုက်လံရှာဖွေကြပါတယ်။ထီတင်းကငွေကြီးအမြောက်များအကုန်ခံပြီးအာနာသားလူစိုးတဲ့ဂျာတို့တို့ကအားရရှိလိုက်ပါတယ်။ဒါကြောင့်ဒီလိုဂျာတို့ရရှိခဲ့တာကြောင့်အစိုးရရဲ့အင်အားကိုပါအသုံးပြုလာနိုင်ခဲ့ပါတယ်။သူက၃နှစ်ကျော်ကြိုးစားလာပြီးနောက်ကြော်ကြားတဲ့လူဆိုးတဲ့လေးရောင်အနံတယောက်အပါဝင်ဖြစ်လာပါတယ်။သူကတစ္ဆာဖောက်ဟာအလွန်ရှုံမုန်းနေ။ဒါကြောင့်တစ္ဆာဖောက်တဲ့လူနဲ့တွေ့တဲ့အခါသူကအသက်ချမ်းသာခွင့်မပေးဘဲဥပဒေကိုအသုံးပြုပြီးအပြစ်ဒဏ်ပေးလိုက်ပါတယ်။ထီတင်းကတစ်ဖက်ကအစိုးရမှုတန်းတစ်ဖက်ကကျင်းယူရဲ့တရင်ကိုလိုက်လံစစ်ဆေးနေပါတယ်။ကျင်းယူကယတနာများခိုးယူသွားပြီးတဲ့နောက်သူ့ရဲ့နာမည်ကိုပြောင်းလဲသွားတော့လေသူ့ရဲ့ရုပ်တင်ကပြောင်းလဲခြင်းမရှိတာကြောင့်နောက်ဆုံးထီတင်းကသည်များတယောက်ကဖောက်ထုတ်ပြပြကြင်ရကြည်ယူကရန်ကုန်းမြို့မှာရောက်ရှိနေရကိုသိလိုက်ရပါတယ်။ထီတင်းကထူထင်းရလိုက်တာနဲ့သူ့ရဲ့လူများကိုစုံစမ်းစီပြီးချက်ချင်းပဲရန်ကုန်းမြို့သို့လိုက်သွားကြပါတယ်။ကြည်ယူကအလုံးစီကားတဲ့ရန်ကုန်းမြို့သို့ရောက်ရှိလာပြီးသူ့ရတနာများကိုထုခဲ့ပြီးတော့တဝချမ်းသာတဲ့တတိယတယောက်ကဲ့သို့စိန်ခံနေပါတယ်။သူကထီတင်းကိုရောက်ရှိလာလိမ့်မယ်လို့လုံးဝမမျှော်လင့်ခဲ့ပါ။ထီတင်းကတပြင်းတစ်ချက်ချလိုက်ပြီးတို့တို့ရန်ကုန်းမြို့ကိုရောက်တဲ့ညမှာပဲဓမြတစုကချင်းရဲ့အိမ်ကိုဝင်ပြီးဓမြတိုက်နေရနဲ့ကြုံနေနေရပါတယ်။ဝမ်ဖုံကခမရုကဝင်ပြီးတိုက်ခိုက်ပေးလိုက်တယ်ဟုတ်လား။ဟုတ်ပါတယ်။ချင်းကလည်းဓမြတွေလက်ချက်ကြောင့်တည်ဆုံသွားပါတယ်။ဝမ်ဖုံကခမရုကဓမြကိုတပစ်လိုက်တာပေါ့။ထီတင်းကကောင်းကျင်လိုက်ပါတယ်။ဟုတ်ပါတယ်။ဒါတောင်တယောက်လွတ်သွားပါသေးတယ်။သူကဘာလုပ်လဲ။ထီတင်းကမန်းထင်ဝေးပါ။မန်းထင်ဝေးကဒီကူတော်ဓမြလိုကြုတ်ကြတယ်။ဟုတ်ပါတယ်။ဒီတခါရတနာကများတော့အပေါင်းအသင်းနဲ့လာတာပေါ့လေဝမ်ဖုံကဒါဖြင့်ယတနာတွေအလုံးခမည်းတော်ရလိုက်တာပေါ့ဟုတ်ပါတယ်တချို့ယတနာတွေကရောင်းလိုက်ပါပြီဒါပေမဲ့
ဘသူဝယ်သွားတယ်ဆိုတာမှတ်တမ်းတင်ထားလို့ဝယ်သူကဘသူလဲဆိုတာသိရပါတယ်ဝမ်ဖုံကခမရတို့ကအဲ့ဒီရတနာတွေကိုဝယ်သူလက်ထဲကပြန်ဝင်ရမှာပေါ့ဟုတ်ကဲ့ဒါပေမဲ့တချို့တဝက်ပြန်ရောင်းလိုက်ပါတယ်ဒါဆိုခမရတို့ကဆက်လိုက်ရမှာပေါ့ဟုတ်ပါတယ်ကျောက်တို့ကလူ6ယောက်ခွဲပြီးအဲ့ဒီဝယ်တဲ့လူနောက်ကိုလိုက်ရပါတယ်ဝမ်ဖုံကပြောလိုက်ပါတယ်ဒါနဲ့ခမရတို့ကအဲ့ဒီရတနာတွေကိုငွေနဲ့ပြန်ဝင်တာလားပြန်လုလာတာလားတီတင်းကပကုန်းတစ်ချက်တွန်းလိုက်တယ်တချို့ကိုငွေနဲ့ပြန်ဝင်လာတာပါတချို့ကြတော့ဈေးမတရားတောင်းလို့ပြန်လုလာတာပါဝဘုံကဒါနဲ့နေပါအောင်ခမရတို့မှတ်ကြုံ73ယောက်ရှိတယ်ဆိုမျိုးစားကြီးရဲ့ဖြစ်တယောက်ကျန်ခဲ့တယ်ဆိုရင်စနစ်ယောက်ကျန်အောင်မှာပေါ့ဟုတ်ပါတယ်ဝဘုံကမှတ်ကြုံစနစ်ယောက်ထဲမှာရွှေမင်းသမီးပါပေါင်းလိုက်ရင်73ယောက်ပြည့်ဖြစ်သွားတယ်မဟုတ်လားဟုတ်ပါတယ်ခမရတို့လူ6ယောက်ကရတနာဝယ်တဲ့လူနောက်ကိုလိုက်သွားတယ်ဆိုတော့ကျန်တဲ့လူ9ယောက်ကဘယ်ကိုသွားရလဲထီတင်းကမျိုးစားကြီးအားကိုပြန်လာခဲ့တာပေါ့ဘာဖြစ်လို့လဲဆိုရင်လီတာရှန်နဲ့ချိန်ထားတဲ့3နှစ်ချင်းကပြည့်သွားပြီမဟုတ်လားဝမ်ဖုံးကကောင်းကျင်လိုက်ပါတယ်နောက်တော့ရောတုတ်တို့မျိုးစားကြီးအားကိုပြန်အောင်လာတဲ့ခါမှာလူတယောက်ရော့နေတာကိုတွေ့ရတယ်သူကဘာတူလဲအဖို့အတန်းကောင်ပါသူကသစ္စာဖောက်သွားတယ်ဆိုတာခမရမသိသေးဘူးလားဟုတ်ပါတယ်သူကစကားကိုခိတရှင်းနာလိုက်ပြီးအန်ကိုတင်းတင်းကြိတ်လိုက်ပါတယ်ကျောက်တို့မြူစားကီယာကိုပြန်ရောက်လာတဲ့ခါမှာလီတာရှန်ကိုမတွေ့ရဘူးသူကစားတဆောင်ပြီးထားတယ်အဲ့ဒီစားထဲမှာကျောက်တို့ကိုရတနာတွေဖျံမျိုးရောက်ပူပေးပါလို့ရေးထားပါတယ်မဖုံကဒါနဲ့ခင်ဗျားတို့ကဖျံမျိုးကိုရောက်လာကြတယ်ပေါ့ဟုတ်တာဟုတ်ပါတယ်ဖျံမျိုးကိုရောက်တော့မှအဖိုးအတန်းကောင်ကသစ္စာဖောင်ပြန်သိရတော့တယ်ဝမ်ဖုံကကောင်းကျင်လိုက်ပါတယ်အင်းအတော်ရင်နာစရာကောင်းတာပေါ့ထီတင်းကဟုတ်ပါတယ်ကျောက်ကစိတ်နာလုံးလုံးအဲ့ဒီအချိန်ကစပြီးဘသူ့ကိုမှမရှုံတော့ဘူးလို့စိတ်ပိုင်းပြတ်ထားတယ်။ဝမ်ဖုံကမိပါအောင်ကိုကြီးကဘာကြောင့်တည်သွားရတာလဲ။အဲ့ဒါကဒီလိုပါ။ကိုကြီးကရေနာတိုက်လိုက်ရင်ဓမြတယောက်စီကပလဲတစ်လုံးကိုပြင်ရလာပြီးမင်းသူ့မှလည်းသူတို့ရဲ့အစိတ်ပိုင်လက်နက်ပေါ်မိသွားပါတယ်။ဝမ်ဖုံကနားစုံနေပါတယ်။ထီတင်းကစကားဆက်လိုက်တယ်။သူကလက်ထဲမှာရောက်ရှိနေတဲ့ပလဲကိုမပြောက်သွားရအောင်သူ့ပေါင်ကိုဓာတ်နဲ့ခွဲပြီးထည့်ထားပါတယ်။ဒါပေမဲ့သူမိထားတဲ့အစိတ်ကမျိုးစားကြီးအားထီမရောက်နိုင်တော့လို့သူကခိုးနေပဲသတင်းပို့လိုက်ပါတယ်။ဝမ်ဖုံကဒါဖြင့်လေပင်းမှာချူကလေးဆွဲထားတဲ့ငှက်ကခမရတို့စီကသတင်းပို့တဲ့ငှက်တီဟုတ်လား။ထီတင်းကဟုတ်ပါတယ်။အဲ့ဒီငှက်ကခိုးတစ်မျိုးပါပဲ။ကျွတ်တို့နေစားကခိုးတစ်မျိုးလို့ခေါ်ပါတယ်။သူ့ရဲ့ပုံဟန်ကတော့ခိုးနဲ့မတူ။ကျွတ်တို့ကသူ့ကိုအယောင်ချေပြီးပြုပြင်လိုက်တော့ထူးဆန်းတဲ့ငှက်တစ်ကောင်ဖြစ်သွားတာပေါ့။ဝမ်ဖုံကအဲ့ဒီတော့ခမရကသူ့စီကိုလိုက်လာတယ်ဟုတ်လား။ဟုတ်ပါတယ်။ကျုပ်ကဒီသတင်းပေးတဲ့ခိုးကိုတွေ့ရနဲ့တုတ်တန်ရှိရကိုလိုက်သွားပါတယ်။အဲ့ဒီကိုရောက်တော့မင်းရောက်နေရကိုတွေ့ရတယ်။ဝမ်ဖုံးကပြောလိုက်ပါတယ်။မိပါအောင်ကိုကြီးကဘာဖြစ်လို့ကျုပ်ကိုသွေးချက်တူရဲ့အကြောင်းပြပြရလဲ။ထီတင်းကသူကခမည်းကိုနေပြည်တော်ကလွှတ်လိုက်တဲ့အရာရှိတစ်ယောက်ထိမှတ်နေလို့ပေါ့။ဝမ်ဖုံးကရှီမောပြီးပါတယ်။ကျုပ်ကအရာရှိတစ်ယောက်နဲ့တူလို့လား။ထီတင်းက "तू မပြောနဲ့။ကျုပ်ကတော့မင်းကိုအရာရှိတစ်ယောက်လို့မထင်မိမဲ။မင်းအပေါ်တန်တရားဖြစ်မိလို့"တူကြရလေရှောက်ပြောနေတာပေါ့ဗျာဝမ်ဖုံးကမျက်မှောင်ကိုလိုက်ပါတယ်ဒါနဲ့အလောင်းစစ်စေးတဲ့အခါမှာသူတို့ရှိနေစဉ်တုန်းကအဲ့ဒီထူပါတဲ့ခိုးကိုတွေ့လိုက်မိတယ်အဲ့ဒါဘာဖြစ်လို့လဲဒါကတော့ကျုပ်နဲ့ရှုပေချိုးတို့စီစဉ်ထားတဲ့အတိုင်းပါပဲသူကဒီခိုးကိုလွတ်လိုက်တာနဲ့ကျုပ်ကခိုးနောက်ကိုလိုက်သွားရတယ်အမှန်ကရှင်ဆောင်ရဲ့တပည့်ဖြစ်တဲ့ဝမ်တုံကိုလိန်ချင်လို့ပါပဲဝမ်ဖုံးကကျုပ်နားလေပြီးခမည်းကသွေးကျက်တူရင်နဲ့တွေ့ပြီးတည်ဆုံသွားတဲ့အကြောင်းကိုဝမ်တုံကိုမျက်မြင်ကိုတည်းမြင်တွေ့သွားစေချင်လို့မဟုတ်လားဟုတ်ပါတယ်လူဆိုးတဲ့ရှန်ရှောင်းကအလူညံကောင်းတဲ့လူတယောက်ပါကျုပ်အကြောင်းကိုသူမကြမီတိတော့မှဆိုလို့ကျုပ်ကအသေးချင်းဟန်ဆောင်ပြီးချီရဖြောက်ရတာပါရှန်ရှောင်းကခမည်းပေါ်မှာဘာဖြစ်လို့တန်တရားဖြစ်လာနိုင်တာလဲထီတင်းကအမှန်ပြောရမယ်ဆိုရင်ကျုပ်တို့ကမန်းတင်ဝေးကိုအစိတ်ခတ်တက်လိုက်တာပါဒါကြောင့်ရှန်ရှောင်းကအလောင်းပြက်စစ်မယ်ဆိုတာကျုပ်သတင်းကြားမိတယ်အလောင်းကိုသာပြက်စစ်မယ်ဆိုရင်ကျုပ်နဲ့လူပိချိုးတို့ကိုတန်တရားဖြစ်လာမှသိကြနေလို့ပါဝမ်ဖုံကတစုံတစ်ခုကိုသတိရလာတယ်။ဒါနဲ့နေပါအောင်။ကျုပ်သတိရတော့မေးပြစေ။ထီတင်းကဘာများမေးမလို့လဲမေးပါ။ဝမ်ဖုံကတက်တင်းလုံလုံညီကိုတို့ကိုဘသူကတက်လိုက်တာလဲဗျ။အန်ကူကိုကကြားဖြတ်လိုက်တယ်။ကျုပ်ပါ။ဝမ်ဖုံကခမည်းရဲ့အတွင်းရကတော်တော်ကြောက်စရာကောင်းပါလား။အန်ကူကိုကကျုပ်လေးကျင်ထားတဲ့တိုင်းမညာကတန်မဏိတိုင်းလို့ခေါ်ပါတယ်။ဝမ်ဖုံကကောင်းကျင်လိုက်ပါတယ်။ဒါကြောင့်ကိုအန်ကူကိုကစကားဆက်လိုက်ပါတယ်။ကျုပ်ကသူတို့ကိုမတက်ချင်ပါဘူး။ဒါပေမဲ့သူတို့ကခေါင်းကိုကပ်မယ်ဆိုတာသိလိုက်လို့သူတို့ကိုတက်လိုက်ရတာပါ။ဘာလဲ။ထီတင်းရဲ့လောင်းကိုထိခိုက်မှာဆိုလို့လား။ပြီးတော့ဝမ်တုံကိုတက်တာလေခမည်းပဲမဟုတ်လား။ဟုတ်ပါတယ်။သူကကျုပ်ပတ်ဆက်ထဲမှာငုံထားတဲ့ပလဲကိုလာနိုင်ယူမလို့ကျုပ်ကသူ့ကိုအစိတ်အနဲ့တက်လိုက်ရတာပါ
จ้าก็ตัวมันตายยังจ้ามันตายอยู่สุราตัวก็เสียงเสียงหัวตัวนี้บุ๋มมาบ่ตัวก็ไม่ยอมไม่สกัดสลายไปเลยอังกูก็ยังเล่าเงี้ยตาเดียวที่ส่งตัวนักการอตัวก็เจ้าข้างหัวพี่มีไปเลยในมือจันงาเจ้าท่าละก็ดีรอตัวเจ้าลุงมีตีตัวละบ่ว่าพงอ่ะคำยังก็ไปเจ้าพี่มีตีอะไรละเลยข้างตะคุลงลูกค้าตัวเรียกมาเจ้าตีพี่ยังละบ่เลยว่าพงอ่ะไม่ที่พี่มีอะไรไปเลยตัวมันเจ้าเนี่ยเจ้าต้องเอาตัวหลานตัวเลย เจ้าเขาเนี่ยก็ตรียาอะไรเข้ามาไม่เนี่ยชอบไปชอบรูปย้อนสกัดเจ้ามีงาเจ้าบอกที่สาชีเดียวเจ้าก็ตรียาเลยถ้าเจ้าตัวก็วันพงศ์สิจะจีไรเดถ้าเจ้าไม่ใช่เงินไม่มีต้องทำงบยี่อะไรเข้ามาเจ้าก็ไม่มาใส่เทโก้ใส่พี่สิจะลงเทพิไรดาบอกวันพงศ์ก็อ่านแต่น้อยแล้วสัตว์ต่ออะไรใช่ไหมคำยังก็เจ้ากูก็ไรดาโก้ที่เด้งก็เข้าไปเลยแต่ถ้ามารอมีตรียาอะไรที่สาวมือบ้าไปน่าดอใช่ไม่ได้เดือดเท่านั้นเองทศราบะ วันพงษ์อ่ะเอ๊ะคำยังก็เจ้าบอกอาจจะยุ่งจีดาโก้ที่เด้งก็เข้าไปเลยเวชีลงเลยไม่ยอมบอกอารมณ์ยุ่งจีบาร์เลยถ้าเจ้าตัวก็นิ่งก็มีบ่เนี่ยแต่เขาพูดเนี่ยตัวก็ลูกเดียวเนี่ยไปข้างในไปเลยวันพงษ์อ่ะตัวก็เจ้าก็ยุ่งจีบีเจ้าเย่กูนิ่งก็รู้จักรู้เขาละเข้าไปเลยตัวก็รอตัวก็กลับไปไปบ่เย่มิวซาจีเนี่ยจะดูเย่เป็นชาวบ้านใจเย่ไม่งั้นจะโดนอาชาเนี่ยดูเลยวันพงษ์อ่ะท่านเนี่ยไม่ต้องมีเง
သူကရရှိထားတဲ့ရတနာတွေကိုလီဒါရှန်ရဲ့လက်အဖို့တောင်းယူထားပါတယ်။ဒါပေမဲ့လီဒါရှန်ကလက်မခံချင်လို့ချစ်တူရီကရမှနေရပါတယ်။ဝမ်ဖုံးကမျက်မှောင်ကုပ်သွားတယ်။ချစ်တူရီကရဆိုတာကျေးဇူးစားမယ်နေထိုင်တဲ့နေရာမျိုးသူကဘာဖြစ်လို့တခြားနေရာမှာသွားမနေရလဲ။ဒါကဒီလိုရှိပါတယ်။တခြားနေရာမှာသွားနေရင်ရှယ်ရှောင်းတို့ကထိရောက်ခံမိသွားမှာဆိုလို့ချစ်တူရီကရမှနေရတာပါ။ဝမ်ဖုံးကသပင်းတစ်ချက်ချလိုက်တယ်။အင်းသူကတော့သမီကောင်တစ်ယောက်ပါပဲဗျာ။ချစ်တင်းကခေါင်းနှိမ့်လိုက်ပါတယ်။ဟုတ်ပါတယ်။သူကကျုပ်တို့အလွန်လေးစားရတဲ့တခင်မလေးတောင်ပါ။ဝမ်ဖုံးကမမေဆုံကသူ့ရဲ့ထိန်တော်ဟုတ်လား။ချစ်တင်းကမဟုတ်ပါဘူး။မမေဆုံကလိဒရှိန်ရဲ့လူပါ။သူကငှက်ကြုံကိုစောင့်ကြဖို့ဒီမှာလာနေရပါ။ဝမ်ဖုံးကစိတ်စိတ်နေလိုက်ပါတယ်။ချစ်တင်းကမင်းမမရှင်းတာဘာရှိလဲ။ဝမ်ဖုံးကကောင်းကင်ရှာလိုက်ပါတယ်။မရှိတော့ပါဘူး။ထွက်ထိန်မှာပဲငှက်ကြုံကသူ့ရင်ခွင်ထဲမှာတတိယလာပါတယ်။သူကဝမ်ဖုံးရေခွင်ထဲမှာထူထပ်လိုက်ပြီးအန်ကူဟိုရဲ့ရှင်ခွင်ထဲမှာလီဒါရှန်ကိုကြည့်လိုက်ပါတယ်။အန်ကူဟိုကမင်းသမီးကသူ့ကိုဘလို့ပြစ်ပေးခြင်းလဲ။ငှက်ကြုံကလီဒါရှန်ကိုစူးစူးဝါးဝါးကြည့်လိုက်ပါတယ်။သူ့ကိုမင်းလောင်နဲ့ချုပ်ကန်နဲ့ပြစ်ချလိုက်။ဝမ်ဖုံးကသူ့လက်ထဲကအစာကိုရှားလိုက်ပြီလား။ထီထင်းကခေါင်းကရှာလိုက်တယ်။မရသေးပါဘူး။ဝမ်ဖုံးကဓာဖြစ်ဘလို့လုပ်မလဲ။ထီထင်းကအန်ကိုတင်းတင်းကြိတ်လိုက်တယ်။ကျုပ်တို့ဘီရင်လဲတေးပြီးပဲ။ဒီစာကအရင်မကြည့်တော့ပါဘူးလေ။အန်ကူဟိုကပြောလိုက်ပါတယ်ဒီစာအကိုသူ့လက်ထဲမှာမရှိရင်ပြီးတာပါပဲလေသူစကားမဆုံးမိမှာပဲအလုံးထက်မြက်တဲ့ဓာတ်တလက်ကသူ့လက်မျိုးသို့ထောက်ထားခြင်းကိုခံလိုက်ရပါတယ်လီဒါရှန်ကလက်လျောင်းရာမှာထားလိုက်ပြီးအသိဉာဏ်ထားတဲ့ဓာငင်နဲ့အန်ကူဟိုရဲ့လက်မျိုးသို့ထောက်ထားခြင်းဖြစ်တယ်သူမကအာရပါရရှင်မွားလိုက်ပါတယ်ဒီမှာကျွန်မရှင်းရှင်းပြောမယ်ဒီစာကိုကျွန်မကမိရှုပ်ပြီးပါပြီအန်ကူဟိုရဲ့မျက်နှာတစ်ခုလုံးဖြူပဲဖြူကျော်ဖြစ်သွားပါတယ်လီဒါရှန်ကစကားဆက်လိုက်ပါတယ်ရှင်ကကျမကိုသိကြပိတ်ထားပေးမယ်။အချင်းကြကြပိတ်လို့မရဘူးဆိုတာရှင်မသိရတဲ့အတွက်အခုလိုခံရနေလို့မှတ်ပါ။ငှက်ကြုံနဲ့ထီထင်းတို့ကရှေ့သို့ပြိုင်တို့ခြေလှမ်းလှမ်းလိုက်ကြပါရယ်။ရှက်လိုက်။မိတရှန်ကဟတ်တားလိုက်တယ်။မင်းတို့ရှေ့တိုးလိုက်ရင်ကျုပ်ကသူ့ကိုတပ်ပစ်လိုက်မယ်။တစ်ကိုနှုတ်လိုက်ပါ။ကျုပ်တောင်းဆိုတာပြေးမယ်ဆိုရင်သူ့ကိုလွတ်ပါမယ်။ငှက်ကြုံကဘာများတောင်းမလို့လဲ။မိတရှန်ကညီတို့လေးယောက်ကကျုပ်ကိုမတတ်ပါဘူးလို့ဂရုပေးရမယ်။ပြီးတော့ကျုပ်ကိုသွားခွင့်ပေးရမယ်။အန်ကူဟိုရဲ့မျက်နှာကတီတီလေးနဲ့လာပါတယ်။လီဒါရှန်ကရှင်တရားမှမကြောက်ဘူးလား။အန်ကူဟိုကလွန်ခဲ့တဲ့ရှင်းနှစ်လောက်ကစပြီးကျုပ်ရဲ့သက်ကိုအချိန်မရွေးဆွတ်လွတ်တော့မယ်လို့ဆုံးမြတ်ခဲ့ပါတယ်။လီဒါရှန်ကထိထိပြပြဖြစ်သွားတယ်။ရှင့်ကိုကျမကတကယ်တပြစ်မှာသီလား။သူမကပြောရင်းနဲ့လက်ထဲမှာထားနေအန်ကူဟိုရဲ့လက်မျိုးပေါ်သို့အသားရရွှေ့ချလိုက်ရာသွေးများစီးဆင်းကြလာပါတယ်။ငှက်ကြုံနဲ့ထီထင်းတို့ကအန်ကူတင်းတင်းကြိတ်ပြီးဒေါသထွက်လွန်လာကြောင်းဒီကုလုံးတုန်ခါသွားကြပါတယ်။ဝမ်ဖုံးကရှက်လိုက်လို့အော်ပြီးအချိန်မီဟန်တာလိုက်တယ်။သူကစကားဆက်လိုက်ပြန်တယ်။မင်းကိုမတက်ဖို့လို့ကျုပ်ထုကဂရုပေးထားပါရယ်။အန်ကူဟိုကအတန်တတုံရင်နဲ့ပြောလိုက်တယ်။ကျုပ်တည်ချင်းသိသွားပါစေ။ဂရုမပေးနိုင်ဘူး။ဝမ်ဖုံးကသူ့စကားကိုဖြစ်လိုက်ပါရယ်။ခမည်းတော်ကကျုပ်ကိုမိတ်ဆွေတယောက်လိုအတိမတ်ပြုမယ်ဆိုရင်ကျုပ်စကားနားထောင်ရမယ်။အန်ကူဟိုကခေါင်းတင်တင်ခါရနေပါရယ်။ထီထင်းကရုတ်တရက်သဘောတူလိုက်ပါရယ်။ကောင်းပြီ။ဒီတစ်ခါကျုပ်တို့ကမင်းရဲ့စကားကိုနားထောင်ပါမယ်။ထီထင်းရဲ့စကားကြောင့်အန်ကူဟိုနဲ့ငှက်ကြုံတို့ကအံ့အားတင်သွားကြပါတယ်။
ထီထင်းကစကားဆက်လိုက်ပါတယ်အခုချိန်ကစားပြီးကျုပ်တို့ကမင်းပြောတာကိုလိုက်နာပါမယ်အန်ကူဟိုကဒေါသထောင်ချောင်ထွက်လာပါတယ်ဟေးထီထင်းခမည်းပါရီလျှောက်ပြောနေရလေခမည်းယူနေပြီလားထီထင်းကလေးနဲ့တီတီစွာနဲ့ပြောလိုက်ပါတယ်မင်းကငါ့ကိုတွေ့တော့တယောက်လိုသဘောထားမယ်ဆိုရင်ကျုပ်စကားနားထောင်ရလိမ့်မယ်အန်ကူဟိုရဲ့မျက်လုံးအစုံမှာမျက်ရည်များတသင်သင်စီကြလာတယ်ဒါပေမဲ့သူကပစပ်ပိတ်ထားလိုက်ပါတယ်လိဒါရှန်ကဝမ်ဖုန်ကိုစိုက်ကြည့်လိုက်ပါတယ်ရှင်တကယ်ပဲဂရိပေးတယ်ဟုတ်လားဝမ်ဖုန်ကကျုပ်တို့လူလေးယောက်ထဲမှာဘသူမဆိုခမည်းကိုတက်ရင်ဘေးရနေရတွေ့ပါစေလို့ကျုပ်ကြည့်မျောရဲပါတယ်လိဒါရှန်ကလေးပူတစ်ချက်မှုတ်လိုက်ပြီးဓာတ်ကိုယူသိမ်းလိုက်ပါတယ်ထီတင်းကအန်ကိုတင်းတင်းကျိလိုက်တယ်ကဲအမြန်ဆုံးကျုပ်မျက်စိရောက်ကထွက်သွားပါလိဒါရှန်ကပြုံးလိုက်ပြီးခါးကလေးကိုရိမ့်နေပြီးတော့ရှောက်လာပါတယ်အန်ကူကိုကအန်ကိုတင်းတင်းကျိပြီးထီတင်းကိုမတည်မနှက်နဲ့ကြည်နေပါတယ်။ငှက်ကြုံကလည်းထီတင်းကိုမျက်လုံးပြူပြီးကြည်နေပါတယ်။ထီတင်းကဝမ်ဖုန်ကိုစိုက်ကြည့်နေပါတယ်။ရုတ်တရက်ဝမ်ဖုန်ကရှိသူခြေလမ်းတလမ်းတို့လိုက်ပြီးလီဒါရှန်ရဲ့သွားလမ်းကိုပိတ်ဆို့ထားလိုက်ပါတယ်။လီဒါရှန်ကမျက်နှာကွက်ခနေပြတ်သွားတယ်။ရှင်ရှင်ပါလုံးလို့လေ။ကျုပ်ခမည်းကိုတတိတခုပေးကျင်လို့ပါ။လီဒါရှန်ကဘာများလဲ။ဝမ်ဖုန်ကအခုနားကကျုပ်တို့ချိန်ခဲ့တယ်။ကျုပ်တို့တွေကဘယ်သူမှမဆိုခမည်းကိုတိုက်ရင်ဘေးအနေရင်နဲ့တွေ့ပါစေလို့ချင်းခဲ့တယ်မဟုတ်လားလီဒါရှန်ကအတန်တတူရင်းနေရှင်ရှင်ကဝမ်ဖုန်ကကျုပ်ကအသက်အနည်းရေတွေ့ချင်းတွေ့ပါစေတွေ့ချင်းတွေ့ပါစေအရေးမကြီးပါဘူးလီဒါရှန်ရဲ့မျက်နှာတစ်ခုလုံးဖြူဝက်ဖြူရဖြစ်သွားပါတယ်ရှင်ကကျမကိုတတ်မလို့လားဝမ်ဖုန်ကပြုံးလိုက်ပါတယ်ခမည်းလိုစိတ်ထားရှုံမှပြီးအလုံးရက်ဆက်တဲ့လူမျိုးတွေလောကမှာအသက်ရှင်နေရင်လူအသက်တွေအတော်များများကတီးကုန်မှာမို့လို့ခမည်းကိုမတတ်လို့ဘာဖြစ်ပါမလဲလီဒါရှန်ရဲ့မျက်နှာတစ်ခုလုံးတွေ့ရမရှိတော့ပါရှင်ကျမကိုတတ်ရဲလို့လားသူမရဲ့တန်ကမကြောခက်တန်နေပြီမေသူမရဲ့ခန္ဓာကိုယ်ကတုန်ခါသွားတယ်ဝမ်ဖုန်ကလောကမှာကျုံမလုံးဝင်တဲ့အလုံးမရှိသေးပါဘူးသူကပြောရင်းနဲ့ရှေ့သူချီတလန်တူလိုက်တယ်လီဒါရှန်ရဲ့မျက်လုံးစုံမှာမျက်ရည်များပြလာပါတယ်ရှင်ရှင်ကရက်စက်တော့မလားသူမကစိတ်ညို့ပညာကိုအသုံးပြုလိုက်ပါတယ်ဝမ်ဖုန်ကမျက်လုံးပြူးကျစွာနဲ့ကြည့်လိုက်ပါတယ်ဒီတခါခမည်းရဲ့စိတ်ညို့ပညာကကျုပ်ကိုဘာမှအလုပ်နိုင်မှာမဟုတ်တော့ဘူးဗျာသူစကားဆုံးတာနဲ့ရုတ်တရက်အနည်းအောင်တစ်ခုကလီဒါရှန်ရဲ့မျက်နှာပေါ်သို့လက်တစ်ပြက်ရောက်ရှိသွားတယ်။လီဒါရှန်ရဲ့ဆူရှားတဲ့အတန်းကအခန်းတစ်ခုလုံးကိုဟိတ်ထွက်သွားပါတယ်။ထိုအနီရောင်ဝတ္ထုကသွေးကြက်တူရည်ဖြစ်ပါတယ်။သွေးကြက်တူရည်ကလီဒါရှန်ရဲ့မျက်လုံးအစုံအားနှုတ်သီးနဲ့ထိုးပေါက်လိုက်ပါတယ်။သွေးများကလီဒါရှန်ရဲ့မျက်ဝန်းအစုံမှစီကြလာပါတယ်။ဒါပေမဲ့လီဒါရှန်ရဲ့လက်နှစ်ဖက်ကလည်းသွေးကြက်တူရည်ကိုစုပ်ကန်မိလျက်ဖြစ်သွားပါတယ်။ကြက်တူရည်ရဲ့ဆူရှားတဲ့အော်တန်ထပ်ပေါ်လာပါတယ်။လီဒါရှန်ကသွေးကြက်တူရည်ကိုလေးလေးမီးချိုးတက်လိုက်ပါတယ်။ငါကြောဝမ်ဖုန်နဲ့ထီတင်းတို့ကကြောအားဖြစ်ပြီးတော့ငင်းငယ်ရေးသွားကြပါတယ်။အန်ကူဟိုကလည်းကြောက်ရွံ့ပါမှမလုံမရှဲရနေပါတယ်။သူ့ပခုံးပေါ်မှာကျက်တူရည်ကအလုံးလိမ်မာတဲ့ကျက်တူရည်တစ်ကောင်လိုသူကယုံကြည်ပါတယ်။အခုသူကပါကြောင်လီဒါရှန်ရဲ့မျက်လုံးကိုထူပေါက်ရပါသလဲ။အန်ကူဟိုကမသိပါ။ထူအတူလီဒါရှန်ကလည်းမသိပါ။ထူတင်းကအချိန်မှာမူအောင်မြေပြင်တစ်ခုလုံးမှာဂျူဒီရဲ့အေးစိန်လာတယ်လို့ခန်းစားလိုက်ရပါတယ်။ဝမ်ဖုန်ငှက်ကြောထီတင်းနဲ့အန်ကူဟိုတို့ကလီဒါရှန်ကိုငင်းရွေးကြည့်နေရင်ခြေလက်များအေးဆိုင်လာပါတယ်။လီဒါရှန်ကလည်းမျက်လုံးမရှိတဲ့မျက်လုံးပေါင်းနဲ့စိုက်ကြည့်နေရလို့ထင်ရပါတယ်။သူမကလက်နှစ်ဖက်ဆန္ဒမီရှေ့သို့လျှောက်သွားပါတယ်။အဲဒီနောက်ကလုတ်တစ်ခုကိုဆဲချလိုက်တယ်။မြေပြင်ပေါ်မှာအပေါက်ကလေးတစ်ခုဖြစ်ပေါ်လာတယ်။မိတော်မိရှံများအပေါ်သို့ထိုးထွက်နေပါတယ်။လီဒါရှန်ကထိုမိတော်မိရှံများဟောင်းတောက်နေတဲ့အပေါက်ရှိရာသို့တလန်ချင်းထန်သွားပါတယ်။ဝမ်ဖုန်ကဟန်တာခြင်းမရှိပါ။ဘသူကမှဟန်တာခြင်းမရှိပါသူမကရုတ်တရက်ထူမီတော်မီရှန်လေးသို့ခုံချလိုက်ပါတယ်။သူမရဲ့ဆူရှာထိလန့်တဲ့အတန်းကပြည့်တင်ထက်သွားပါတယ်။မီတော်မီရှန်များကအပေါက်ကမှတူထွက်လာပြီးအချားရှာများကိုပါမီးဆွေးလောင်ချမ်းလာလျော်တယ်။မကြပါအခန်းတစ်ခုလုံးမီးများဆွေးလောင်လာပါတယ်။မိုးလင်းလာပြီးဖြစ်ပါတယ်။ရှီလျာပြီးဒုစရိုက်ပြင်းထန်လာတဲ့အမောင်ညကကုန်ဆုံးသွားပြီးဖြစ်ပါတယ်။နေအောင်ကြီးကအရှိမခေါင်းပြူထလာပြီးဖြစ်တယ်။နေထွေးတဲ့နေအောင်ကြီးကငင်းငိုင်ပြီးရှက်နေတဲ့ဝမ်ဖုန်းတို့လေးယောက်ရဲ့ခံစားနေရတဲ့အိစိန်ချင်းကိုမောင်းထုတ်လိုက်ပါတယ်။သူတို့လေးယောက်ကစတင်လှုပ်ရှားလာပြီဖြစ်ပါတယ်။တယောက်မျက်နှာတယောက်ကြည့်နေကြပါတယ်။ဝမ်ဖုန်းကရုတ်တရက်ခြေလမ်းပြင်လိုက်တယ်။ငှက်ကြုံကချက်ချင်းဟန်တာလိုက်ပါတယ်။ရှင်ဘယ်ကိုသွားမလို့လဲ။ဝမ်ဖုန်းကပခုံးတစ်ချက်တွန်းလိုက်ပါတယ်။မသိပါဘူး။ငှက်ကြုံရဲ့မျက်ဝန်းစုံမှာတစုံတစ်ခုသောအဓိပ္ပာယ်ရှိရလို့ထင်ရပါတယ်။ရှင်မသွားပဲနေလို့မရဘူးလား။ဝမ်ဖုန်းကသူမဆိုလို့တဲ့အဓိပ္ပာယ်ကိုနားလည်လိုက်ပါတယ်။ဒါပေမဲ့သူကခေါင်းခါရှာလိုက်ပါတယ်။ကျုံနေလို့မရလို့ပါလူစရာများကြီးရှိနေသေးလို့ပါငှက်ကြုံကသူ့အားစိုက်ကြည့်လိုက်ပါတယ်ရှင်မနေခဲ့နိုင်ဘူးဆိုရင်ကျမရှင်းနောက်ကိုလိုက်ပါမယ်ကျမအသက်ကိုရှင်နှစ်ချိန်တိတိကဲကဲပူးတဲ့ကျေးဇူးကိုကျမဆက်ချင်ပါတယ်
သူမရဲ့စကားကအလွန်ထေရှားပေါ်လင်းလာပါတယ်။ဝမ်ဖုံကနားမလည်တဲ့အလားခေါင်းကိုခါရနေပါတယ်။ကျုပ်ကဘသူကျေးဇူးကိုဆက်တာကိုမှလက်မခံဘူး။ကျုပ်နောက်ကိုလိုက်ဖို့လည်းမခေါ်နိုင်ဘူး။သူကခြေလှမ်းလှမ်း၍ထွက်သွားလျော်တယ်။ငှက်ကြုံကဝမ်နည်းစွာနဲ့ပြောလိုက်ပါတယ်။ရှင်အရှင်ကအသေးတော်တော်မှပါလား။ဝမ်ဖုံကအပြေမပေးပါ။သူကလှည့်ပင်မကြည့်ပါ။ငှက်ကြုံကသူမကငိုကြည့်လိုက်လျော်တယ်။သူမရဲ့ငိုကြည့်တံကိုဝမ်ဖုံကကြားလိုက်ပါတယ်။ဒါပေမဲ့သူကငှက်ကြုံအားလက်ကြည့်ခြင်းမဟုတ်ပါ။တိတိအားကြည့်နေပါတယ်။တနည်းကသူတုတ်တံမြေမှာကျုပ်နဲ့ကိုကြီးစကားပြောတဲ့အချိန်ခမည်းရောက်လာတယ်မဟုတ်လား။တိတင်းကခေါင်းနှိမ့်လိုက်ပါတယ်။ဟုတ်ပါတယ်။ဝမ်ဖုံကထပ်မံမေးလိုက်တယ်။သူ့ရဲ့အကြောင်းကိုကြီးပြပြတာကိုခမည်းကြားခဲ့တယ်မဟုတ်လား။ကြားခဲ့ပါတယ်။ဒါဖြစ်အဲ့ဒီအကြောင်းကိုသူ့ကိုပြပြပါလားဗျာ။ငှက်ကြုံကကြားဖြတ်လိုက်တယ်။ဘလို့အကြောင်းမှလဲရှင်။ဝမ်ဖုံကကျုပ်ရဲ့ပုံမြင်တစ်ခုပါသွေးချက်တူရေးလောက်တော့မကြည့်တဲ့ပေမယ့်စိတ်ဝင်စားစရာတော့ကောင်းပါတယ်သူကပြောရင်းနဲ့ချီလန်းထမှန်လှမ်းလိုက်တယ်ငှက်ကြုံကလိုက်မြင်ပြူမှာထီတင်းကသူမရဲ့လက်ကိုဆက်ထားလိုက်ပါတယ်သူမရဲ့မျက်ရည်များစီးဆင်းကျလာပါတယ်ထီတင်းရဲ့မျက်ဝန်းစုံမှာလည်းမျက်ရည်များတွေ့ရပါတယ်ဝမ်ဖုံးရဲ့မျက်လုံးအစုံမှာမြည်တို့ရှိပါမလဲသူမျက်နှာကိုဘယ်သူကမှမတွေ့ရရင်မသိပါဒီတစ်ချိန်သူကနောက်သို့လည်းမကြည့်တော့ပါချင်းလေးကတဟူးဟူးတိုက်ခိုက်နေပါတယ်ယူနီးမြားကလီထဲမှာလွင့်ပြန်နေပါတယ်။ဝမ်ဖုံကလီရဲ့တိုက်ခိုက်မှုနဲ့နှင်းမြူများလွင့်ပြန်သွားသည့်ကြားမှာပြောက်ွယ်သွားလျော်တယ်။တိရွေချောက်တစ်ခုကလီထဲမှာလွင့်ပါလာပြီးရင်ထီတင်းရဲ့ခြေထောက်ရှိမှာကျသွားပါတယ်။ထီတင်းရဲ့မျက်လုံးအစုံကထိုရွက်ချောက်ပေါ်သို့ရောက်သွားပါတယ်။သူကထိုရွက်ချောက်ကိုကြည့်ပြီးဝမ်ဖုံကိုသတိရမိပါတယ်။သူကရွက်ချောက်အားကုန်းရီကောက်ယူမိအပြူတွေလီတစ်ချက်ထပ်မံတိုက်ခိုက်လာပြီးရွက်ချောက်ကိုတိုက်ခတ်သွားပြန်လေတယ်။သူရဲ့လက်ကတန်းလန့်ဖြစ်ပြီးကျန်ရင်းခဲ့ပါတယ်။သူ့ရဲ့မျက်နှာမှာဝမ်းနည်းကြည်ခွေးတဲ့အရှိအောင်များပေါ်လာပါတယ်။ရွှေချောက်ကလေးရဲ့တိုက်ခိုက်ခြင်းကိုခံကျင်ရေးမဟုတ်ပါ။သူ့ကိုယ်သူမတတ်နိုင်ပါ။ဝမ်ဖုံးရဲ့တပ်ကလေးထဲမှာရွှေချောက်နဲ့မိသူထူချပါမလဲ။လောကပေါ်မှာမိမိစိတ်ကူးထားတဲ့အတိုင်းမိမိကြံ့ရွေထားတဲ့အတိုင်းဖြစ်လာနိုင်ပြီလို့ပရိသတ်များရှင်နိုင်ရက်ဒီမှာလဲကျမတို့ခင်နာထိမှန်ချန်နယ်ကနေတိုင်းစလန်ကောင်းများစွာကိုတင်ဆက်ပေးမှဖြစ်တဲ့အတွက်ပရိသတ်တို့ကမလွတ်တမ်းစောင့်မျှော်အပ်ပေးနားဆင်ကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။